မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ Instory Entertainment Channel ကနေပရိသတ်တွေကြားဘုသူတရားဆရာစေဝန်စားဖွဲ့ရာအကြောင်းအရာတွေနဲ့ဆက်လက်လေးတွေကိုထုတ်လွှင့်ပေးနေပါတယ်ဒီကနေ့မှလေး YouTube Channel ပရိသတ်တွေအတွက်စေဝန်စားဖွဲ့ရာဇာတ်လမ်းကောင်းနေတဲ့ကမှစာရေးဆရာအောင်မေအောင်ရဲ့ကြောက်လက်ဝါရတနာကူဆိုတဲ့ဇာတ်လမ်းလေးကိုကျမရမုံကတင်ဆက်ပေးတော့မှာဖြစ်ပါတယ်အဲဒါကြောင့်လေ Channel ပရိသတ်တွေကဘုသူတရားဆရာစေဝန်စားဖွဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းဆင်ခြင်နေဆိုရင်တော့ Instory Entertainment Channel လေးကို Subscribe လေးလုပ်ထားပြီးတလဆာရဲ့ဘေးနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်ကျေးဇူးပါရှင်လွန်ခဲ့သောနှစ်ပေါင်း100ကျော်ကပဲခူးရုံးမှလို့ခေါ်တွင်ကြတဲ့အလဲရုံးမှတော်ကြီးရဲ့တော်နဲ့တဲ့တနေရာမှာရွာကြီးတရွာရှိခဲ့ပြီးအဲ့ဒီရွာကြီးရဲ့နာမည်ကကညင်မြောင်ရွာလေးဖြစ်တယ်တကယ်တော့အလဲရုံးမှလို့နာမည်ပေးထားတဲ့အတိုင်းပဲခူးရုံးမှကြီးကမြန်မာနိုင်ငံအလဲပိုင်းမှာထင်ရှားတဲ့ရုံးမှကြီးတစ်ခုဖြစ်ရောမကအခြားတိုင်းနဲ့ပြည်နယ်တော်တော်များများနဲ့လည်းဆက်ဆံမှုရှိနေတယ်ကညင်မြောင်ရွာသူရွာသားတွေမှာကျောနဲ့ထင်မှာတည်တံ့နေကြတယ်ဆိုပေမဲ့လည်းတစ္ဆာရှိသူတွေဖြစ်တယ်။သူတို့ကိုအနေရမပေးရင်သူတို့ကလည်းအကြောင်းမဲ့ဘသူကိုမှအနေရပေးလို့မရှိပေ။ကညင်မြောင်ရွာမှာနေထိုင်ကြသူအများစုကအမဲလိုက်ခြင်းနဲ့သာအတန်မွေးလေးရှိရဲ့။တချို့လည်းရေရရှိနိုင်တဲ့လွင်ပြင်နဲ့ကန့်ဆက်နေရာတွေမှာရာသီထွက်တိပင်စားပင်တွေကိုလည်းစိုက်ပျိုးကြရဲ့။ဒီနေ့မှာတော့ရိုးမတစ်တော်စကန်းမှာတစ်တော်ဝင်တဲ့၃ယောက်ကညင်မြောင်စကန်းကိုရောက်လာကြရဲ့။သူတို့ကတက်ကွက်ချေနေတဲ့လှဲ့လဲကြည့်ရှုရင်းနဲ့အမဲပြဲထွက်လာကြခြင်းလည်းဖြစ်လေတယ်။သူတို့သုံးယောက်မှာကရင်လူမျိုးတော်ကောင်းတအူမြန်မာလူမျိုးတော်အုပ်တအူနဲ့ဂျပန်လူမျိုးတစ်တော်စကန်းကြာဝင်ခံတအူတို့လည်းဖြစ်တယ်။သူတို့တွေကကညင်မြောင်ရွာကိုတမင်ရှာဖွေလို့ရောက်လာခြင်းမဟုတ်ဘဲတောထဲမှာမျက်စိလဲပြီးရောက်လာကြခြင်းလည်းဖြစ်တယ်။ရွာတကားဝောင်းရောက်တဲ့အခါတကားပိတ်ထားတာကြောင့်လည်းရွာအတွင်းကိုဝင်ခွင့်မရပေ။အဲဒီကစကန်းကြာဝင်ခံဂျပန်ကဓာတ်ပါရွာလဲကျွန်တော်တို့လည်းမသိဘူးမာစတာဒီလိုတစ်ခါမှလည်းမရဘူးကြောက်ကြဘူးလားတော့ဒေါနတ်ထဲမှာကညင်မြောင်ဆိုတဲ့ရွာတွေရှိရလို့တော့ကြားဘူးတယ်ဒီရွာများဖြစ်မလားမသိဘူးစကန်တာဝန်ခံရဲ့အမေကိုကြံမြောက်ကလည်းဇဝေဇဝါနဲ့သာအပြေးပေးနိုင်ကြတယ်သူတို့ကဘာကြောင့်ဒီတကားတွေပိတ်ထားတာလဲကျွန်တော်ကြားဘူးလားတော့ဒီရွာလူတွေကသူတို့ရွာကိုတခြားလူတွေလာတာမကြိုက်လို့အဲ့လိုတကားပိတ်ထားကြတာပါကျောက်တို့ကမြမပြူတော်အုပ်ချုပ်နေရပဲဒီရွာကိုလည်းကျောက်တို့မာစတာတွေပိုင်နေတစ်တော်ထဲမှာရှိရဆိုတော့ကျောက်တို့ပဲပိုင်တာပဲပေါ့အခုချက်ချင်းတကားဖွင့်နိုင်မှာကျုပ်ရွာထဲဝင်ကြည့်မယ်သူတို့ရွာထဲမှာတစ်တွေခိုးပြီးတော့ဖွက်ချင်ဖွက်ထားနိုင်တယ်အဲ့လိုဆိုပြောတာကြောင့်ကြံမြောက်ကလည်းမတတ်တာတော့ပဲရွာထဲကလူမျိုးတွေကိုခေါ်ပေးရတယ်ခဏကြာတော့ရွာသားချို့နဲ့ရွာလူကြီးထွက်လာတယ်ဒါပေမဲ့လည်းရွာတကားကိုဖွက်မပေးပဲသူတို့ကြီးအပြင်ကိုထွက်လာကြခြင်းဖြစ်တယ်အားလုံး၁၀ယောက်ခန့်ရှိပြီးလက်ထဲမှာလည်းဒူးလေးလင်းလင်းနဲ့ဓာတ်လန်တွေအသီးသီးကင်ထားကြတယ်ဘာကိစ္စရှိလဲကရင်ဘာသာစကားနဲ့မေးလိုက်ခြင်းဖြစ်တယ်သူတို့ထဲမှာတော့ကရင်မျိုးသားတယောက်ပါတာကြောင့်သူကလည်းပြောပြန်နေ။ကျုပ်တို့ကအလဲရုံးမှာတစ်တော်စကန်ကတာဝန်ရှိသူပဲ။ဒီမှာမာစတာလည်းပါလာတယ်။သူကဒီရွာထဲကိုခဏဝင်ကြည့်ဖို့ပြောနေရဲ့။ဒီရွာထဲမှာဘာမှမရှိဘူး။ဒါပေမဲ့သူဝင်ကြည့်မယ်ဆိုရင်တော့တကားဖွင့်ပေးလိုက်ပါ။ငါတို့ကရွာထဲကိုတခြားလူဝင်မခံဘူး။ဝင်တာလည်းမကြိုက်ဘူး။ရွာလူကြီးရေတံမာမာနဲ့ပြောတယ်။မာစတာရီကိုဒီလိုပြောလို့မရဘူး။သူတို့စိတ်ဆိုးသွားရင်တရွာလုံးမီးလောင်ပြာကျသွားလိမ့်မယ်။အဲ့လိုပြောလိုက်တဲ့အခါရွာလူကြီးနယ်ပါလာသူတွေကလည်းသူတို့မှာပါလာတဲ့လက်နက်တွေကိုပြင်လိုက်ကြနဲ့ရှေ့မှာစကားပြောနေတဲ့တော်ကောင်ကသူ့လက်ထဲမှာတနက်ကောင်မောင်တင်ကရှေ့ဆောင်ကတယောက်ကိုပြစ်ချလိုက်တယ်။ဒိုင်းကနေဆိုကျဲလောင်းနဲ့တနက်တန်တဲ့သူအဲ့လိုလဲနောက်ကိုဘိုင်းကနေလဲကြသွားမှကျဲလူတွေလဲနောက်ကိုဆုပ်ပေးကြရတယ်။တို့မခန့်လီစာလုပ်တဲ့လူတွေညတို့တရွာလုံးမိနဲ့တိုက်ပြင်မယ်။အဲ့လိုချိန်မှပြောဆိုတဲ့အခါမှာရွာလူကြီးလဲအချိုးပြောင်းသွားလေတော့တယ်။စိတ်မရှိပါနဲ့ကျုပ်လူတွေအတွက်တောင်းပန်ပါတယ်။ရွာထဲဝင်ကြည့်မယ်ဆိုရင်လည်းစိတ်တိုင်းစားကြည့်နိုင်ပါရဲ့။အဲ့လိုပြောရင်သူ့လူတွေဘက်ကလှဲကဟေးဒီလောက်ကိုဘလူးစာသွားကြည့်လိုက်။အဲ့လိုပြောလိုက်တာကြောင့်လူစိန်၃ယောက်လည်းအံ့ဩသွားရဲ့။ဟင်ဒီမှာဘလူးရှိရဲ့ဟုတ်လား။ရွာထဲမှာတော့မရှိပါဘူး။ဟိုတောနယ်ထဲမှာရှိရ။ကျုပ်တို့ရွာကလူတွေတဲ့ရင်ဘလူးစာသွားကြည့်ပြစ်လိုက်ကြ။အဲ့စကားကြောင့်လူ၃ယောက်လည်းအနေငယ်ကြောက်စိဝင်လာမိရဲ့။ဟေးအဲ့တဲ့လေးကိုတို့ရွာအကောင်ဆုံးအရက်နဲ့အစားတောက်တွေနဲ့အိတ်ခံမှုစီစဉ်ထားလိုက်ကြ။ရွာလူကြီးလှမ်းပြောလိုက်တဲ့အခါရွာသူရွာသားတွေကလည်းတနတ်တန်ရနဲ့တိတ်ဆုံးနေတဲ့အလောင်းကိုယူဆောင်ပြီးရွာထဲကိုပြန်ဝင်သွားကြတယ်။ရွာထဲလိုက်ခဲ့ပါ။ရွာလူကြီးဥဆောင်ခေါ်သွားတာကြောင့်သုံးယောက်သားရွာအတွင်းကိုဝင်လိုက်သွားကြတယ်။အဲ့လိုဝင်လိုက်သွားရင်မှပဲတနတ်တွေကိုအစင်းနဲ့ဂိုင်းကတတိမလဲအောင်လဲဒေယူဆိုင်နေကြရတယ်။အထဲကိုရောက်တဲ့အခါမှာတော့လမ်းဆိုလို့မမဲရရမရှိပဲအိမ်ကျုံအိမ်ကြားတပင်ကျိုးတပင်ကြားကသွားကြရတာကြောင့်တနေရကနေချောင်းမြောင်လှုပ်ကြံမှာကိုလဲစိုးရိမ်နေရ誒ဒါပေမဲ့လဲသူတို့နာမှာရွာလူကြီးတယောက်လုံးရှိနေရကြောင့်အ
အနေငယ်စိတ်အေးဖွယ်ရတော့ရှိရဲ့ဒါဘာရွာလဲရှေးရတော့ကဝင်းမြောင်ရွာလို့ခေါ်တယ်အခုတော့ကညင်မြောင်ရွာလို့ခေါ်ကြတယ်ခမရနာမည်ကဘယ်သူလဲဒတ်တရွာလူကြီးတူတူတုတ်တုတ်ပဲအပြေးပေးရဲ့ကညင်မြောင်ရွာမှာစောက်ထားကြတဲ့အိမ်တွေကအများအပြားတော့ခြေတန်းရှိအိမ်တွေသာဖြစ်တယ်တစ်ဝါတွေကိုအသုံးပြုပြီးစောက်ထားကစလူဘက်အင်ဖတ်တွေကိုလည်းအမုံမိုးထားတယ်အိမ်တိုင်းလိုလိုပဲအိမ်အောက်မှာစံဖို့တဲ့မောင်းနိုင်တွေကိုဆင်ထားတာကိုလည်းတွေ့ရတယ်ထူးခြားချက်ကသူတို့ရွာသွင်းကိုဝင်သွားကြတဲ့အချိန်မှာပဲရွာထဲမှာလူတယောက်မှမမြင်ရခြင်းလည်းဖြစ်တယ်။တချို့အိမ်တွေအောက်မှာတော့အမဲလိုက်ခွေးကြီးတွေကိုကျိုးနဲ့ချီထားတာကိုတွေ့ရပြီးခွေးတွေကလည်းလူစိမ့်တွေကိုမြင်တဲ့အခါစူးစူးဝါးဝါးထူဟောင်းနေကြတယ်။စစောကသူတို့ရင်ဝင်သွားတဲ့သူတွေကိုလည်းမတွေ့ရဘဲရွာသူရွာသားဆိုလို့ကလေးတယောက်မှတော့မတွေ့ရကဒီရွာမှာလူတွေမရှိကြဘူးလား။ရှိပါတယ်။တယောက်မှလည်းမမြင်ပါလား။သူတို့ကလူစိမ့်ဆိုရင်အတွေ့မခံကြပါဘူး။ဘလို့ကြောင့်လဲ။ရွာတလေးမို့ပါရွာလူကြီးတက်တာကပြန်ပြောရင်သူ့အိမ်ကိုခေါ်သွားရသူ့အိမ်ကရွာလေးပိုင်းမှလည်းရှိရဲ့ကျွန်းတိုင်နေနဲ့စောက်ထားပြီးဝါးထရံကားပြီးဝါးတွေကိုအလယ်မှချမ်းကအမိုးဖြင့်မိုးထားတယ်အဲ့ဒီအိမ်ရောက်ကမှစစောကလူတွေကိုလည်းပြန်တွေ့ရတယ်ရွာသားတွေကသူတို့အတွက်စားတောက်စရာတွေပြင်ဆင်ပေးနေကြပြီးအစားအသောက်ကတော့ထွထွထူးထူးမဟုတ်သူတို့ရွာမှာပဲစီမံချက်လုပ်ထားတဲ့မီးရောက်ချက်အရက်နဲ့အသားငယ်တွေလည်းဖျက်လေတယ်ဂျပန်တယောက်နဲ့တောအုပ်တော်ကောင်တို့နှစ်ယောက်မှာတောနဲ့ထဲမှာပဲမျက်စိလဲကမောပန်လာတာကြောင့်ကညင်မြောင်ရွာသားတွေကျွေးတဲ့အစာတောက်တွေကိုအာရပါရစားတော့ကြတယ်။ဒီချက်ရက်ကတဲလဲကောင်းပါလား။နိုင်ငံခြားပြည်ရက်လိုပါပဲလား။ကျော်ဆူထီမော်ပြီးတယောက်တစ်ခွက်စီတောက်ကြတယ်။အဲ့ဒီလိုတောက်နေရင်မှာပဲတစုံတစ်ခုကိုတတိရတာကြောင့်မင်းတို့တွေဒီအစာစာရဲမှာအစိတ်တွေပါလေများထဲထားကြသလား။အဲ့ဒီလိုလဲမေးလိုက်တယ်။ကျုပ်တို့သာအစိတ်ထဲရင်သမီးတို့ဘုဆက်ထဲဆောက်ရောက်တာနဲ့ဘိုင်းကနေလဲတာတေးရကြရောပေါ့အဲ့ဒီလိုပြောပြတော့မှစိတ်ချလက်ချစားတော့ကြရဲ့ပြီးတဲ့အခါမှာကျုပ်တို့ရွာထဲကိုလိုက်စစ်အောင်မလားရွာလူကြီးကမေးတယ်မစစ်တော့ပါဘူးစိုးစိုးကရွာသားတယောက်ကိုပြစ်တက်ရတာစိတ်မကောင်းပါဘူးကဲကျုပ်တို့ပြန်တော့မယ်အဲ့ဒီလိုပြောဆိုပြီးကညင်မြောင်ရွာကနေပြန်ထွက်ခဲ့ကြရဲ့သူတို့ပြန်ထွက်တော့ရွာလူကြီးကလည်းရွာတကားပါဝါထီလိုက်ပို့ပေးတယ်အရက်ကလေးတွေတွေနဲ့ပြန်လာကြတဲ့ဂျပန်တယောက်နဲ့တောအုပ်တော်ကောင်နှစ်ယောက်တို့မှလမ်းရောက်တဲ့အခါမှာပဲအနေရဆိုးတွေနဲ့ကြုံရလေတော့တယ်သူတို့ကြုံတွေ့ရတဲ့အနေရကအလွန်ကြောက်မက်ဖွယ်ကောင်းလာပြီးတောနဲ့တွင်ကိုရောက်တဲ့အခါသူတို့နောက်ကိုတောနေလိုက်လာတဲ့ခြေတန်ကြီးကိုစတင်ကြားရလေတော့တယ်အနောက်ဘက်ကကြောတွေ့လာတဲ့ခြေတန်တွေကြားနေရတယ်ဟုတ်တယ်မာစတာတောကောင်တွေပဲဖြစ်မလားဟိုရွာသားတွေများနောက်ကနေလိုက်ချောင်းနေလားစကန်တာဝန်ခံရဲ့စကားကြောင့်ကြံနှစ်ယောက်မှလည်းစဝေစဝါဖြစ်သွားကြတယ်လူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်လက်မနေကြစေနဲ့တနက်ပြက်ခွင့်ကိုကြောက်ခွင့်ပေးတယ်စိတ်ချပါမာစတာဂျပန်ရာရှိစကားကြောင့်ကြံနှစ်ယောက်မှလည်းစိတ်တက်ကြမှုဖြစ်ကတနက်တပြင်းပြင်းဖြစ်နေကြရဲ့ဒါပေမဲ့လည်းသူတို့တွေကနောက်ထပ်တောင်ကုန်းတကုံလောက်ကြော်လိုက်တဲ့အခါမှာတော့ကိုချစ်တော့ကိုမတည့်ချင်းလောက်အောင်ဖြစ်ကနှုံခွေလာကြရဲ့ကောင်းနေမှလည်းတရရင်မှုတက်လာပြီးမျက်လုံးတွေတော့ပြတက်လာလေတော့တယ်ပထမတော့ကညင်မြောင်ရွာမှာတောက်လာကြတဲ့အရက်ကြောင့်အဲ့လိုဖြစ်တယ်လို့ထင်မိကြပေမဲ့လည်းကြာလာတာနဲ့အမျှအရက်မှုတာနဲ့မတူပဲတကိုယ်လုံးမှရှိတဲ့အိုင်အင်းတွေကိုနှုတ်ယူလိုက်တယ်လို့ဖြစ်ကနောက်ဆုံးမတတ်တာတော့ပဲတစ်ချုံနေအနီးမှာအသည်သည်လဲကြသွားလေတော့တယ်သူတို့ချင်းချင်းတော့ကြည်နေရမှာပဲဝေဝဝဖြစ်လာပြီးမိမိကိုအန်ရပြုမဲ့အန်ရကောင်နဲ့တပွဲမြင်အောင်လာရအနည်းမှလွတ်ကြနေတဲ့တနက်တွေကိုအတိအထိကောက်ယူဖို့စူးစမ်းကြတယ်။ဒါပေမဲ့လည်းလက်တွေကလုံးဝလုံမရတော့ဘူး။အဲ့ဒီချိန်မှာပဲတောဆက်ကနေတလန်းချင်းနင်းလာတဲ့ခြေတန်းကြီးကိုကြားလိုက်ရတယ်။ဟင်သူတို့သုံးယောက်မှလူတွေကသာလုံမရပေမဲ့လည်းမျက်လုံးတွေကတော့ပတ်ဝန်းကျင်ကိုမြင်နေရသေးတယ်။တောနဲ့ထဲမှာတလန်းချင်းနင်းလာတဲ့ချင်းသေးကြီးကလည်းတဖြည်းဖြည်းနဲ့နီလာပြီးမကြမီတစ်ပင်လေးကြမှာကြောက်မဖွယ်ရမျက်နှာအသွင်ပြင်းနဲ့အရမောင်မျက်မှားလာတဲ့လူလိုလိုတိရစ္ဆာန်လိုလိုသရဝါကြီးတွေဖြစ်လေတယ်။မကြမီသရဝါကြီးတုံကောင်ကသူတို့သုံးယောက်နီးကိုရောက်လာရမရှိမနှောင်းမှာပဲကြောက်မဖွယ်ရအော်တန်ကြီးတွေလည်းပေါ်ထွက်လာလေတော့တယ်။လူသားသုံးဦးရဲ့ကန့်ကြမာကတော့စင်မတောင်ရွာကရိုးမတော်ဆံမတည့်ထားတဲ့ရွာကြီးတရွာလေးဖြစ်တယ်။အဲ့ဒီရွာမှာအခုရပိုင်းလပိုင်းအတွင်းမှာသတင်းထူးဆန်းတစ်ခုပေါ်နေတော့တယ်။အဲ့ဒီတဲ့ကတခြားမဟုတ်ညစိမ့်တောင်ပေါ်ကိုတက်ကြသူတာလူဘလူးကြီးနဲ့တွေ့ကအသက်ဆုံးရှုံးရတဲ့ဆိုတဲ့တဲ့ရင်လည်းဖြစ်တယ်။တိတ်ဆုံးကြသူတွေမှလည်းမနေတော့ဘူး။စင်မတောင်ရွာသားမကအချားနီးကျင်ရွာမှာတော်တဲ့သူတွေလည်းအဲ့ဒီလိုအနေရဆိုးတွေနဲ့ကြုံတွေ့ကအသက်တိတ်ဆုံးကြသူတွေရှိရဲ့ရွာသားတွေကလည်းလန့်ရှောက်ဖွေးရဲကတိတ်ဆုံးသူတွေကခြေတခြားလက်တခြားလက်ပြက်နဲ့ဇက်ကြိုးပြီးတင်းနေတာကိုသာတွေ့ကြရတယ်။ကြာတစ်တစ်တွေကြိုက်ချီသွားသလိုအသားတွေကိုစတောက်ထားခြင်းမျိုးတော့မတွေ့ရပါဘူး။တခါတည်းရန်ဘလူးနဲ့တန်တန်တူတဲ့သရဝါကြီးတွေကလူနေတဲ့ရွာတွေအနီကိုတော့ဆင်းလာတတ်တယ်လို့သတင်းတွေရရှိရကြောင်းတောင်ချီနဲ့နီးတဲ့ရွာတွေမှာနေတထိတ်ထိတ်ညတထိတ်ထိတ်ရှိနေကြတယ်။ဝန်စာအတွက်တောင်မော်ကြက်ကြသူတွေတော့
အရင်ကလိုတယောက်ချင်းနှစ်ယောက်ချင်းအရင်ဆုံမီမသွားရဲကြတော့ပဲအဖွဲနဲ့တဖွဲချိန်ချက်ပြူကအုပ်စုဖွဲ့ပြီးတော့လဲသွားကြရဲ့အဲ့ဒီတဲ့ရင်ကြောင့်ရွာသီးသီးမားလူကြီးတွေကလည်းမိမိတို့ရွာတွေကိုခါတိုင်းလိုပေါ့ပေါ့တန်းတန်းမထားကြတော့ပဲရွာပက်လေကိုခြံစည်းရိုးတွေကာယနာအဆောက်နေထားတာအကာအကွယ်တွေနဲ့လည်းဂရုတစိုက်ပြုလုပ်ကြရဲ့ရွာသူရွာသားတော်တော်များများမှာမိမိတို့မျက်စိနဲ့မမြင်ရပေမဲ့လဲတရင်ကြုံနဲ့ကြောင်ယုံနေကြပေမဲ့လဲတချို့ကတော့ယုံကြည်မှုမရှိကြပေအဲ့ဒီထဲမှာတော့စင်မတောင်ရွာမှာရွာသားတွေဖြစ်ကြတဲ့မြင့်ဆောင်စိုးဝင်းနဲ့ဗိုက်ကြီးတို့၃ယောက်လည်းအပါအဝင်ဖြစ်တယ်သူတို့၃ယောက်ကတောလိုက်တာအမဲပြစ်တာနဲ့တခါတည်းရန်လမ်းပြငားရန်သူလာပါကလိုက်လေရှိတဲ့တယူသံတဆူထိုးသမားတွေလည်းဖြစ်ကြတယ်။သူတို့ကစိတ်တူကိုယ်တူ၃ယောက်တစ်ဖွဲ့လည်းဖြစ်လေတယ်။သူတို့ဖွဲ့ရဲ့ကောင်းဆောင်ကမြင့်ဆောင်ဖြစ်ပြီးသူ့စီမှာတော့တောထဲမှာတည်ဆုံနေသူတဦးထံမှအမတ်မတင်ရရှိထားတဲ့တဏ္ဍတလန်နဲ့ကြည်စံရှိုးရှိရာကြောင့်နေရတကာမြောက်ကြမြောက်ကြဖြစ်နေတယ်။ရွာသူရွာသားတွေကလည်းမိမိတို့ရွာမှာတဏ္ဍတလန်ရှိနေခြင်းကအားကိုးစရာတစ်ခုလိုလဲထင်နေကြတာကတကြောင်မြင့်ဆောင်ကိုကြောက်ကြရတာကတကြောင်ကြောင့်ဘသူကမှဖွင့်မပြောရဲကအဲ့ဒီတနက်ကတော့မြင့်ဆောင်ထံမှရှင်မြဲရှိနေခြင်းဖြစ်တယ်မြင့်ဆောင်ကလည်းအဲ့ဒီတနက်ရှိနေရကြောင်မြောက်ကြမြောက်ကြဖြစ်နေခြင်းလည်းဖြစ်တယ်ဟိုရွာရွာသူရွာသားတွေကအတော့မဟုတ်မဟတ်ပြောတတ်ကြတယ်ဘာပြောလို့လဲမင်းတို့မကြားမိဘူးလားညာစင်းတောင်ညိုတော်တွေကတက်ကြတဲ့သူတွေမှာဘလူးတက်လို့သေးလာတဲ့နေတော်တာမှမဟုတ်လားဘလူးဆိုတာဒီချိန်ချက်မှာဘယ်ကနေဘလူးပေါ်လာတယ်မသိပါဘူးတန်းနဲ့မေးပြစေဦးကိုမြင့်ဆောင်ရဲ့ဘာမင်းမလဲဘလူးဆိုတာတကယ်ရောရှိလို့လားအရင်ကတော့ရှိမှာပေါ့ကွာအလာဝကဘလူးတို့တန်နှွေးရက်ကဘလူးတို့ဆိုတာကစစ်တော်ကြီးထဲမှာပဲရှိရအခုခါလာမှာတော့ဘလူးလက်ကျန်ရှိနေရဆိုတော့ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးကွာဒါဖြင့်တိုးထဲမှာလူတွေကိုလိုက်တက်နေရဘလူးတရဝါမျိုးဖြစ်မလဲတိုးထဲမှာလူတွေကိုတက်နိုင်တဲ့တရဝါတွေတော့အများကြီးရှိရပေါ့တကောင်မောက်တကောင်တော့ဖြစ်မှာပဲတစွန်းတစတွေ့ဘူးတဲ့ရွာသားတွေပြောတာတော့အတော့ကြောက်စရာကောင်းတယ်လို့ပြောကြတယ်ငါတို့မကြောက်ပါဘူးကွာငါတနက်နေ့တွေ့လို့ကတော့ဘလို့တရဝါမျိုးပဲဖြစ်ဖြစ်မလွယ်မှတ်ပေရော့မြင့်ဆောင်ကအရက်ကလေးတထွေထွေနဲ့အပေါင်းအရင်တန်တန်နဲ့ပြောဆိုနေတယ်တနေ့မှာတော့သူတို့စင်မတောင်ရွာလူကြီးဥပိုယံနေအိမ်ကိုတရက်တစ်ချိန်မှလာကြဟန်ရှိရဲ့လူ၃ယောက်ရောက်လာကြတယ်ဥပိုယံကတော့ခီးဝင်းမရောက်လာရှိတဲ့ဧည့်သည်တွေကိုရွာကန်တို့ရဲ့ဝတ္တရားတိုင်းကောင်းမွန်စွာကြိုးစိုးဧည့်ခံနေဘေးကမြလာကြတာပါလဲအဲ့လိုမျိုးတော့အရက်မြင့်မြင့်နဲ့ရောင်တစောင်းထုံးထားတဲ့လူကြီးကကျုပ်တို့ဟာအောက်ဖက်နေရလာကြတဲ့ဧည့်သည်တွေပါဒီနေ့ဘက်ကိုကိစ္စလေးတစ်ခုနဲ့လာကြတာကျုပ်ကရွာလူကြီးဥပိုယံမှာမိတ်ဆွေကြီးတို့အတွက်တက်နိုင်တဲ့အကူအညီမျိုးဆိုရင်တော့ပေးပါမယ်ဧည့်သည်ကြီးကဒီလိုပါဒီရုံးမထဲမှာရှိရဲ့ညစိမ့်တောင်ညိုတောင်တန်းပေါ်မှာကြက်လက်ဝါတောင်ဆိုတာရှိရဲ့လို့သတင်းကြရတယ်အဲ့ဒါဟုတ်လားအဲ့ဒီစကားကိုမေးလိုက်တဲ့အခါတကြီးဥပိုယံအပါဝင်အနားမှာထိုင်နေတဲ့ရွာသူရွာသားချို့တောင်မျက်စိမျက်နှာပြတ်သွားကြရဲ့ရှိပါတယ်ကျုပ်တို့ကအဲ့ဒီတောင်သွားကြလို့ဒီလိုလာခဲ့ကြတာဘာသွားလို့ကြမှာလဲကျုပ်ကစေးပင်စေးမြစ်စေးဥတွေလိုက်ရှာနေရဲ့စေးစရာပါအဲ့ဒီတောင်ပေါ်မှာကမုန်းနဲ့ဥတွေသွားရှာဖို့ပါအဲ့ဒါဒီရွာမှာလမ်းပြလိုက်ပြီးမဲ့သူရှိရင်လည်းငှားကျင်တယ်အဲ့ဒီစကားကြားတော့လေဥဖို့ရန်ကဒီလိုရှိပါတယ်တခြားနေဘက်တွေသွားမယ်ဆိုရင်တော့လမ်းပြလိုက်မဲ့လူရှိရဲအဲ့ဒီများစိမ့်တောင်ညိုတောင်တဲ့ဘက်သွားမယ်ဆိုရင်တော့လမ်းပြလိုက်မဲ့လူမရနိုင်ပါဘူးဆရာကြီးဘာကြောင့်လဲဗျအဲ့ဒီဘက်ကတော်နေနေကြလို့တချို့လူတွေကမလိုက်ရဲကြပါဘူးဥဖို့ရန်ကလူကြီးပြပြစကားကိုအုံဆိုင်ဆိုင်ပြောတဲ့အခါစေးဆရာတာကရဆိုသူကလည်းအလျှော်ပေးလိုက်ဟန်မရှိပဲဒီလိုပါဆရာကြီးကျုပ်တို့လိုချင်တဲ့ဂမုံမျိုးတွေကလည်းအိမ်ထဲမှာပဲရှိလို့တခြားနေရာကိုသွားရှာလို့မရနိုင်ဘူးဂမုံဆိုတာတိတ်ထိရှိတဲ့အပင်မျိုးဆိုတော့နေရာတိုင်းမှာမရှိနိုင်သလိုတနေရာတိုင်းမှာလည်းအချိန်ကြာကြီးမနေတတ်ဘူးလေဒီလားဒီရာတင်ဒီနက်ခတ်တွေစိုးမှုတဲ့အချိန်မှာအဲ့ဒီတောင်ပေါ်မှာသွားရှာမှရနိုင်မှာမလို့မဖြစ်မနေသွားရှာရမှာပါအဲ့လိုရှင်းပြရဥပုံရံလဲတက်ပြင်းရှည်ကြီးတစ်ချက်ချလိုက်တယ်ကျုပ်ကအနေဖြစ်မှာစိုးလို့ပါဒီအတွက်တော့မပူပါနဲ့ကျုပ်တို့မှာဘလို့အန်ရည်မစိုးကကွယ်နိုင်တဲ့စေကောင်းအဆောင်ကောင်းတွေလည်းပါလာပါရဲ့ဘလို့အန်ရည်နဲ့တွေ့တွေ့ကြောက်ဖို့မလိုပါဘူးစေးစရာအဲ့လိုပြောလိုက်တဲ့အခါဥပိုယံအနီမှာထိုင်နေတဲ့ရွာသားတယောက်ကဥပိုယံအနာကိုကပ်ပြီးတစုံတစ်ခုပြောလိုက်တယ်အဲ့ဒီခါမှာဥပိုယံကလည်းဒီလိုဆိုရင်ဆရာကြီးတို့ရင်းနှီးချတော့ရင်ဒီမှာခဏလေးစောင့်ကြပါရွာထဲမှာလမ်းပြလိုက်တဲ့လူတွေတော့ရှိရဲ့လိုက်နိုင်မလိုက်နိုင်တော့တောင်းမေးခိုင်းလိုက်ပါမယ်အဲ့လိုပြောပြီးရွာသားတယောက်ကိုရွာထဲလွှတ်လိုက်တယ်အဲ့ဒီရွာသားထွက်သွားတဲ့အခါဥပိုယံကလည်းဧည့်သည်တွေကိုလက်ဖက်ရည်ကျန်းအသားကြောင့်မိဖုတ်တင်နဲ့ဧခန်ထားရင်ကျုပ်ကဆရာကြီးတို့အဲ့တောဘက်ဒီဘက်ကိုမသွားစေချင်တာကအနေနဲ့တွေ့မှဆိုလို့စေတနာနဲ့တားရတာပါဓာတ်ထက်တစ်စိတ်လောက်မေးပြစေမေးပါဗျာဆရာကြီးတို့ဒီလောက်အရေးတကြီးရှားနေရကမုန်းနဲ့ဆိုတာအတော်အစွမ်းထက်တာမျိုးလားအဲ့ဒီကဆေးဆရာကြီးကသူ့လည်းအတွဲမှာကွန်ပူကိုထုတ်ပြီးအဲ့ဒီတကမှကွန်တရာကိုယူကပစက်ထဲထည့်ပြီးမှရှင်းပြရင်ကမုန်းမျိုးပေါင်းတစ်ထောင်ကျော်ရှိရဲ့ဗျကမုံမျိုးနဲ့မှန်သမျှလည်းတကူရှိရဲ့တိတ်ထိရှိရဲ့ကောင်းကျိုးဆိုးကျိုးတွေကိုလည်းပေးစင်နိုင်တယ်အဲ့ဒီထဲမှာမှ
ကမုန်းနဲ့ကမုန်းဖြူကမုန်းနီကမုန်းခက်တာနီကမုန်းခက်တာဖြူကမုန်းခက်တာကြောင်ကမုန်းလိမ်မတွားကမုန်းရံလော့ကမုန်းကတိုကမုန်းခါတင်ဆိုတဲ့ဆယ်မျိုးကတိတ်ထိပ်ပြီးပါရဲ့ဆက်ပြောပါဦးကမုန်းနှစ်ကိုယ်သာတွေ့အောင်ရှာနိုင်ရင်ဘလို့အန္တရာယ်မျိုးမဆိုလဲနိုင်နေနိုင်နေအဲ့ဒါဘာကြောင့်လဲအဲ့ဒါကတော့တာမန်နေထက်ထူးလို့တကိုးထက်တယ်ဆိုရင်ပို့ပြီးမှန်နိုင်ပါရဲ့စေဘဝင်အလုံးကရှင်မေတ္တနိယယတိစိုက်ပြိုခဲ့တဲ့စေဘေနတ်ပေါင်း24မျိုးလည်းရှိရဲ့အဲ့ဒါတွေကဗဟန်းနဲ့တာလာပီဇကြောက်ချင်နဲ့ကန့်ကူဆန်နဲ့ပရင်နဲ့ဆလင်းနဲ့လက်ကြီးနဲ့အပြိုင်နဲ့မဟူရနဲ့တန်နာနဲ့ကန့်ကြုံနဲ့စနွေးနဲ့ဟုံနဲ့ဆက်ချုံနဲ့ဒွန်ရင်နဲ့ဇပလင်နဲ့တက်ရင်နဲ့ကျွန်းနဲ့နေစာနဲ့နေကြနဲ့ပြင်းနဲ့စကနဲ့သစင်နဲ့တံကတူးနဲ့ကမုန်းနဲ့ဆိုပြီး24မျိုးတောင်ရှိရာကျုပ်တော်လေဒီတက်ရွယ်တောင်ရောက်နေပြီဒီအပင်တွေကိုမြင်ဘူးတော်ဝေးရောနမေတောင်ခုမှပြောမှကြားဘူးလားဥပိုရန်ကလည်းဝန်ခံပြောဆိုတယ်ဒီပင်တွေကတိတ်ထိတ်ရှိတော့အကျင့်စရနာမရှိရင်မတွေ့နိုင်မမြင်နိုင်ဘူးဗျဒါဆိုဆရာကြီးတို့ကရောဘလို့ရအောင်လုပ်ယူမှာလဲအဲဒီခါဆေးဆရာကြီးကခမရကလည်းလူကိခတ်အတော်ညံ့တာပဲဟိုဒီလိုတိတ်ထိတ်ရှိတဲ့အပင်မျိုးဆိုတာတာမန်လူတွေမရှာနိုင်ဘူးပြီးတော့ရှာလဲမရှာရဲဘူးအဆောင်ရှောက်ကြည့်ရောကို့မှာအကျင့်စရနာမကောင်းရင်ခံရတတ်တယ်ဒီလိုဆေးပင်တွေကိုရှာတော့မယ်ဆိုရင်အဋိဌံဝင်ရတယ်ကို့ကျင့်သီလာကအောင်ကျင့်ကြံအားထုတ်ရတယ်ပြီးတော့မှအရှင်မင်းတည်းရယတိကိုပင့်ခေါ်ခွင့်ပန်ပြီးမှရှာရတာမျိုးအဲ့လိုပြောဆိုလိုက်တဲ့အခါမှာတော့တကြီးဥပ္ပိုလ်ရလည်းဆေးဆရာတာကရဆိုသူကိုအလွန်အထင်ကြီးမှုဖြစ်မိရဲ့အနေငယ်တော့ကြတော့လဲစိုးစိုးကထွက်သွားတဲ့ရွာသားနဲ့သူလူ၃ယောက်ပါလာတယ်။တခြားသူတွေတော့မဟုတ်ညင်ဆောင်တို့၃ယောက်လည်းဖြစ်တယ်။တကြီးကခေါ်ခိုင်းနေဆိုလို့ဗကိဆတ်ရှိလို့လဲ။တခြားတော့မဟုတ်ပါဘူးကွာ။ဟောရီယာဧည့်သည်တွေကလမ်းပြငှားကျင်နေဆိုလို့မင်းတို့များလိုက်နိုင်မလားလို့ခေါ်မိကြရပါ။လိုက်တာတော့လိုက်နိုင်ပါရဲ့။ဒါနဲ့ဆရာကြီးတို့ကဘယ်နေရာကိုသွားကျင်တာလဲ။ကျို့တို့ကညစိမ့်တောင်ညိုတောင်နဲ့ကကြောက်လဝတိုင်ကိုသွားကျင်တာ။ကိစ္စအရေးကြီးလို့လား။ကျုပ်ကဆေးဆရာဆိုတော့ဆေးမြစ်ဆေးဦးရှာဖို့အတွက်ဆိုပါတော့လိုက်ဖို့တာတော့ပို့ပေးနိုင်ပါတယ်ဒါပေမဲ့အဲ့ဒီဘက်တည်းကအန္တရာယ်သိမ့်များလို့တခြားလူတွေခေါ်ရင်လည်းလိုက်ရကြမယ်မထင်ဘူးကျုပ်တို့လိုက်ဖို့ပေးရမယ်ဆိုရင်လည်းလမ်းပြခါကတော့ထက်ထက်တန်တန်ရမှဖြစ်မှာလိုက်ဖို့ပေးမယ်ဆိုတာနဲ့လည်းကျေးဇူးတင်လာပါပြီကွယ်စားစရိမ်ငင်းတယောက်ကိုငွေ90စီပေးပါမယ်ဒီလောက်ကတော့နေပါတယ်အသက်ဆုံးပြီးလိုက်ဖို့ပေးရမှာဆိုတော့တယောက်ကိုလမ်းပြက100စီရရင်တော့လိုက်ဖို့ပေးမယ်ရင်ဆောင်ကသူတို့ဖွဲ့ကလွဲလို့တခြားလူတွေမပေါ်ရင်မှကျိတ်တေပေါင်းတင်နေရကြောင်းလဲဈေးကင်နေလေတယ်။ကျုပ်တို့ကကုန်တယ်လည်းမဟုတ်တော့ငွေကြီးမတောင်းတင်းလာပါဘူး။မောင်ရင်တို့ဘက်ကလည်းနည်းနည်းလျှော့ကျုပ်ဘက်ကလည်းတိုးပေးပါမယ်။ဒီတော့တယောက်ကို85ကျပ်ပေးပါမယ်။သဘောတူကြရဲ့လား။ဆေးဆရာပေးရငွေကသူတို့လိုတော်ရဲမှာနေသူတွေဖို့လေးငါလနေလို့တခါမမြင်ဘူးတဲ့ငွေပမာဏဖြစ်တာကြောင့်လဲလမ်းပြပေးဖို့သဘောတူကြလေတယ်။ဒီလိုဆိုရင်ဖြစ်လေလိုက်ပို့ပေးဖို့သဘောတူပါရဲ့။ဆရာကြီးတို့ကဘယ်တော့လောက်ခီးထွက်ကြဖို့စိတ်ကူးထားလဲ။မောင်ရင်တို့ပို့ပေးတဲ့ချိန်သွားကြရုံပါပဲ။တောင်ပေါ်ရောက်ရင်ရောစောင့်ပေးရအောင်ပါလား။မလိုပါဘူးကွယ်။ကျုပ်တို့ကကြောက်လက်ဝါတောင်ပေါ်ရောက်ရင်စီးပင်စီးဥတွေလိုက်ရှာရင်ကြာမှာဆိုတော့ကြောက်လက်ဝါတောင်ပေါ်လိုက်ပို့ပေးရနဲ့မောင်ရင်တို့ကပြန်လာလို့ရပါတယ်။ကောက်ပြီလေ။ဒီလိုဖြစ်လေကျွန်တော်တို့ခီးထွက်ဖို့လိုအပ်တဲ့ပစ္စည်းတွေသွားယူရောချက်ချင်းပြန်လာခဲ့ပါမယ်။ဆရာကြီးတို့ကဒီကနေပဲစောင့်နေကြပါ။ကောက်ပါပြီ။အိမ်နောက်မှာတော့မြင့်ဆောင်တို့၃ယောက်သာတက်ကြွတဲ့အမူအရာနဲ့ရွာထဲကိုပြန်သွားကြတယ်။တကယ်တော့အဲ့ဒီခီးကသူတို့တွေအတွက်အနေရကြီးလာတဲ့ခရီးဖြစ်မှအဲ့ဒီအချိန်ကသူတို့တွေကြိုတင်မတည်နိုင်ခဲ့ကြပြီ။ခရီးထွက်ကြရမှာတော့စီးဆရာဖွဲက၃ယောက်လမ်းပြဖွဲက၃ယောက်နဲ့အားလုံး၆ယောက်လည်းဖြစ်တယ်။လက်နက်ကတော့မြင့်ဆောင်ထံမှာတနက်တလက်ပါပြီး၊ကြံတယောက်စီမှာတော့ဒူလေးတလက်လင်းလေးတလက်ပါပြီးအစိတ်လူများဘူးတွေလည်းပါတယ်။စီးဆရာ၃ယောက်မှာတော့လွေအိတ်တစ်လုံးစီနဲ့ဒါနဲ့ဆင်းမြစ်တူဖို့အတွက်တူရင်တလက်သာပါလာလေတယ်သူတို့ကရွာကနေရိတ်ခါတွေထည့်ယူခဲ့ကြပြီးမနက်စောစောကနေခီးထွက်ကြရင်တောင်ကြီးကိုရောက်ဖို့အတွက်လည်းလမ်းမှာရွာနှလုံးသုံးလုံးကိုဖြတ်ကျော်ရတယ်အဲ့နောက်မှာတော့တောင်ကြီးကိုပတ်နေတဲ့ချောင်းရိုးတိုင်းတနေရာကိုရောက်တဲ့အခါမှာတော့တောင်ပြင်တနေရာမှာချောင်းဆက်ကိုဆင်းသွားတဲ့ခြေရာကြီးတွေကိုအံ့ဩဖွယ်ရတွေ့ကြရတယ်ခြေရာကြီးတွေကအလျားတစ်ထောင်ကျော်ခန့်ရှိပြီးအနက်နှစ်ထွားကျော်ကျော်ခန့်လည်းကျယ်တယ်ချီလန်တလန်ရဲ့အကျေကတလန်ကြော်ခန့်ကျဲဝင်းတာကိုလည်းတွေးကြရရဲ့ချီရရဲ့ကြီးလိုက်လားဟုတ်တယ်လူဝင်နေများဖြစ်လေမလားအခုတလောဒီနေဘက်ဒီမှာဘလူးတွေရောက်နေလို့သတင်းကြရတာဟုတ်မြန်ဟုတ်နေရောသလားဘာကောင်မဲ့ဖြစ်ဖြစ်ကွာတွေ့လို့ကတော့တနက်စာအမီပဲ
အဲ့လိုတယောက်တမျိုးပြောဆိုနေကြပေမဲ့လည်းအဲ့ထင်အားကြီးတွေကိုမြင်လိုက်တာနဲ့လူ6ယောက်ရဲ့စိတ်ထဲမှာတော့စိုးရိမ်စိတ်တွေအသေးသေးဝင်သွားကြတယ်အဲ့နောက်မှာတော့သူတို့ကချောင်းရိုးတိုင်းချောင်းပြားဘက်ကိုခရီးဆက်ခဲ့ကြပြီးအဲ့ချောင်းပြားဆုံတဲ့အခါရေတံခွန်တစ်ခုအနီးမှာရွှေကြီးတစ်ခုအတွင်းကိုရောက်သွားကြတယ်။အဲ့ရွှေကြီးတွေရောက်သွားတဲ့အခါအပုံနဲ့နေရတာကြောင့်ပါလာတဲ့လက်နက်တွေကိုအစင်းတင်ပြင်းပြီးတတိနဲ့ရှေ့ကိုတွန်းဝင်သွားတဲ့အခါရွှေကြီးရဲ့အောက်ဖက်ကြောက်သုံးဘုံပေါ်မှာလူသေးအလောင်းနှစ်လောင်းတင်နေတာကိုလည်းတွေ့ကြရလေတယ်။လူသေးတွေမှာမျက်နှာကကြောဘက်ကိုရောက်နေရကြောင့်ဆက်ကြောပြီးတေဆုံးနေခြင်းဖြစ်မယ်လို့လည်းခန့်မှန်းကြတယ်။အိမ်ထဲတဝိုက်မှာတော့အပုံးနဲ့နေကလှိုင်းနေပြီးရင်မမဲရိုက်နေကလည်းတဝော်ဝော်နဲ့အုံနေတယ်။အဲဒါကြောင့်လဲနေရကလည်းအမြန်ဆုံးခွာခဲ့ကြပြီးရှိုးတိုင်းပဲတောင်ပေါ်ကိုတက်လာကြတယ်။ရှိုးကအနေငယ်မတ်ဆောက်တာကြောင့်ခက်ခက်ခဲခဲတက်ကြရပြီးမှပဲတောင်ပေါ်ကိုရောက်ကြတယ်။တောင်ပေါ်ကိုရောက်တော့လဲမြင့်ဆောင်ကဒါမြတ်စိမ့်တောင်ညိုတောင်ကျော်ပဲ။ဒီကနေနောက်ဘက်စစကိုနေဝက်ခီးလောက်သွားရင်တော့ဆရာကြီးတို့တွေသွားကျင်နေတဲ့ကြောက်လဝါတောင်ကိုရောက်မှာပါ။ဒါပေမဲ့အခုကမွန်းတွက်ရမှာဆိုတော့အရေးကောင်တဲ့တစ်ပင်တစ်ပင်အောင်မှာခဏနာရင်မနဲ့စာလေးပါလေးစကြရအောင်ဆေးဆရာကြီးကလည်းပြန်ပြောတာကြောင့်တောင်ဆောင်တနေရာမှာရှိတဲ့ညောင်လန်းမေကြီးတစ်ပင်အောင်မှာပါလာတဲ့စားတောက်တွေကိုစားတောက်ကြလေးတယ်အဲ့လိုစားတောက်နေစဉ်တောနဲ့ထဲမှာထူထားတဲ့အတန်ချိုကိုလည်းကြားကြရရဲ့အတန်တွေကတဝူးဝူးနဲ့အတင်းနှလုံးကိုလက်အေးကြီးနဲ့စုပ်ကန်လိုက်သလိုကြောက်မက်ဖွဲကောင်းလာအောင်ဆွဲ့ဆွဲ့ငင်ငင်ပေါ်ထွက်လာခြင်းလည်းဖြစ်တယ်ကြပြန်တနေရာတဲ့ကနေကြာနေရချက်မဟုတ်ပဲနေနေရာသုံးနေရာခွဲပြီးကြာနေရချက်လည်းဖြစ်တယ်။တူဦးနဲ့ဘာကောင်နေအော်နေရဲ့အတန်နေလဲ။ဟုတ်ပါရဲ့အတန်နေရလည်းကြောက်စရာကောင်းလိုက်တာ။မြောက်တွေရဲ့အော်တန်များလား။မြောက်တော့မဟုတ်နိုင်ဘူး။အခုအော်တန်နေရအတန်တော်သေးကျယ်။လူဝင်နေများဖြစ်လေမလား။အဲ့လိုတယောက်တမျိုးထင်ကျေးပေးကပြောဆိုနေကြတယ်။ဒေါက်တာဆရာကြီးတို့ကကြောက်လဝါတောင်ကိုသွားမှဖြစ်မှာလား။တခြားနေရာတွေမှာစိမျက်စိဥရှာရောမရနိုင်ဘူးလားဆိုဝင်ကလည်းမေးလိုက်တယ်သူ့အမူအရာကရွှေကိုခရီးမဆက်ချင်တော့ပဲနောက်ကျောင်းပြန်လဲကျင်နေတဲ့အမူအရာမျိုးလဲပေါ်နေတယ်ကျို့တို့လောက်ကအဲ့လိုမျိုးအစဉ်ပြေးတဲ့နေရာမျိုးမှာလိုက်ရှာလို့မဖြစ်လို့ပါကွယ်တိတ်ထိရှိရဲ့စိမျက်စိဥဆိုတာနေရာတိုင်းမှာမရှိနိုင်ပါဘူးဘာလဲမောင်ရင်တို့ကအဲ့ဒီဘက်လိုက်ရမှာကြောက်နေကြလို့လားမကြောက်ပါဘူးကျို့တို့ကကြောက်လို့ပြောနေရမှာမဟုတ်ဘူးအနေရများတဲ့နေရာမဟုတ်လို့စေတနာနဲ့ပြောတာပါကျုပ်တို့နဲ့လိုက်လာမှာတော့ဘလို့အနေရမျိုးမှကြောက်စရာမလိုပါဘူးကွယ်ကျုပ်စီမှာဘလို့အနေရမျိုးမဆိုနိုင်တဲ့စိတ်ဆန်းကောင်းနေပါလာပါတယ်ဟင်ဘလို့စိတ်မျိုးကြီးလဲဆရာကြီးတနက်ပြီးရဲ့စေဓာပြီးထုတ်ပြီးစေလဲပါတယ်ဟင်တနက်ပြီးရဲ့စေဟုတ်လားကျုပ်မှာတနက်ပါတယ်အခုစမ်းကြည့်လို့ရမလားမြင့်ဆောင်ကတနက်တစ်ပြင်းပြင်းနဲ့စိတ်အားထက်သန်စွာပြောနေလေတော့တယ်ရပါတယ်ကွယ်အခုနေဆိုင်ရင်ကျုပ်တို့လုပ်ငန်းမှာအနောက်ချက်ဖြစ်မှာဆိုလို့အပြန်ကြမှာပဲအေးစစ်စစ်စမ်းကြည့်ကြတာပေါ့ရရရရတကယ်လို့ဆရာကြီးတို့ဆရာဆရာတနက်ပြီးရယ်ဆိုရင်ကျုပ်ကိုနည်းနည်းပေးခဲ့နော်ကျုပ်လမ်းပြကမြူတော့ပါဘူးမြင့်ဆောင်စကားကိုကြားတဲ့အခါစိုးဝင်းနဲ့ဘိုက်ကြီးတို့နှစ်ယောက်ကလည်းသူတို့လည်းလမ်းပြကမြူပဲဓာပင်းထုတ်ပြီးစေတာပေးခဲ့ဖို့ပူဇော်နေကြတယ်။အဲဒီကဆေးဆရာတာခရကရပါတယ်မောင်ရင်တို့လိုချင်တဲ့စေဝါးတွေကျုပ်စီမှာအားလုံးပါတယ်အပြန်ကြတော့လည်းပေးခဲ့ပါမယ်ဒါပေမဲ့ကျောင်းလဝါတောင်ရောက်ရင်တော့မောင်ရင်တို့ကအရင်ပြန်နေမှာဆိုတော့ကျုပ်နေရာဘလို့ထပ်ဆောင်မလဲ။ဟာဒီတော်တော်စိတ်ပူရနေဆရာကြီးရယ်။ဆရာကြီးကသာကျုပ်တို့လိုချင်တဲ့ဆေးမျိုးပွေးမယ်ဆိုရင်ဆရာကြီးလောက်ကိစ္စပြီးရထီစောင့်ပြီးအတူတူပြန်ကြမှာပေါ့။ဆရာကြီးကသာကျုပ်တို့လိုချင်တဲ့ဆေးပေးပါမယ်လို့ဂရုပေးပါ။ပေးပါမယ်ကွယ်ပေးပါရယ်။နောက်ပြီးမောင်ရင်တို့တော်တဲ့တောင်နဲ့သွားနေတဲ့လူတွေအတွက်ကြားဆင်မွေးစားတဲ့အနေရစိုးတွေမနှောက်ရှက်နိုင်တဲ့အနေရမပေးနိုင်တဲ့ကမုန်းနဲ့လည်းကျုပ်စီမှာရှိပါရယ်။ဟင်အဲ့ဒီကမုန်းနဲ့ကိုဘလို့တော့ရတယ်ဆရာကြီးကမုန်းနဲ့ဆိုတာအလွန်ရှားတယ်စိတ်ဖူးပင်စိတ်ဖူးရနဲ့တူတယ်အပင်ရောအရွက်ပါအနဲ့ရောင်ရှိရယ်လေညာကကမုန်းနဲ့ပွင့်နေရယ်လေအောင်စင်းမြော့ရာအရက်ပဝန်းကျင်တခုလုံးအဲ့ဒီရက်နဲ့မှွင့်နေတတ်တယ်အမြင့်နဲ့ဦးကနနွင်းကောင်းနဲ့နနွင်းဦးနဲ့တူပေမဲ့အရာတော့အနဲ့ရောင်ရှိတာအဲ့ဒီကမုန်းနဲ့ကိုစေးစင်ရင်ထားရယ်လက်တွေအရောင်ချစ်ကြရယ်မိစ္ဆာမှန်သမျှလည်းကို့အနောက်မကတ်နိုင်ဘူးကြားစင်ချင်းသေးမွေမိချောင်းစားရယ်ကုန်းနေရင်တရဝမှန်သမျှလဲအဝိ့ကိုထွက်ပြေးစေနိုင်တယ်။တေဟုတ်ပါလားဆရာကြီးရဲ့။မောင်ရင်တို့သုံးယောက်သာကြုတ်ပြောတဲ့အတိုင်းလုပ်ပေးမယ်ဆိုရင်တော့အဲ့ဒီကမုန်းနဲ့စီပါပေးခဲ့ပါမယ်။ကျွန်တော်တို့ကဘာလုပ်ပေးရမှာလဲ။ကျုပ်စီမှာတပည့်ခံပြီးကြုတ်ခန်းတဲ့အတိုင်းလုပ်ရုံပါပဲ။ရပါတယ်ဆရာကြီးရဲ့။ကျွန်တော်တို့ကိုကြိုက်တာခိုင်းပါ။ဘာဖြစ်ဖြစ်လုပ်ပေးရပါတယ်။မြင့်ဆောင်ရရဲ့ကြီးအာမခံနေအဲ့စကားကြားတဲ့အခါဆရာတာကရကလည်းသူ့ရဲ့အကြံစီတိုင်းဖြစ်လာပြီမို့သဘောကျစွာတစ်ချက်ပြုံးလိုက်ကြ။ကျုပ်တို့ခုတောင်ပေါ်တက်လာတာစိမြင့်စိဥလဲရှာရင်
နောက်တစ်ခုကဥษาတိုင်ဖွင့်ဖို့အကြံနဲ့လာခဲ့ကြတာ။ဟင်ဥษาတိုင်အဲ့ဒါဘယ်နေရာမှာရှိရလဲ။ကျောင်းလဝတောင်ရဲ့ဂူတကူထဲမှာရှိတော့တယ်။ဥษาတိုင်ဆိုပေမဲ့ရှေးဟောင်းတိုက်တန်းတိုက်စာရဲမှာပါတယ်။ရင်းအောင်မှာရှိရဲ့တိုက်မျိုးတော့မဟုတ်ဘူး။ကျုပ်တို့နိုင်ငံကအင်္ဂလိပ်တွေဆုတ်ပြီးတော့ဖွားထားခဲ့ကြတဲ့ပစ္စည်းတွေပဲ။ကျုပ်တို့သတင်းရထားတဲ့အတိုင်းသာမှတ်ရင်တော့မော်ရီနိုတောင်ရောက်ချမ်းသာပြီလို့သာမှတ်လိုက်ပြီရော့။ဆရာသားကရကလည်းပြောလိုက်တယ်။အဲဒီကဆိုဝင်ကစိတ်ဝင်စားတယ်ဗျ။ဆရာကြီးပြောတဲ့စကားကတော့ကျုပ်တို့အတွက်တကယ်ကိုစိတ်ဝင်စားစရာပဲကျုပ်တို့၃ယောက်ကဒီလိုသာချမ်းသာမယ်ဆိုရင်ဘာနှစ်ဖူတိုက်တွေးရမယ်ဆိုရင်တော့တွေးရတဲ့သူတွေဟုတ်တယ်ဆရာကြီးစိုးဝင်ပြောသလိုပဲအခုချိန်ကစပြီးကျုပ်တို့၃ယောက်ကိုလမ်းပြလိုက်လာတယ်လို့မတတ်မှတ်နဲ့တော့ဆရာကြီးရဲ့တပည့်ရင်းနေလို့ပဲတတ်မှတ်ပြီးဆရာကြီးကြိုက်တယ်လို့သာခိုင်းမိရောဗျို့အဲ့ချိန်ကစလို့မြင့်ဆောင်တို့၃ယောက်မှာအခချင်းတွေနဲ့လမ်းပြလိုက်လာကြသူတွေမဟုတ်ကြတော့ပဲဆရာကြီးတာကရရဲ့တပည့်တွေဖြစ်သွားကြလေတော့တယ်အိမ်နောက်မှာတော့မနက်စာစားတော့ပြရနဲ့ညစိမ့်တောင်ညိုလန်းတိုင်းအနောက်ဘက်ကဦးတီကခီးဆက်ကြပြန်နေ။အဲ့လိုခီးဆက်ခဲကြရမှာနေဝီပြောချိန်လောက်ရောက်တော့ညစိမ့်တောင်ညိုတောင်ဆွဲရဲ့အနောက်ဘက်ရုံရုံတနေရာမှာလူလဝါတစ်ဖက်ထောင်ထားတာနဲ့တရန်တူလာတဲ့ကြောက်လဝါတောင်ကိုလှမ်းမြင်ရတဲ့နေရာကိုရောက်ခဲ့ကြတယ်။အဲ့ကြောက်တောင်ကနေရောင်အောက်မှာမြေကြီးထဲမှာလူရဲ့လက်ကြီးတစ်ဖက်အပြင်ကိုထိုးထွက်နေရတဲ့တရန်တူလာပြီးလှမ်းမြင်ရုံနဲ့ပဲဆက်ဆုပ်ရွှန်ရှာပွဲကောင်းနေလာတယ်။အိမ်နေရာတဝိုက်ကိုရောက်တဲ့အခါ60နာမှာတွေ့ခဲ့ကြရတဲ့ခြေရာမျိုးကိုထပ်မံတွေ့ရပြန်နေ။နေရာကိုရောက်တော့လဲမြင့်ဆောင်ကဘလို့လုံးမလဲဆရာကြီး။အခုတိုင်မနာပဲဆက်သွားရင်တော့အတော်မှမတောင်းကျေကိုရမှာ။ဒီနေရာတွေကမိုးချိုသွားရင်ခီးတော့လို့မကောင်းပါဘူး။မြင့်ဆောင်ပြောလေတယ်။အဲ့လိုဆိုရင်တော့မောင်ရင်ကောင်းမယ်ထင်တယ်လို့စီစဉ်ပါကွယ်။ဒါဆိုကျုပ်တို့တွေစိတ်ချရမယ့်နေရာတစ်ခုမှာစခန်းချမယ်။မနဲ့လင်းတော်မှာကြောက်လဝါတောင်းကျေကိုတောင်းချရရောမကောင်းလား။အဲ့ဒီစီစဉ်ကောင်းတာပဲ။ကျုပ်တို့လည်းနားရတာပေါ့ကြောက်လိုက်တာကြောင့်တောင်တနေရာမှာရှိရဲ့လေကွယ်မိုးကွယ်ရှိတဲ့ကြောက်သုံးကြီးတွေကြားမှာပဲတညတာနာဖို့အတွက်ပြင်ဆင်ကြရဲ့ညဘက်မှာမိဖို့ကြီးတို့ဖို့ထားကရင်းနှွေးကြိုပြီးတပတ်ချောင်းခါခါခက်ပြီးရောလဲစကားပြောနေကြရမှာအတော်ညံ့တဲ့အထိမအိတ်ကြပဲရှိနေတယ်လမွန်တဲတဲ့ချိန်ရောက်တဲ့အခါတယောက်တစ်လက်စီကင်းဆောင်ပြီးကြံလူတွေကအိတ်ကြရဲ့အရင်ဦးဆုံးကင်းဆောင်သူကလည်းဗိုက်ကြီးဖြစ်တယ်ဗိုက်ကြီးကဒူးလေးနဲ့မြောက်ကိုအတင်းချထားပြီးမိဖို့နဘေးမှာထိုင်ကကင်းဆောင်နေတယ်။ကြံ၅ယောက်ကတော့ပင်မမှုကလည်းရှိပြန်မိအပူငွေနှွေးနှွေးနဲ့အိတ်ကြတာကြောင့်နေနေဆက်ချိုက်ပဲအိပ်ပြောသွားကြတယ်။တဆောင်မုံလာဖြစ်တာကြောင့်ညအောင်ပိုင်းမှာမတိတာလှပဲမလဲညနေပိုင်းရောက်လာတော့အေးတက်ကပိုလာတယ်။အဲ့ဒီချိန်မှာပဲဘိုက်ကြီးကကြောက်တုံးကြီးကိုကြော်မိကနှိုက်မီစာပြူလာတယ်။အဲ့ဒီချိန်မှာပဲသူ့နောက်ဘက်ကနေတရရွေနင်းလာတဲ့ခြေတန်းကိုနှင်းကြတန်းနေနဲ့ရောနေရကြောင့်ဘိုက်ကြီးတယောက်မကြလိုက်ပြီ။မကြမီမှာပဲအရေးမဲကြီးတခုကသူ့ကိုယ်ဘောကိုအုံမိုးလာတာကြောင့်ကြပြကြရမျက်စီဖွင့်ကြည့်လိုက်တာနဲ့အလွန်ကြောက်မက်ဖွယ်ကောင်းတဲ့မျက်နှာကြီးတခုကိုမြင်လိုက်ရာဘိုက်ကြီးစက်တေးသေးသလိုဖြစ်သွားလေတယ်။ပြီးမှသတိပြန်ရသလိုဖြစ်ကဘေးနားမှာချထားတဲ့ဒူးလေးကိုကောက်ကိုင်းလိုက်တာနဲ့တရဝံကြီးစီမှာလက်တံရှဲကြီးနှစ်ဖက်ထွက်လာကဘိုက်ကြီးရဲ့လက်ပင်ကိုလိမ်ချိုးလိုက်လေတော့တယ်။အာဘိုက်ကြီးရဲ့ကြောက်မက်ဖွယ်ရအော်တန်ကြီးကြောင့်အိပ်ပျော်နေသူတွေအလန်တကြားနဲ့နိုးလာပြီးလှန့်ကြည့်လိုက်တော့လူရက်ထံအလွန်ပုံမြင့်နဲ့အရေးမဲကြီးတခုအမောင်ရိတ်ထဲကိုတွန်းဝင်တောင်းတာကိုသာမြင်လိုက်ရလေတော့တယ်။ညာစိန်တောင်ညိုရဲ့ပွဲဥထွက်အတွေ့အကြုံကတော့သူတို့တွေအတွက်မကောင်းခဲ့ပါခြင်း။နောက်တနေ့မနက်လေးနဲ့ခါဇက်ကြိုပြီးတိတ်ဆုံးနေတဲ့ဘိုက်ကြီးရဲ့အလောင်းကိုကြောက်တုံးနေကြမှာမြေမြုပ်တကြိုခဲ့ပြီးနောက်ကြောက်လဝါတောင်ကိုရောက်အောင်ခရီးဆက်ခဲ့ကြလေတယ်။ညာစိန်တောင်ကျော်ကနေဆင်းသွားပြီးအနေငယ်ကြတဲ့ခါကျောက်လဝါတောင်ကြီးကိုရောက်သွားကြရဲ့အဲ့တောင်ကမြေပြင်ပေါ်မှာကျောက်တောင်ကြီးဖြစ်အပေါ်ကိုတိုးထက်သွားပြီးအပေါ်ရောက်တော့မှကျောက်စွန်းကျောက်ချွန်တွေကလူရဲ့လက်ချောင်းတွေတန်းထွန်းနေကြလဲဖြစ်တယ်။တောင်ကအတော်ကြီးပြီးတောင်ကြီးတစ်ဝိုက်မှာတော့ဂူပါဝါများစွာကိုလည်းတွေ့ရတယ်။ဆရာကြီးရဲနာရီရှိရဘဲကူရေလဲမြင်ဆောင်ပေးလိုက်တယ်။တိုက်စာရဆိုရင်တော့ကျောက်လဝါကြီးရဲ့အလဲမရှိရဲ့လက်ချောင်းကြီးတွေထိတက်တယ်ဟိုနေအောင်ကြီးရောက်နေလို့အဲ့လက်ချောင်းရဲ့အရေးကြတဲ့ဂူပဝဝင်ရမှာပဲ။ဒါဆိုအချိန်နည်းတဲ့လူတွေရပဲ။ဒီလိုဆိုရင်ကျုပ်ဒီနီးနားတဝိုက်ကိုနည်းနည်းပါးပါးလိုက်ကြည့်လိုက်အောင်မယ်။အေးအေးမြင့်ဆောင်တနတ်ကိုဆွဲပြီးတယောက်ထဲထွက်လာခဲ့။သူကအကြံစီနဲ့ထွက်လာခြင်းဖြစ်ပြီးတစ်ချက်ကပဝင်းကျင်တဝိုက်မှာအနည်းငယ်မကင်လေးလာခြင်းဖြစ်ပြီးနောက်တစ်ချက်ကတကယ်လို့ရန်နာဂူကိုတွေ့ပါကတယောက်ထဲယူပြီးထွက်ပြေးဖို့အကြံလေးဖြစ်တယ်။ဆရာကြီးတာခရရကတော့ကျောက်တောင်ချင်းတနေရာမှာစောင့်ဆိုင်ရင်းကြံနေခဲ့ကြတယ်။အနေငယ်ကြတဲ့အခါဒေါနတ်ထဲတနေရာစီကကျောက်မက်ဖွဲကောင်းတဲ့အော်တန်ကြီးတစ်ချံကြားလိုက်ရပြီး
မရှိမနောက်မှာပဲတနတ်တန်တွေစက်တိုက်ကြရတယ်။ဟင်ဟိုလူဘာများဖြစ်နေပါလဲ။ဟုတ်တယ်ဆွဆွကဒရဝါကြီးတကောင်ရဲ့အော်ဒါလိုလဲကြားလိုက်မိရဲ့။ကြုံနေစင်မှာပဲတော်ရက်ကနေတရကြံပြေးလာတဲ့နေကြရပြီးမြင့်ဆောင်ပြန်ရောက်လာလေတော့တယ်။သူကြည့်ရတာကအသက်လူပြီးအမော်တကောပြေးလာတဲ့ဟန်မျိုးလေးဖြစ်တယ်။ဆရာကြီးဆရာကြီးဒီနေရာနဲ့အများဆုံးပြေးကြမှာဖြစ်မယ်။ဘာကြောင့်လဲကွ။ဒီနေရာတစ်ဝိုက်မှာဘလူးတွေရှိရလို့လူတွေပြောတော့မယုံခဲ့ဘူး။သူတို့တွေကိုကြုံမျက်စိနဲ့တွေ့ခဲ့ရတာအမြန်ပြေးမှဖြစ်မယ်။ဒီလောက်လဲစိုးရိမ်မနေပါနဲ့ကွယ်။ကျောက်စီမှာစေကံဝါကောင်းနေရှိပါရဲ့။ဆရာကြီးဒီတရဝိုင်းတွေကဆရာကြီးမှာပါတဲ့စိတ်ရည်နဲ့လဲတက်နိုင်မှာမဟုတ်ဘူး။မင်းတို့မနေရဲလဲပြေးကျင်ပြေးကြတော့။ငါတို့ကတော့ဒီနေရာရောက်လာပြီးမှဘယ်နည်းနဲ့မှနောက်ကြောင်ပြန်မလှည့်နိုင်ဘူး။တို့ရည်ရွယ်ချက်တွေပြည့်စုံလုပ်ပြီးမှပဲပြန်နိုင်မယ်။ဆရာကြီးတာခရယာထံမှာပြက်တာတဲ့အဖြေကိုကြားတော့လဲမြင့်ဆောင်ကခမည်းတော်ကြုတ်ပြောတော့မယုံကျင်လို့နေကျင်တပဆိုလဲနေခဲ့ချပြီးတော့ကြုတ်တော့လမ်းပြကလည်းမယူတော့ဘူးပြေးတော့မယ်မျိုးကြော်ဆိုပြီးစိုးဝင်းလက်ကိုဆွဲကနောက်ကြောင်ကိုပြန်လဲပြေးလေတော့တယ်စိုးဝင်းမှလည်းဘူးမတိပါမတိနဲ့မြင့်ဆောင်တွဲခေါ်ရနောက်ကိုပါသွားလေတော့တယ်နောက်ပိုင်းမှာတော့ဆေးဆရာ၃ယောက်လဲမကြည်မနက်နဲ့ပြောဆိုရေရွတ်ရင်ကြံခဲ့တယ်သူတို့နှစ်ယောက်ကအလားတူကအသုံးပြုခဲ့တဲ့လမ်းတိုင်းမာရသွန်ပြင်းနေတဲ့အတိုင်းပဲအောက်ကုံပြင်းနေကြပြီးချိုထိတ်ကိုရောက်တဲ့အခါအောက်ကုံခုံမချရုံတမဲဆင်းကြလေတယ်။တိုးချီရှင်နဲ့တောင်ပြန့်ကိုရောက်တဲ့အခါမြင့်ဆောင်ကတာတို့အပြေးသမားတယောက်လိုတရကြံပြင်းနေပြီးရှိုးဆင်းလန့်နဲ့အနေငယ်ဝေးရနေရာရောက်မှရေထဲကိုထိုးဆင်းကခဏနာရီ။အဲ့ဒီအခါမှာစိုးဝင်းကလည်းအခြေအနေကိုကမန်ကရန်မေးရလေတယ်။နေစမ်းမအောင်မင်းနောက်ကဘလို့တော်ဝါမျိုးလိုက်လာလို့အခုလိုအသက်လူပြီးပြင်းနေရလဲ။ငါ့ကိုလည်းပြော့ပြပါအောင်ကွာ။အဲ့ဒီခါမှမြင့်ဆောင်ကငါဘလူးလက်ကောင်တွေ့ခဲ့ရတယ်။ဘာဘလူးဟုတ်လားဟုတ်ရောဟုတ်ရဲ့လားကွာဘလူးမဟုတ်ရင်တော့ဘလူးထက်ပိုပြီးကြောက်စရာကောင်းတဲ့တရဝါကြီးလို့သာမှတ်လိုက်ပြီးရောဘလူးပုံစံမျိုးကြီးလဲငါ့ကိုလည်းပြောပြပါဦးအရက်ကလူထံနှစ်ဆလောက်ပုံမြင့်နေလက်တီချေရတော့လူတိုင်းပဲတကူလုံးမှအနီရောင်မွေးရှိရဲ့ကြောက်စရာအကောင်းဆုံးကတော့သူတို့တွေရဲ့မျက်နှာပဲနှစ်ဖူးမောက်မောက်နှစ်ရောင်ကောက်ကောက်နဲ့ဗစက်တရားလည်းအတော်ပြဲတယ်နောက်ပြီးအစဲတွေခေါထွက်နေရလဲအဖွေးသားပဲဒီမျက်နှာမျိုးငါတသက်ဘယ်တော့မှမမြင်နိုင်မှမထင်ဘူးမင်းနဲ့ဘယ်လိုတွေ့ရလဲငါဟာဂူပုတ်တွေကိုလိုက်ကြည့်နေတော့အဲ့ဒီတရဝါချင်းတစ်ကောင်ကဂူတွေကထွက်လာတာကိုရုတ်တရက်တွေ့လိုက်ရတာမင်းသူတို့ဘာလုပ်ခဲ့သေးရဲ့ငါလဲကြောက်ကြောက်လန့်လန့်နဲ့တနက်နဲ့ပြစ်လိုက်တယ်ထိသွားလားတိတ်လည်းမဝေးတော့ထိမယ်ထင်တယ်အဲ့လိုပြောဆိုနေစဉ်ရှိုးဆင်းလက်မှာဆင်းလာတဲ့အနီရောင်အမွေးမြင်နေတဲ့လူနဲ့ပုံမှန်တန်တူလာတဲ့တရဝါချင်းတစ်ကောင်ကိုလှမ်းမြင်ရတယ်တရဝါကြီးနှကောင်မှာအရွယ်နဲ့မမြအောင်အလွန်လှည့်မြန်တဲ့ခြေလမ်းတွေနဲ့ဆင်းလာနေကြခြင်းလည်းဖြစ်တယ်။ဟာဟိုမှာလိုက်လာနေပြီပြေးကြစို့။နှစ်ယောက်သားရေထဲကနေအမြန်တက်ကတဲပြင်ပေါ်ကနေဆက်ပြေးကြတယ်။အောက်ဘက်ကိုရောက်လာပြီဖြစ်တဲ့တရဝါကြီးနှကောင်ကလည်းဂီဂီခဲခဲနဲ့မန်ဖီကဒေါသတကြီးပြေးလိုက်လာနေကြတယ်။အခုခါမှာတော့ဆိုဝင်ကအန်ရီကိုသူကိုယ်တိုင်တွေ့လိုက်ရတာမို့မြင့်ဆောင်ကတော့တိုက်တွန်းစရာမလိုပဲတရကြံပြေးရလေတော့တယ်။အဲ့လိုပြေးကြရင်မှအနေငယ်ကြတော့တောအုပ်ထဲမှာထွက်ကားလွင်ပြင်ရှိရာကိုရောက်သွားတယ်။မနာမနေပြေးရတာကြောင့်နှစ်ယောက်စလုံးမှာအသက်ထွက်တော်မယ်လားမောဟိုင်းနေကြတယ်။တောဆက်နဲ့အနေငယ်ဝေးရနေရာရောက်မှနှစ်ယောက်စလုံးမြေပေါ်ကိုဘုံဘုံလဲကျသွားလေတော့တယ်။အဲ့လိုလဲကျသွားပြီးအမောပြေမဲကြံကရှိတဲ့နောက်ဖက်မှာတောတုနာတဲ့အတန်နေကြရပြီးတဆက်ထဲမှာပဲမန်ဖီတန်လိုအတန်မျိုးကြီးကြရတာကြောင့်လဲလန့်ကြည့်လိုက်တယ်။အဲ့ဒီခါလူနေကြီးနှကောင်ထိုးထွက်လာတာကိုလည်းမြင်ရလေတယ်။ဆိုဝင်ငါတော့မပြေးနိုင်တော့ဘူး။မင်းလွတ်အောင်သာပြေးပြီရော့။အမလျှော့စမ်းပါနဲ့မြင့်ဆောင်ရ။အတင်တာငါမင်းကိုဆွဲပြေးပါမယ်။ရှေ့မှာတကုံးနှကုံးကြော်ရင်တော့ရွာလျုံမြင်ရမယ့်နေရာရောက်တော့မှာပါ။ကြောဆိုပြီးဆိုဝင်ကမြင့်ဆောင်ကိုတွဲကဆက်ပြေးကြရဲ့။နောက်မှတရဝါကြီးတွေကလည်းတော်ဆက်ကနေထွက်လိုက်လေတယ်။သူတို့နှစ်ယောက်မှဆိုးဆိုးကလောင်မြင်အောင်မပြေးနိုင်တာကြောင့်လည်းနေတထနေလာတယ်။နောက်ဆုံးတောင်ကုန်းတကုန်းတာတာလောက်သာဝေးလေတော့တယ်။ဒီတိုင်းဆက်ပြေးပါကမကြခင်မှာပဲတရဝါကြီးတွေကမိလာပြီးနှစ်ယောက်စလုံးမရှုမလားအသက်ပြောက်ကြတာမှသိရကြောင်းစိုးဝင်းကလည်းမြင့်ဆောင်စီမတနက်ကိုယူပြီးမောက်တေကတရဝါကြီးနှကောင်ရှိရာကိုလှမ်းပြလိုက်လေတော့တယ်။တိုင်ကနေဆိုပြီးစိုးဝင်းမှာတနက်ပြစ်တဲ့ယုံသားရှိပြီးချစ်လေးပြစ်ထားတိတ်မရှိတတ်ဘူးမို့ပြစ်မှတ်ကောမထီပေမဲ့လည်းတနက်တန်ကြောင်နောက်မှလိုက်လာတဲ့တရဝါကြီးနှကောင်ကအနေငယ်တန်သွားတယ်။အဲ့ဒါကြောင့်အကြက်လာကနောက်တစ်တစ်ချက်ပြစ်လိုက်တဲ့အခါမှာတော့တရဝါကြီးနှကောင်မှာဆက်လိုက်မလာတော့ပဲနောက်ကြောင်ကိုပြန်လှည့်ကကြော်ရဲကိုပြန်ဝင်ပြေးသွားတော့တယ်။အဲဒီခါကျမှပဲနှစ်ယောက်သားတက်ပြင်းချနိုင်ကြရဲ့။နောက်တော့တယောက်နဲ့တယောက်တွဲကရွာကိုရောက်အောင်ရွာကိုပြန်ရောက်တဲ့အခါ
ညစ်ဆောင်မှာအပြင်းပြပြီးကြောင်ကြံနဲ့អော်နေတော့ရင်အိမ်လောက်နဲ့မပြေးသေးပဲနောက်ပိုင်းရက်တွေမှာလည်းမြင့်ဆောင်ရှိတဲ့စင်မတောင်ရွာကြီးကိုလာမိုက်တဲ့ရက်အမောင်ဖုံးနေတဲ့ရက်တွေမှာလူမဲကြီးတွေရောက်လာပြီးလာရောက်ချောင်းမြောင်းနေတာကိုမြင်သူကလည်းမြင်တွေ့ရတာကြောင့်ရွာသူရွာသားတွေမှာလည်းစိတ်ချလက်ချမအိပ်ရဲမနေရတော့ပဲနေ့တထိတ်ထိတ်ညတထိတ်ထိတ်ရှိနေကြတော့တယ်။နောက်ပိုင်းမှာတော့မြင့်ဆောင်တရားမှာရွာမှာမနေရတော့ပဲမော်ဘီဘက်ကအမျိုးတွေရှိတဲ့တော်ရွာကိုသွားနေတော့မှညဘက်လူကြီးတိတ်ဆိတ်တဲ့အခါအိပ်မဲကြီးတွေလာရောက်တတ်တဲ့ကိစ္စငြိမ်းသွားတယ်အဲ့ဒီရွာပါဝင်အနီးဝန်းကျင်ရွာမှာတော်တက်သူတွေလည်းဇက်တိုက်ဆိုသလိုပဲအနေဆိုတွေနဲ့ကြုံရလေတော့တယ်။နောက်တော့လဲတော်တဲ့ကိုတယောက်ချင်းနှစ်ယောက်ချင်းမသွားရဲကြတော့ပဲအုပ်စုဖွဲ့ပြီးသွားပြန်တော့လဲမချောင်လာပဲ။တယောက်စားနှစ်ယောက်စားလောက်သာအသက်ပြီးအနေကလွတ်မြောက်သွားပြီးလူအလုံးကလည်းမရှုမလာတည်ဆုံးကြရ යි ။ကံကောင်းလို့လွတ်မြောက်လာသူတွေရဲ့ပြော့ပြချက်ရောက်အဲ့ဒီတော်ဝါချင်းနှစ်ကောင်ကအယံမောင်းကောင်းရုံမကအလုံးထဲကလည်းထွားကြိုင်လာတယ်။လူတယောက်ကိုဖမ်းမိသွားရင်လဲခြေထောက်နှစ်ချောင်းမှာစောက်ထိုးကင်ကဆွဲချတာလက်တွေကိုဆွဲဖြုတ်တာဇက်ကိုလိန်ချိုးခြင်းနဲ့တက်ပြက်လေးရှိပေမဲ့လဲလူသားတွေကိုတော့စားတောက်ချင်းမပြုတ်ပဲသူတို့တွေကလူတွေပေါ်မှာအညိုတစ်ခုကြောင့်အခုလိုတဲကြီးမဲကြီးလိုက်လံတက်ပြက်နေကြရလို့တော့ထင်စရာရှိတယ်။ကြာတော့လဲစင်မတောင်ရွာကညင်မြောင်ရွာအပါအဝင်ညစိမ့်တောင်ညိုတော်နဲ့ဤရဲ့ရွာသူရွာသားတွေမှာတော့ကိုမတက်ရဲကြတော့ပဲအခက်ခဲဖြစ်ကြတော့တယ်။အဲ့ထက်ပိုးဆိုးတဲ့ချိန်တွေကတဲ့တော်စကားမအလုပ်သမားတွေကတရဝကြီးရဲ့လက်ချက်ကြောင့်မရှုမလာတိတ်ဆုံးမှုတွေများတဲ့အခါတစ်တော်စခန်းထဲမှာအလုပ်သမားရှားပါမှုပြဿနာတွေနဲ့လဲကြုံတွေ့လာရတော့တယ်။တခြားကအလုပ်သမားတွေရဖို့မဆိုထားနဲ့စခန်းမှာရှိတဲ့လူဟောင်းချို့တော့အရှိုးရှိုးထွက်ပြေးကြတာကြောင့်စခန်းမှာအလုပ်သမားရှားပါမှုပြဿနာနဲ့ကြုံကအခက်တွေကြရ යි ။တစ်တော်စခန်းတာဝန်ခံတွေမှာလဲတစ်တော်စခန်းတွေဖြတ်စီရတော့မယ့်အချိန်တွေရောက်နေရကြောင်းဘလို့လို့ရမှမသိအောင်ဖြစ်နေကြရ යි ။အထက်လူကြီးတွေကတက္ကသိုလ်တွေမှာတက်လုံးနေပြည့်အောင်မရတာကြောင့်လက်အောက်ငယ်သားတွေကိုအပြစ်တင်နေစူပုံကျိမ့်မောင်းကြပြီးတချို့စခန်းတာဝန်ခံတွေကတော့ဘလူးလိုတောက်မှတ်ဖွယ်ကောင်းတဲ့တရဝါကြီးရဲ့ရန်ကြောင့်စခန်းတွေပြည့်စုံလို့အချိန်တွေဖြစ်နေရတဲ့အကြောင်းကိုအစဉ်ကန်စားရရတင်နေနောက်တော့အထက်လူကြီးတွေကလည်းမယုံကြည်ကြအဲ့ဒါကြောင့်အားလုံးလည်းအခက်တွေရောမကအသက်ဘေးအန္တရာယ်နဲ့ရင်ဆိုင်နေရောမကပဲအလဲရိုးမှတကြောင်မှဘလူးလိုကြောက်မှတ်ဖွယ်ကောင်းတဲ့တရဝါကြီးရဲ့တဲ့င်းကလည်းတစားတစားနဲ့ပြန်နံလာလေတော့တယ်။ဝမခတစ်တော်စခန်းအလေရုံးမတကြောင်မှရှိရဲ့တစ်တော်စခန်းနဲ့အားလုံးနဲ့မှအချက်ကြားကြဆောင်တစ်တော်စခန်းကြီးလေးဖြစ်တယ်။ပုဂိုလ်ရုံးမလို့ခေါ်တဲ့အလေရုံးမကမြန်မာနိုင်ငံရဲ့အလဘဟိုအချက်ကြားကြတဲ့နေရာမှာရှိပြီးတစ်ထုပ်လို့ရေးအတွက်ရောစစ်ရေးစစ်ရာအတွက်ပါအလွန်အသုံးကျတဲ့နေရာလေးဖြစ်တယ်။အလေရုံးမတကြောင်မှတစ်ထုပ်လို့တဲ့စခန်းကြီးစခန်းနဲ့ပေါင်းများစွာရှိရဲ့အဲ့စခန်းအားလုံးကိုဝမခတစ်တော်စခန်းမှာဌာနချုပ်တပွဲစီမံအုပ်ချုပ်ညွှန်ကြားမှုပြုတယ်။စခန်းတာဝန်ခံကဦးထန့်ဖုံးရှိန်လို့ခေါ်တဲ့ချင်းကပြအမျိုးသားကြီးတဦးလေးဖြစ်တယ်။သူကအသက်50ကျော်အရွယ်ရှိပြီးခေတ်ဆက်ဆံတစ်တော်အလုပ်တွေကိုလုပ်ကိုင်ခဲ့သူမို့တစ်တော်လုပ်ငန်းနဲ့ပတ်သက်ပြီးတော့လည်းလွန်စွာနှံ့ဆဲကြွမ်းကျင်သူဖြစ်တယ်။တစ်တကွက်ကိုမျက်စိနဲ့ကြည့်ရုံနဲ့ဘေးတစ်မျိုးစားတစ်ဗနတန်ထွက်မှာကိုပါခက်မှန်ပြောဆိုနိုင်သူဖြစ်တယ်။အဲဒါကြောင့်တစ်တော်လုပ်သမားတွေကဥထံဘုံရှင်ကိုရှိုးသေးကြောက်ရွံ့မှုရှိကြတယ်။ဥထံဘုံရှင်တစ်ကွက်တွေအတွင်းကိုဆင်ပြီးစစ်ဆေးမှာကိုလည်းစိုးရိမ်ကြောက်ရွံ့ကြတယ်။ဥထံဘုံရှင်ကသူစစ်ဆေးထားတဲ့တစ်ကွက်တွေမှာတစ်လုံးတစ်တန်ဒဲရွတ်ပဲများထွက်မှာကိုခံမှန်းထားပြီးဖြစ်ရာအလုပ်သမားတွေကပေါ်ရော်ပြီးတစ်လုံးပြက်စီများကတစ်တန်ရော့သွားပါကလည်းအဆူပူချိန်မောင်းခံကြရတယ်။ဥထံဘုံရှင်လက်အောက်မှာတော့တောအုပ်တော်ကောင်တစ်ကွက်တာဝန်ခံဒါကောင်စင်ကောင်ကျွဲကောင်အလုသမားများစွာလည်းရှိလေတယ်။ဒီနေ့မှာတော့ဝမခတစ်တော်စခန်းရုံကိုလူသုံးဦးရောက်လာကြတယ်။အဲဒီလူသုံးဦးကအိညချန်ပစိုးချန်နဲ့ခေါင်းပန်းပေါ်မှာလည်းတပတ်ကြီးတွေကိုပေါင်းပတ်ထားတယ်။ကျုပ်တို့ဒီစခန်းကတောအုပ်ကြီးရဲ့တောကောင်ကြီးရဲ့နဲ့တွေ့ရအောင်လို့လာခဲ့ကြတာပါ။"အိုးလာကြပါလာကြပါ"အခန်းဝမှာလူတယောက်ကခေါ်လိုက်တာကြောင့်လူကြီးသုံးဦးကလည်းစခန်းတွင်ကိုဝင်လာကြတယ်။အဲ့ဒီအချိန်မှာပဲတဲအတွင်းမှာဝမခစခန်းတာဝန်ခံဦးထန့်ဖုံးရှင်တောအုပ်ဒီဥပံကောင်းနဲ့တောအုပ်နေမောင်တို့၃ယောက်ရှိနေကြတယ်။ထိုင်ကြပါထိုင်ကြပါ။စပွဲပေါ်မှာရင်းနှီးချမ်းခါခါလေးရှိပါတယ်။မောပြေတောက်ကြပါအောင်။ဥပံကောင်းပြောတာကြောင့်လူကြီးသုံးဦးကလည်းကော့ပြက်တဲ့ပေါ်မှာအသည်သည်ဝင်ထိုင်ကြတယ်။ဒါကဒီစခန်းတာဝန်ခံဦးထန့်ဖုံးရှင်။ကျုပ်ကတော့တောအုပ်ဒီဥပံကောင်းပါ။ तू ကတော့တောအုပ်နေမှာ။အဲ့လိုပြောတဲ့အခါအဲ့ဒီလေးကလည်းသူတို့ကိုယ်ကိုယ်သူတို့အသည်သည်မိတ်ဆက်ကြတယ်။ကျုပ်ကစင်မတောင်ရွာတကြီးဥပုယံမှာကျုပ်ကတော့တစ်ပိုင်ရွာတကြီးဥပဟံမှာကျုပ်ကတော့ကြောက်တလုံးရွာတကြီးဥပန်းခါပါအဲ့လိုလဲပြောကြရင်ဟုတ်ကဲ့ဒီစကားကိုလာတဲ့ကိစ္စလေးပြောကြပါဦးဥထံပေါင်းရှင်ဈေးပြေထားတဲ့စေတံကိုမိမိကတစ်ဖွာနှစ်ဖွာဖွာလိုက်ရင်မေးလိုက်တယ်သ
သူတို့သုံးယောက်မှာတယောက်မျက်နှာတစ်ယောက်ကြည့်နေပြီးသူတို့မျက်နှာတွေပေါ်မှာတော့စိုးရွံတာထိတ်လန့်တာတွေနဲ့ကြောက်ရွံ့ခြင်းတွေနဲ့အထင်သာပေါ်လွင်နေတယ်။သူရင်ပြောနှုတ်လို့ငါရင်ပြောနှုတ်လို့နဲ့စောင့်နေကြတဲ့ဖြစ်ဟန်ရှိရ။ပြောတာပြောပါလေ။ကျုပ်တို့အုပ်ချုပ်နေရတဲ့နေထဲမှာဆိုတော့ဘာပဲဖြစ်ဖြစ်တက်နိုင်တဲ့ကိစ္စဆိုရင်ကျုပ်တို့အကူအညီပေးပါမယ်။အဲ့လိုပြောလိုက်တော့မှကျုပ်တလုံးတကြီးကကိုကိုရှေ့တိုးကိုင်းပြီးတော့ဒီလိုပါဆရာရင်အခုကျုပ်တို့ရွာဘက်တွေဘက်မှာလူတွေကိုရရဆက်ဆက်လိုက်တက်ပြစ်နေရဲ့ဘလူးနီတွေရောက်နေလို့ရွာသူရွာသားတွေလည်းအတော့ကိုဒုက္ခရောက်နေကြပါရဲ့ဟင်ဘလူးနီကျုပ်လည်းတစ်ခါမှမကြားမိပါလားဘလို့တရဝါမျိုးလဲတကူလုံးအနီရောင်မွေးရရှိပြီးတောတက်တဲ့လူတွေကိုရရဆက်ဆက်လိုက်တက်ပြစ်နေရဲ့ဘလူးကြီးပါဆရာကြီးအဲဒီကတစ်ပိုင်ရွာသူကြီးကပါဝင်ပြောတယ်အရင်တော့ကကျုပ်တို့နေဘက်တွေမှာဒီလိုတရဝါမျိုးတွေရှိရဲ့လို့တစ်ခါမှလည်းမကြားဘူးမမြင်ခဲ့မိဘူးအခုကျမှဘယ်ကနေဘလို့နေကျော်ရောက်လာတယ်မပြောတတ်တော့ပါဘူးဗျာတော်ရဲသွားတဲ့လူတွေဆိုတာတိတ်လိုက်ကြတာနဲတော့တာမှတ်လို့သူတို့ကဘာအတွက်လူတွေကိုလိုက်တက်နေရလဲအဲ့ဟာလည်းမသိရသေးပါဘူးဆရာကြီးရယ်တွေ့သမျှလူတွေကိုတော့တယောက်မှချမ်းသာမပေးဘူးအဲဒါပေမဲ့တခုတော့ရှိရယ်ဒီတရဝါရီကလူတွေကိုတက်ပေမဲ့လူသားတော့မစားဘူးဗျဓာတ်ဖြစ်ရင်ခင်ဗျားတို့ပြောတယ်လို့ဘလူးတော့မဖြစ်နိုင်ဘူးတခြားတရဝါတကောင်ကဖြစ်မှာပါအကောင်ကတော့အတော်ကြီးတယ်ဘလူးပုံစံမျိုးတွေလဲမျက်မြင်တွေ့ဘူးတဲ့သူတွေပြောတာတော့လူနဲ့တူပေမဲ့လူနဲ့နှစ်ဆလောက်ကြီးရယ်တဲ့တကူလုံးအမွေးနီရေဖုံးတာပြီးမျက်နှာကဘလူးလိုပဲအတော့ကိုရုပ်ဆိုးပြီးကြောက်စရာကောင်းနေတဲ့အဲဒီကစင်မတောင်ရွာတကြီးဥပိုယံကလည်းအခုလိုဝင်ပြောရင်ကျုပ်တို့ရွာတွေဘက်မှာလဲရွာတွေပြက်လို့မတက်ဖြစ်နေလို့အခုလိုလာပြောပြတာပါအဲ့ဒီနယ်ဘက်တွေမှာနေစားတဲ့သူတွေကတစ်တော်တွေကိုအမိပြုတ်ပြီးအသက်မွေးဝမ်းကြောင်းပြုတ်ကြရတာဆိုတော့အခုလိုဖြစ်လာတာအတော့ကိုမကောင်းပါဘူးတလောကလည်းကျုပ်ရွာကိုစီးစရာဆိုလားလူသုံးယောက်ရောက်လာကြတယ်ကြောက်လို့ဝါတောင်ကိုသွားဖို့လမ်းပြလိုချင်နေစွာနဲ့ရွာကလူသုံးယောက်ကိုရှာပေးလိုက်တယ်။တိတ်မကြပါဘူး။နှစ်ယောက်ပြန်ပြေးလာကြတယ်။တယောက်ကတော့တောထဲမှာတည်ကြံခဲ့တယ်လို့ပြောတယ်။အဲ့ဒီဆေးဆရာသုံးယောက်ကရောဘာမှကြံခဲ့လဲ။တောထဲမှာကြံခဲ့တယ်လို့တော့ပြောကြတယ်။တည်ရရှင်နေတော့မသိရသေးပါဘူး။သူတို့တွေပြန်ရောက်လာပြီးမကြဘူး။ညဘက်တည်းမှာရွာနားတွေထိတရဝါကြီးလိုက်လာချောင်းနေလို့တယောက်ကတော့မော်ဘီဘက်ထိထွက်ပြေးလေရဲ့။တယောက်ကတော့ရွာမှာရှိပါသေးရဲ့။ဒါပေမဲ့စိတ်ကတော့တိတ်မမှန်ချင်တော့ဘူး။ဥဖို့ရန်ကလည်းပြောပြရင်ဒါဆိုအဲ့ဒီလူကတရဝါကြီးတွေကိုမျက်စိနဲ့တွေ့ဘူးတဲ့သူဖြစ်မှာပေါ့။ဒီမှာဝင်မေးလိုက်တဲ့အခါဟုတ်ပါရဲ့။ဒါပေမဲ့စိတ်ကတိတ်မမှန်တော့သူမေးပြန်ရင်လဲတောင်ပြောမြပြောပဲ။အဲ့ဒီကတကြီးသုံးယောက်စလုံးကကျုပ်တို့အခုလာတာဆရာကြီးတို့အကူအညီတောင်းမှုလာကြတာပါ။ဆရာကြီးတို့တွေကိုယ်တိုင်စင်မီမနှိမ်နေရင်တော့မကြခင်ရွာတွေပြက်ပြီးပြောင်းပြေးကြရမှာတိတ်ကြရဲ။ဒီတော့ဆရာကြီးတို့ဆင်းလာပြီးတင့်တယ်လို့အကူအညီပေးမှသာဒီကိစ္စအေးမှမို့အခုလိုလာပြီးအကူအညီတောင်းကြရတာပါ။အဲ့ဒီလိုလဲအတီးတီးပြောကြရင်အဲကဥထံပေါင်းရှင်ကစီးရမှာတစ်ဖွာနှစ်ဖွာဖွာပြီးရဲ့မိကိုတွေကိုမှုတ်ထုတ်ကအနေငယ်ကြအောင်မျက်မှောင်ကျုပ်ပြီးစဉ်းစားနေတယ်။ဘေးနာမှာဥပန်ကောင်းတဲ့နေမောင်တို့ကလည်းအခြေအနေကိုအကဲခံနေကြတယ်။အေးလေဒီကြွယ်လည်းတိတ်ပြီးစိတ်ပူနေကြပါနဲ့။ကျုပ်တို့နယ်ထဲမှာဖြစ်နေရဆိုတော့ကျုပ်တို့တာဝန်လည်းမကင်းပါဘူး။ဒီအကြောင်းတွေကိုအထက်စခန်းကလူတွေကိုတင်ပြပြီးစီစဉ်စရာတွေစီစဉ်ပြရနဲ့ကျုပ်တို့ဒီကလူတွေကိုလှုပ်ပေးလိုက်ပါမယ်။စိတ်ချလက်ချသာပြန်ကြပါ။အဲဒီစကားကြားတဲ့အခါရွာလူကြီးသုံးယောက်မှလည်းဥထံဖုံရှင်ကိုထိုင်မကြော့ယုံတမဲအတန်ကြုံကရင်နဲ့ကြီးစုတင်ကြောင်းအထက်ထက်ပြောဆိုကပြန်သွားကြရင်အဲ့ဒီခါမှနေမောင်တို့သုံးယောက်လည်းခေါင်းကျဆိုင်ပြီးတိုင်ပင်ကြရလေတော့ရင်ရွာလူကြီးပြောထားတဲ့တရဝါကသူတို့ပြောတယ်လို့ဘလို့မဖြစ်နိုင်တာတော့သိကြတယ်။ဒါဖြစ်ရင်ဘလို့တရဝါမျိုးဖြစ်နိုင်လဲဆရာကြီး။ငါကတစ်တော်တော်များများကိုအနှံ့ရောက်ဖူးတာဆိုတော့ဒီနေရာမဆိုထားနဲ့နေမြေကျန်းလာတဲ့ဟူးကောင်းကြိုင်ဝဲလိုနေရာမျိုးမှာတော့ဘလို့ရှိတယ်လို့တစ်ခါမှမကြားမိဘူး။ငါခက်ရွယ်ရွယ်အရွယ်လောက်ကတော့အထက်ချင်းတွေနဲ့ဘက်မှာတာဝန်ထမ်းရင်းနဲ့အဲ့လိုပဲဘလူးပေါ်တယ်ဆိုပြီးဖြစ်ခဲ့သေးတယ်။ဆရာကြီးတွေ့ခဲ့ရလား။တွေ့ခဲ့ရပါတယ်။ဒါပေမဲ့ဘလူးအစ်စ်တော့မဟုတ်ဘူး။လူစင်စက်ကနေဘလူးပုံစံပြောင်းသွားခဲ့ရ။ဒီလူကအထက်ချင်းတွေဘက်ကရွာတရွာပဲ။သူကရာဆွဲမှုတစ်ခုကျူးလွန်ပြီးတောနဲ့ထဲမှာသွားပုံရင်ကမတည့်ရမှုတစ်မျိုးစားမိလို့အစိတ်တင်သွားတာ။ဟင်?တကူလုံးလည်းပုတ်ပွားလာပြီးမျက်နှာကလည်းဘလူးမျက်နှာလိုကြောက်စရာကောင်းနေတော့တာ။သူ့စိတ်ကလည်းလူစိတ်မရှိတော့ပဲ။ကျဉ်းကျဉ်းတန်းတန်းနဲ့တော်ရဲသွားတဲ့လူတွေကိုလိုက်တက်ရင်ကနေနောက်တစ်တော်ဝင်တဲ့အနေနဲ့တွေ့ပြီးပြစ်သက်ခံလိုက်ရတယ်။အဲ့ဒီလိုများဖြစ်နေမလားမသိဘူး။ဥထံဖုံးရှင်တွေ့တွေ့ဆက်ဆာနဲ့ပြောရင်အခုသူတို့ပြောသွားတာကတရဝါရဲ့နှစ်ကောင်နှောင်းရှိရဆိုတော့ဖြစ်နိုင်ပါမလားဆရာကြီးရဲ့။ဥပန်ကောင်ကလည်းပြောရင်နောက်တစ်ချက်လည်းရှိသေးတယ်။တော်ရဲမှာလူနဲ့တရံတူလားဆိုတော့ညဝင်နေရှိရဲ့။လူဝင်နေရောမဖြစ်နိုင်ဘူးလားဆရာကြီး။လူဝင်ဆိုတာကလည်းညအမျိုးနယ်ထဲမှာပါတာပါပဲ။ဒီပုံစံတိုင်းဆိုရင်တော့တော်လူလိုခေါ်တဲ့လူဝင်တွေကတောနဲ့တွေထဲမှာတည်တက်နေရဲဆိုပေမဲ့သူတို့နဲ့ရန်ညွှန်းရန်စားဖြစ်လာရင်လူတွေကိုတဲကြီးမဲကြီးအနေရပေးရဲ့
လူတွေနေတဲ့နေရာထိဆင်းလိုက်လာတာဆိုတော့အခုလူတွေကိုဒုက္ခပေးနေရလဲဒေသဝါကြီးတွေပဲဖြစ်နိုင်တယ်။ဖြစ်နိုင်ကြတော့ရှိပါတယ်။နောက်တစ်ချက်ကဒေသဝါကြီးတွေကအကြောင်းမဲ့တော့လူတွေကိုအနည်းပေးလို့မရှိဘူး။ဒါပေမဲ့တခုတော့ရှိရဲ့။သူတို့မိသားစုတွေတည်ကြည်ပြက်စီအောင်ဒဏ်ရာအနာတရားပြအောင်လုပ်ခဲ့ရင်တော့အဲ့ဒီလူကိုကလစားမချေရမချင်းတဲချင်းမဲချင်းလိုက်လို့ရှိရဲ့။ဆရာကြီးပြောမှပဲတတိရတယ်။စင်မတော်ရလူကြီးပြောသွားတဲ့စကားရဲ့မှာပါတယ်။လမ်းပြတယောက်ရဲ့နောက်ကိုလိုက်နေရရွာကျင်သားတီလိုက်လာတာဆိုတော့ဒီလူကတခုခုသွားလှုပ်ထားပုံရတယ်။ဟုတ်လောက်တယ်။ဒီသရဝါကြီးတွေကအညိုတေတိတ်ကြီးရောတကယ်လို့သူတို့ကိုရံမှုတဲ့လူဆိုရင်လဲမမိမချင်းတဲချင်းမဲချင်းလိုက်လို့ရှိရဲ့။အေးလေဘာပဲဖြစ်ဖြစ်ဒီကိစ္စတွေကကျုပ်တို့နယ်ထဲမှာဖြစ်တာဆိုတော့လဲကျုပ်တို့တွေမှာတာဝန်ရှိပါတယ်။ဒီတော့တခုခုတော့စီစဉ်ပေးရတော့မှာပေါ့။အဲ့လိုပြောဆိုကစကားဝိုင်းတင်လိုက်ကြရဲ့။အဲ့လိုတဲ့င်းရောက်လာပြီးနောက်ပိုင်းရအတင်းငယ်ကြတဲ့ဒီအဲ့ဒီကိစ္စကိုမဆောင်ရွက်နိုင်မဲ့ရှိနေရဒီနေ့မှာတော့စင်မတောင်တစ်တော်စကန်နဲ့ကညင်မြောင်တစ်တော်စကန်မှစကန်တာဝန်ခံနေတဲ့အလုသမားချုပ်မိုးမခတစ်တော်စကန်ကိုရောက်လာကြရင်သူတို့ရောက်လာကြတာကတခြားကြောင်တော့မဟုတ်ပေတစ်ထုတ်လို့ရစကန်နေမှာအလုသမားတွေနေသွားရောမကရှိတဲ့လူတွေကလည်းတော်မတက်ရတာကြောင့်တစ်ထုတ်လို့ရကြဆင်းနေပြီးတချို့စကန်တွေဆိုရင်စကန်တွေပါပြတ်ပြီးထွက်ပြေးကြရတဲ့အကြောင်းတွေကိုလာရောက်ပြောပြကြခြင်းလည်းဖြစ်တယ်ကျွန်တော်တို့စကန်နေမှာလေလူလိုလိုဘလူးလိုလိုတရဝကြီးရေဝင်ပြီးနှောက်ရှက်နေလို့အလုသမားတွေမရှိသလားဖြစ်နေပြီ။ကြာရင်စကန်နေပိတ်ပြေးရတော့မယ်ဆရာကြီး။ဟုတ်တယ်ဆရာကြီး။တရဝကြီးတွေဟာတော်ရုံတနက်တွေလောက်ဆိုရင်ကြောက်ကိုမကြောက်တော့ဘူး။ညမောင်တဲ့အချိန်နဲ့ဘယ်နေရာကနေဘလို့ရောက်လာကြလဲမသိဘူး။လူတွေကိုအတင်းဝင်ဆွဲပြီးရေရဆက်ဆက်တက်ဖြစ်နေရောတာ။အဲဒါကြောင့်ဆရာကြီးတို့မှဆင်းလာပြီးမကယ်ရင်ကျွန်တော်တို့စကန်နေမကြာခင်ပိတ်ရတော့မှာပဲ။လာရောက်ပြောပြကြရာဦးထန်ဘုံရှင်ကလည်းဒီအတွက်ဘာမှစိတ်မပူနဲ့မကြခင်ဒီကနေ့လူလွတ်ပေးလိုက်မယ်ဒီရက်အတွက်မှာမင်းတို့တွေသတိဝရနဲ့နေကြဆိုပြီးမှရတစ်တော်စကံမှာလာကြသူတွေလည်းပြန်သွားကြရင်အဲဒါကြောင့်ဦးထန်ဘုံရှင်ကလည်းအဲ့ဒီကိစ္စကိုတွားရောက်ဖြေရှင်းဖို့အတွက်ဥပံကောင်းနဲ့နေမောင်တို့ကိုတာဝန်ပေးလိုက်တယ်ကျုပ်တို့ခမရတို့နှစ်ယောက်ကိုပဲလွတ်ရမှာပဲဒီလောက်အနေရများတဲ့နေရာဆိုတော့တော်ရုံနဲ့လည်းမရနိုင်ဘူးအတော့ကိုတော်ပရိရဲတောက်ကောင်ပရိရဲစံကျင်မှာရမှာဟုတ်ကဲ့စကံလက်နက်တွေနဲ့ရိတ်ခါတွေကိုလိုတဲ့လောက်ယူသွားပေါ့ဗျာလူတွေလည်းကြိုက်တဲ့လူခေါ်သွားပါအဲ့လိုမှကြားလိုက်တာကြောင့်ဒီမောင်နဲ့ဥပန်ကောင်တို့မှလည်းခရီးထွက်ဖို့အတွက်ခေါ်သွားမဲ့လူတွေရွေးချယ်ခြင်းနဲ့အခြားစီစဉ်တဲ့ပြုလုပ်နေစဉ်ပကိုးမျိုးဌာနကြောင့်မှဆက်သားလွတ်ပြီးအကြောင်းကြားစာတစ်စောင်ရောက်လာ၏ဥထပ်ပေါင်းရှင်ခေါ်ပြတာကြောင့်ဒီမောင်တို့နှစ်ယောက်လည်းကြည်ခွင်ရ၏မိုးမခတစ်တော်စကန်တာဝန်ခံရန်ကုန်နဲ့ပကိုးဌာနကြောင့်မှဂျပန်အာရှိတဲ့ခေါင်းဆောင်တဲ့အဖွဲ့တစ်ဖွဲ့ကအလေရုံးမှတစ်တော်တွင်ကိုသုတေသနပြုဖို့ထွက်သွားကြရင်မှအခုကအဆက်တွေပြက်ကပြောက်ဆုံးရရှိနေတယ်။ဒါကြောင့်သူတို့တွေရဲ့သတင်းစာနာကိုချေရခံပြီးအဆက်တွေရအောင်ကြိုးစားပါ။လိုအပ်တဲ့အကူအညီတွေပေးပါ။သတင်းရတာနဲ့လဲပကိုးတိုင်းဌာနချုပ်ကိုအများဆုံးသတင်းပို့ပါ။အဲ့လိုရေးသားထားတာလည်းဖြစ်တယ်။ဒီအဖွဲ့တွေဘယ်ဘက်လမ်းကတက်သွားလို့ကျုပ်တို့မသိလိုက်တာပါလေ။ဘာပဲဖြစ်ဖြစ်ကျုပ်ထင်ပြောရရင်တော့တိုးရဲမှာဒုက္ခတစ်ခုခုနဲ့တွေ့နေရတော့တိတ်ကြပြီ။ဒီတော့ဘယ်လိုလုပ်ရမလဲဆရာကြီး။အကျော်ပဲလေ။အခုမောင်ရင်တို့ကရုံးမတက်ကြမှာဆိုတော့ဘလူးတွေကိုလည်းနှိမ့်နေရင်ကြောက်ဆုံးနေတဲ့သူတေသနာအဖွဲ့ကိုလည်းရှာရဲတာဝန်တစ်ခုတွဲယူလိုက်ပေါ့ဦးထန်ဘုံရှင်ပြောလိုက်တယ်အဲဒါကြောင့်လဲနီမောင်နဲ့ဥပန်ကောင်တို့ကခရီးထွက်ရမှာခေါ်သွားဖို့လူဆယ်ယောက်ကိုစိတ်ကြရွေးထုတ်တယ်သူတို့ရွေးထုတ်တဲ့လူတွေကတအူးချင်းမှာတက်မျိုးကောင်တော်ကြသူတွေလည်းဖြစ်တယ်ဥမွန်ထွန်းမှာအစိတ်ဟူသမျှကျွမ်းကျင်နိုင်နေသူဖြစ်ပြီးငမဲအောင်ကတော့ရဲရင်အကြီးစားလို့ခေါ်တဲ့ကပ်ပါလက်နက်ကိုအသုံးပြုရမှာကျွမ်းကျင်နေစော်ထီရဲ့လက်နက်ကဒါဖြစ်ပြီးခွန်တာကတော့လန်ရှေကိုအသုံးပြုလည်းရှိရဲ့အေကျော်ကနောက်တစ်ကောင်လိုတစ်ပင်အတက်ဆင်းပြူရာတပင်နဲ့တပင်ကူရာမှလည်းနှင်မြန်သွန်းလန်းလာတယ်။ဇော်ဝင်းကပေါက်တားကလေးတွေတုံးပြီးတန်းလွင်ကတော့လွေကြိုးကွင်းအကူဆက်အပြစ်ကောင်းနေ။တင်မြင့်ကအခုံပြန်အတက်ပေါက်တော့ပြီးညွတ်မောင်ကတော့ဗန်ဒိုဗန်ရှေတုတ်တိုင်းကောင်းနေ။စောထွန်တော်ကတော့ရိုင်ဖယ်တနက်ပြည့်ရာမှသူမတူအောင်လက်ဖြောင်းလာသူဖြစ်တယ်။သူတို့တွေကတတော်စကားနေမှာလာရောက်နေထိုင်ကြတယ်ဆိုပေမဲ့လည်းမြမတက်မတော်သားတွေဖြစ်ကြပြီးတာဝန်တွေကိုလျှော့ဝှက်ထွန်းဆောင်နေကြသူတွေလည်းဖြစ်တယ်။ဒီမောင်တို့လည်းလူတွေကိုစိတ်ကြိုက်ရွေးထုတ်ပြီးလိုအပ်တဲ့တနတ်နဲ့ခင်းရံနေအနှွေးတွေစောင်းချနာရွက်ပြင်တဲ့စေးဘွားပစ္စည်းတွေနဲ့ရိတ်ခါတွေကိုလိုလေသေးမရှိအောင်တည်ယူကြရဲ့ပစ္စည်းတွေတည်ယူဖို့အတွက်တော့စင်စခန်းမှာဝင်တင်စင်နေတဲ့မှာစိတ်ကြိုက်စင်တွေကိုအသုံးပြုခွင့်ရရဲ့အထူးသဖြင့်ရန်သူတွေနဲ့ရင်ဆိုင်တွေ့ရမှာအရေးကြီးဆုံးကလက်နက်ကောင်းတို့လိုအပ်ရာတနတ်နဲ့ကြီးစံတွေကိုလည်းပြည့်စုံအောင်တည်ယူကြရဲ့အဝေးပြတနတ်အမေပြတနတ်စင်ပြတနတ်တွေအပြင်ဥပန်ကောင်းတဲ့ဒီမောင်တို့အတွက်38 special 6လောပြူတနတ်တလက်စီနဲ့ကြည်စံနေပါထည့်ယူလိုက်။ဒါပြင်လက်ဆွဲမိအိမ်တက်မီနဲ့အမဲပြင်းမီအုံဆောင်တွေကိုပါအပြည့်စုံယူလာကြရင်အဲ့ဒီပစ္စည်းတွေကိုတော့စင်ကောင်နဲ့တင်ပြီးထည့်ယူကြရင်ခရီးထွက်ဖို့အားလုံးစင်နေဖြစ်တဲ့အခါအလုသမားတယောက်ကလည်းနေမောက်အတွက်စားတဆောင်ယူလာပေးတယ်။
ဒီကနေ့မှဌာနချုပ်ကပို့လိုက်တာလို့ပြောတာပဲကျွန်တော်ဖတ်ကြည့်တာတော့ဘာရေးထားမှောင်းနားမလဲဦးတချင်းစာလို့လို့ဘာလို့လို့ ਨੇ အဲ့လိုပြောပြီးအလုသမားကလည်းဆာရွက်ခောက်ကလေးကိုပေးထားခဲ့ပြီးပြန်ထွက်သွားတယ်ဒီမှာဆာရွက်ခောက်ကိုဖြန့်ကြည့်ပြီးလူသူဝေးတဲ့နေရာကိုယူသွားတယ်စာမှာအရေးကြီးတဲ့စာအချင်းချင်းသာတည်နိုင်တဲ့လှုပ်ဝက်စာဖြစ်ပြီးဆာရွက်ပေါ်မှာတော့အခုလိုရေးထားတယ်ဥပယံကင်းစီသူဒေါ်ဒရေမင်းကြံစည်ပြည့်ရေးတော့ညောင်တရှိုခေါင်းမှာဝက်ပါလို့လက်ကလှုပ်စေရှာမရှာပေါ်လွမ်းစီသူပျော်စေဖို့စိတ်မှလှုပ်ပေါ်စပြူရှာရေးတယ်မမှုပါဘူးဖော်မစုံနဲ့သေးလာဆန်းရေးနှုတ်မအတော်လဲစိတ်ကမြန်လွန်းတတနဲ့စံကိုတင်းတာရောက်အောင်ပို့ရောဆိုတဲ့စာသားလေးဖြစ်တယ်အမတ်တမဲကြည့်ရင်လဲတချင်းစာသားလိုလိုကြပြစာသားလိုလိုတွေ့ရတယ်တကယ်တော့အဲ့စာကဌာနချုပ်ကနေနေမောက်ထံကိုပို့လိုက်တဲ့လွတ်ဝက်ဆက်သွယ်တင်းပို့တဲ့စာလေးဖြစ်တယ်အဲ့ဒါကြောင့်အပိုင်နောက်မှာတွေ့ထားတဲ့အပိုစာသားတွေကိုချစ်ကုပ်လိုက်ပြီးစာရွက်တစ်ခုပေါ်မှာအခုလိုရေးချလိုက်လေတယ်။ဥပဒယံကင်းစီသူဒေါ်ဒရေမင်းကြံစက်ကြည်အေးမြောင်တချိုးခေါင်းမှာဝက်လက်မှာလောက်ရှာမှာရှာလွမ်းစီသူပျော်စေဖို့စိတ်မှာလောက်စပြူရှာဘယ်မှမှုဖော်မစုံတေလာဆန်းနှုတ်မအစိတ်ကမြန်လွမ်းတတစံကိုတင်ရောက်အောင်ပို့ဆိုပြီးလဲတွေ့ရတယ်။အဲ့ဒီစာပိုက်တည်းရဲ့နောက်ဆုံးစက်လုံးနေကြည့်အစင်တိုင်းရေးချလိုက်တော့လဲအခုလိုပေါ်လာတယ်။ရန်သူတွေစစ်ရေလှုပ်ဝက်လှုပ်ရှားသူတို့လှုပ်ရှားမှုစုံစမ်းအ мян တင်းပို့ဆိုပြီးတော့လဲအပြေထွက်လာလေတော့တယ်။အတိတ်ဘက်ကတော့ဂျပန်တပ်တွေစစ်ရေအတွက်လှုပ်ဝက်လှုပ်ရှားပြင်ဆင်နေပြီဖြစ်ကသူတို့လှုပ်ရှားမှုကိုစုံစမ်းပြီးဌာနချုပ်ကိုအ мян တင်းပို့ဖို့ဆက်သွယ်ညွှန်ကြားထားတဲ့လှုပ်ဝက်စာလဲဖြစ်ပေတော့တယ်။နီမောင်ကအဲ့ဒီစာကိုမှတ်မိအောင်ဖတ်ပြီးမိရှုပ်ပြလိုက်တယ်။အဲ့ဒီချိန်မှာပဲနီမောင်နီကိုဥပန်ကောင်ရောက်လာတယ်။ဥပန်ကောင်ကသူတို့ဖွဲ့ကသွေးကြောင်ရဲဘော်တအုပ်ဖြစ်ပြီးဘာလဲလေကောင်လေးနီမောင်စားရဲမှာပါတဲ့ညွှန်ကြားမှုတွေကိုပြောပြလိုက်တယ်။ဒီလိုဆိုတော့လေတို့အတွက်တစ်ချက်ကုန်နှစ်ချက်ပြတ်ပေါ့ကွာ။ဓာတ်ထက်ငါထင်ပြောရရင်တော့ဒီဂျပန်ဖွဲ့တွေရိုးမတော်တဲ့မှာသူတည်တနာလောက်ကြတယ်ဆိုတာဟုတ်ချင်မဟုတ်မှာ။သူတို့မှာလှုပ်ဝက်အကြံစီရရှိပုံရတယ်။ဒါလည်းဖြစ်နိုင်ပါရဲ့။သူတို့ဘယ်နေရာလောက်မှာတရင်ဆက်တွေပြတ်သွားတာလဲလေ။တရင်ဆနာတွေကောက်ကြည့်တော့ကဝေမြောင်ရွာနဲ့နေရဲ့တောတဝိုက်မှာလို့သိရတယ်။ကဝေမြောင်ဆိုတာအဲ့အမည်ပုံထဲမှာကညင်မြောင်လို့နာမည်ပေးထားတဲ့နေရာမဟုတ်လား။ဟုတ်တယ်။တနည်းလောက်ကဖြစ်မယ်ထင်တယ်။မဲပြတ်ထွက်သွားတဲ့ဂျပန်တယောက်နဲ့တစ်တော်ဝင်တဲ့နှစ်ယောက်အဲ့ဒီနေရာနဲ့မင်းမွေတောထဲမှာခြေပြက်လက်ပြက်နဲ့ရုပ်ပြက်စင်ပြက်တွေ့ကြရတယ်ဆိုတာ။တရင်ချရတာကတော့စကန်းတာဝန်ခံဂျပန်ယာရှိကအဲ့ဒီရွာလူတယောက်ကိုတနည်းနဲ့ပြစ်တက်ခဲ့လို့တရင်ချရတယ်။ဝဟုတ်ခံမလဲရော။အဲ့ဒီလူသုံးယောက်တေဆုံတဲ့ကိစ္စမှာကဝေးမြောင်ရွာသားရင်နဲ့တော့တနည်းတစ်ပုံပတ်သက်မှုရှိနိုင်တယ်။တယ်လေးကြောက်เสียကောင်းမလား။ဒါတည်းအဲ့ဒီရွာလူတွေကရွာထဲကိုလူစိမ့်တွေပေးမွေအောင်လို့လည်းပြောတယ်။ဘာသဘောလဲကွာ။သူတို့မှလှည့်ဝတ်တဲ့အကြောင်းတွေရှိချင်းရှိမှာပေါ့။အခုလေရိုးမတော်ထဲမှာလူတွေကိုရရဆက်ဆက်လိုက်တက်နေရဲ့ဘလူးဆိုတဲ့တရဝကြီးရဲ့နဲ့ဆက်ဆက်မှုရှိနိုင်လား။အဲ့ရလေအတက်မပြောနိုင်သေးဘူးဥပန်ကောင်ရဲ့။ငါတော့အခုတစ်ခေါက်ခီးထွက်အောင်မှာစိတ်ထဲမှာတွက်ကြနေတယ်လို့ပဲ။ဘာကြောင့်လဲ။ကိုတကားမှမမြင်ဘူးမတွေ့ဘူးသေးတဲ့တရဝိုင်နဲ့တွေ့ပြီးဖြစ်ခဲ့ရမှာဆိုတော့စိတ်ဝင်စားကြပေါ့ကွာဥပန်ကောင်အာရပါရပြောလိုက်တယ်စိတ်ဝင်စားဖို့ကောင်းတယ်လို့အနေအများတယ်ဆိုတာလည်းမမိနိုင်အောင်လေအင်္ဂလိပ်ဒေါ်လာရေကာလာတစ်လျှောက်လုံးသူသေးကိုသေးတိုက်ခိုက်လာခဲ့တဲ့လူတွေပဲကွာဒိုးရဲတောင်ထဲကညံရင်နှိမ့်လာတဲ့တရဝိုင်နဲ့တိုက်ခိုက်ရတာလောက်ကတော့ဒိုးဖို့ပြင်းစရာတော့ဖြစ်ချင်ဖြစ်နေမှာတော်ကမှပြင်းစရာမဖြစ်ပဲကြိုးရလို့တောင်မကုတ်အားပဲပြင်းနေရမှာဟုတ်ပေဖြစ်နေအောင်ပဲပြောဟာဟာဟာမင်းရတော့ကွာပြောရတော့မယ်။နှစ်ယောက်သားရရမောမောပြောဆိုရင်းနဲ့ခီးထွက်ဖို့အစီအစဉ်တွေကိုအသေးစိတ်ချမှတ်ပြုလုပ်ကြလေတယ်။ဒီမောင်တို့အဖွဲ့က၁၀ယောက်စင်နှကောင်နဲ့ထင်းဒီမောင်တို့အဖွဲ့က၁၀ယောက်စင်နှကောင်နဲ့ထင်းချောင်းဖို့လိုက်လာသူက၅ယောက်နဲ့ခီးထွက်တဲ့အဖွဲ့က၁၅ယောက်လည်းဖြစ်တယ်။သူတို့ဘက်ကပထမဆုံးခီးဖြစ်ကဝေမြောင်ရွာကိုရောက်အောင်တွားချမယ်လို့တိုက်မဲဆုံးဖြတ်ကြပြီးအဲ့ဒီရွာကိုအနီးဆုံးရောက်နိုင်တဲ့လမ်းတွေကိုရွေးချယ်အသုံးပြုပြီးတော့လဲတွားကြလေတယ်။ခမန်းကျေးရမိုးမခစခန်းမှာကဝေမြောင်ရွာကိုရောက်နိုင်ဖို့မိုင်တရာခန့်ဝေးကွာတာကြောင့်လဲလန်ခီးမှာလေးညာအိမ်ငါရခီးလောက်တော့သွားရမယ်လို့လဲခမန်းကျေးခီးရဲ့ဦးတီချက်ကဝေမြောင်ရွာလို့သာတတ်မှတ်ထားကြပေမဲ့လဲတကယ်တော့မိုးမခစခန်းမှာဆထွက်လာခဲ့ကလဲတတိဝရီယာထားနေကြရယ်ဘာဖြစ်လို့လဲဆိုတော့ဘလူးလိုစိုးသွားနေတဲ့တရဝရီရဲ့တရင်ကရိုးမတကြောနေရအနံ့မှာကြားနေရတာကြောင့်ဖြစ်ပြီးပထမနေ့ခီးဆက်ပြီးနားကြတဲ့ညဘက်မှာတော့သူတို့သားသားအနေနဲ့မတွေ့ကြရပေမဲ့လေဒုတိယညမှာတော့အနေငယ်ထိတ်လန့်ပွဲရချုံနဲ့ကြုံကြရရဲ့ညဘက်ကင်းဆောင်သူတွေရဲ့ပြပြကြရာညနေပိုင်းအမောင်ဖုံးနေတဲ့အချိန်မှာဒေါနတ်ထဲမှာမဲမဲတရဝကြီးတွေရဲ့အရေးတရံကိုတွေ့ရကြောင်းစီနေမှာလဲအဲ့ဒီတရဝကြီးတွေရဲ့အနံ့နဲ့အရေးရံကိုသိတဲ့အခါ
တရှူရှူတရှဲရှဲနဲ့ထဲမရလာအောင်ဖြစ်လာတာကြောင့်အတော်ထိန်ထားခဲ့ရကြောင်းအတော်ညနေပိုင်းရောက်တော့မှစခန်းကြီးကလည်းပြန်ပြောက်သွားကြကြောင်းပြောပြရင်မင်းတို့တွေ့လိုက်တာဘလို့ပုံမျိုးလဲအရက်မောင်းနဲ့အလုံးထည်ကပို့ပြီးမျက်နှာလွယ်ပြီးပုံတရံကြီးကတော့လူနဲ့အတော်လေးစင်နေဘာကြောင့်တနက်နဲ့လက်မပြတ်တာလဲပြစ်ခွက်မသားလို့မပြစ်ခဲ့တာပါဒီတော်ဝါတွေကလူလိုပဲအတော်လေးပါနဲ့လင်မြမုံရတယ်တစ်ပင်ကြီးရဲ့နောက်ကွယ်မှာရိတ်ခနဲ့ရိတ်ခနဲ့လောက်ပဲတွေ့လိုက်ရတာဒီကောင်ကြီးရဲ့ကြည့်ရတာလူတွေလိုပဲအတော်လေးကိုလင်မြပါနဲ့ပုံရတာဟုတ်တယ်ဆရာရဲ့ဒီကောင်ကြီးရဲ့ကြည့်ရတော့ကျွန်တော်တို့တွေကိုရံပြုတ်ချင်ပုံရတယ်ကျွန်တော်တို့မှာလူတွေများနေပြီးတနက်တွေပါလာလို့သာရရမဝင်ရတာဖြစ်ရမယ်အေးကွာဘာပဲဖြစ်ဖြစ်နောက်ရက်တွေမှာလည်းပေါ့ပေါ့ရွရွတော့မနေကြနဲ့နေ့ပဲဖြစ်ဖြစ်ညပဲဖြစ်ဖြစ်တတိဝရိယရှိကြပါစေအရေးကြောင်လာရင်လဲကိုကလက်ဦးအောင်သာဆော်ကြပြီတော့အဲ့လိုမှကြကမနဲ့ဆော်ဆော်မှပဲရှေ့ကိုခီးစက်ကြရင်သူတို့ကလမ်းမှာတွေ့ရတဲ့ကတိပိုင်ရွာကျောက်တလုံးရွာတို့ကိုရောက်တော့လဲအဲ့ဒီရွာမှာတကြီးရည်နဲ့ရွာသူရွာသားတွေကလည်းလိုအပ်တဲ့အကူအညီတွေပေးကြရင်စာနယ်ရိက္ခာတွေပေးပြီးသူတို့မှာနေမောင်တို့တွေအခုလိုလာရောက်ချင်းကိုပဲဝမ်းသာအားတက်နေကြရင်ကတိပိုင်ရွာမှာတော့တညာအိပ်ပြီးကြောက်ဆုံနေတဲ့ဂျပန်သူတေသနာအဖွဲ့ကိုစုံစမ်းကြည့်တဲ့အခါသူတို့တွေလည်းကကနာနာမသေးကြပဲအဲ့ဒီရွာမှာအမဲလိုက်တဲ့ရွာသားတယောက်ကတော့လွန်ခဲ့တဲ့တရားလောက်ကကျောက်တောင်ပေါ်မှာရှိနေတော့ဂျပန်လူမျိုးတွေပါတဲ့အဖွဲတစ်ဖွဲအနောက်ဘက်ကိုဖြတ်သွားတော့မြင်လိုက်မိရဲ့ဆရာကြီးတို့ရှာနေတဲ့အဖွဲလားဘာလားတော့မသိဘူးအဲ့ဒီလိုလဲပြောပြရင်ကတိပိုင်ရွာမှာတညာအေပီခီးဆက်ကြရာနောက်တနေ့မှာတော့စင်မတောင်ရွာကိုရောက်ကြရဲ့စင်မတောင်ရွာတကြီးဥပိုရမှာသူတို့နဲ့အတန်တင်ငင်းနေနေသူမို့လူရောစင်နေပါရွာထဲကိုဝင်တဲကြရဲ့ဆရာကြီးတို့ရောက်လာတာဝမ်းသာတယ်ဗျာအခုတလောကျုပ်တို့ရွာမှာအနေရဲ့အရေးငွေပြန်တွေ့နေရပြန်ပြီဘလို့တွေ့ရလဲညဘက်မောင်လာရင်ရွာချန်စီယိုနာကိုမဲမဲတရံကြီးတွေကက်ကက်လာတာတွေ့နေရပြန်ပြီအရင်ကရောဒီလိုမတွေ့ရဘူးလားဟိုတုန်းကတော့မြင့်ဆောင်တို့ဆိုဝင်တို့တော်ရဲကပြန်ပြေးလာပြီးနောက်ပိုင်းအဲ့လိုတွေ့ရဘူးတယ်နောက်တော့မြင့်ဆောင်ကမှော်ပြီးပဲသွားနေတော့မှအဲ့လိုမတွေ့ရပြန်ဘူးအခုမြင့်ဆောင်ကသူ့မိနေမကောင်းလို့ရွာကိုခဏပြန်လာတာမကြသေးဘူးသူပြန်ရောက်လာပြီးမကြဘူးအဲ့မဲမဲကြီးတွေကချန်စီယိုနာလာချောင်းနေရာတွေ့ရပြန်တယ်အဲ့လိုရွာထဲမှာရှိလာတဲ့ကြီးရှိပါတယ်ခဏလောက်တော့ခေါ်ပြပါလားကျုပ်တို့သူ့ကိုမေးစရာနည်းနည်းရှိလို့ရပါတယ်ရပါတယ်အဲ့လိုပြောကတကြီးဥပိုးရံကလည်းရွာသားတယောက်ကိုအခေါ်ခံလိုက်ရခဏလောက်ကြာတော့မြင့်ဆောင်လိုက်လိုက်မြင့်ဆောင်ကတစ်တုံးဝန်ထမ်းတွေကိုမြင်တဲ့အခါသူ့တက်နှက်ကိုတန်းယူမဲ့ထဲနဲ့လဲမျက်စိမျက်နှာပြန်နေတယ်ခမရကိုခေါ်တာမေးစရာနည်းနည်းရှိလို့ပါညီမပြောလိုက်ကြည်မေးပါဆရာခမရတို့၃ယောက်စေးစရာနေနဲ့လမ်းပြလိုက်သွားပြီးတော့အဲ့ဒီရဖြစ်ခဲ့တဲ့အကြောင်းမျိုးနည်းနည်းလောက်သိကြလို့ပါလွန်ခဲ့တဲ့လေးလလောက်တုန်းကကျွန်တော်တို့ရွာကိုစေးမြစ်စေးဦးရှာမဲဆိုတဲ့လူ၃ယောက်ရောက်လာကြတယ်သူတို့ကလမ်းပြငါတာနဲ့ကျွန်တော်ရဲ့စိုးဝင်ရဲ့ဘိုက်ကြီးရဲ့၃ယောက်လိုက်သွားတာလမ်းတစ်ဝက်မှာလည်းဘိုက်ကြီးထိသွားတယ်ဘာကြောင့်ထိရလဲဒရဝါတကောင်ရဲ့လက်ချက်ကြောင့်ထိရလို့ထင်တာပဲဘလူးနီကြီးရဲ့လက်ချက်ကြောင့်လည်းဖြစ်နိုင်တယ်တော်ရဲရောက်တော့မှစေးစရာ၃ယောက်ကစေးဦးစေးမြစ်တွေရှာရောက်မကရဲနာသားတစ်ခုကိုလာရှာတယ်ဆိုတာကိုဖွင့်ပြောကြတယ်ကျွန်တော်တို့လည်းအဲ့ဒီရောက်မှသိရတာရဲနာတိုက်ကဘယ်နေရာမှာရှိရလဲ။ညစင်းတောင်ညိုတောင်နှမ်းပေါ်ကကျောက်လဝါတောင်ရဲ့ဂူတလုံးထဲမှာရှိရလို့တော့ပြောတယ်။ဆက်ပြောပါအောင်။ကျောက်လဝါတောင်ပေါ်လဲရောက်ရောဘလူးနီကြီးတစ်ကောင်နဲ့ပက်ပင်းတို့ကနဲ့ကျွန်တော်လည်းတနက်နဲ့ပြစ်ချလိုက်တယ်။မှန်သွားလား။မှန်တယ်လို့တော့ထင်တာပဲ။လေးချသွားတာတော့တွေးလိုက်ရတယ်။တခါတည်းတည်သွားလား။တည်လားရှင်လားတော့မသိဘူး။အဲ့ဒီကောင်လည်းလဲချသွားရောနောက်ထပ်ဂူတွေကနဲ့နှစ်ကောင်ထွက်လာပြီးလိုက်လာတာနဲ့ကျွန်တော်တို့လည်းတေပြေးရှင်ပြေးထွက်ပြေးခဲ့ရတာ။ဒါဆိုဘလူးနီဆိုတဲ့တရဝါကြီးတွေကိုခမရနိမိကကတွေးလိုက်ရတာပေါ့ဟုတ်ကဲ့တွေးလိုက်ရပါတယ်ဘလူးပုံမှန်တရမျိုးလဲဆိုတာပြောပြပါအောင်လူထက်နှစ်ဆလောက်ကြည့်ပြီးတကိုယ်လုံးအမွှေးနေရဖုံးထုတ်ထားတယ်ပါးစပ်ထဲမှာအဆွဲတွေထွက်နေပြီးဘလူးတို့အတော့ကိုကြောက်စရာကောင်းလာတယ်ဓာတ်ထက်ခမရတို့နှစ်ယောက်ကရွာကိုပြန်ပြေးလာကြတော့စီးစရာသုံးယောက်ကရောဘာမှကြံခဲ့လဲသူတို့တွေကကျွန်တော်ပြောတာမယုံကြဘူးအဲ့ဒါကြောင့်ကြောက်လဝါတောင်ပေါ်မှာကြံနေခဲ့ကြတာနောက်ထပ်ရောသူတို့တရေဘာကြသေးလဲသူတို့တော့တည်သလားရှင်သလားမပြောတတ်တော့ပါဘူးနောက်ထပ်လည်းဘာတဲ့မှမကြားရတော့ဘူးအဲဒီကနေမောင်ကလည်းပြောလေတယ်ခမရတနက်နဲ့ပြစ်ခဲ့တဲ့တရဝါကြီးကခမရတို့ထင်တယ်လို့ဘလူးတော့မဟုတ်ဘူးတော်ရဲမှာဘလူးလိုပဲကြောက်စရာကောင်းတဲ့တော်လူလို့ခေါ်တဲ့ညဝင်နေကြီးရေပဲဟင်တော်လူဟုတ်လားဟုတ်တယ်တော်လူလို့လည်းခေါ်တယ်လူဝင်နေလို့လည်းခေါ်ကြတယ်အကောင်ကြီးတလားလူလိုပဲအသိဉာဏ်ရှိရဲ့ခွန်အဘလကြီးတလားတစ်ပင်မော်မာရောမြေပြင်မော်မာပါအဲ့လိုမြန်နေတက်တီလည်းရှိရဲ့ရက်ဆက်တဲ့နေရာမှာလဲကဲကောင်ရက်ဆက်တတ်တယ်ဒီမောင်ရှင်းပြတဲ့စကားကိုအားလုံးကလည်းစိတ်ဝင်စားစွာနားထောင်နေကြတယ်လူဝင်းနေတဲ့ကသူတို့တန်ရောစင်ရှိရဲ့သွေးရင်းသားရင်းတွေကိုထိခိုက်အောင်လုပ်ရင်တော့အဲ့ဒီရန်သူကိုမမိမချင်းဂလက်စားမချင်ရမချင်းရေကုံရေကန်းလိုက်လိရှိရဲ့သူတို့ကိုတွေးထက်တန်ရိုးတန်ရအနာတရားပြောင်းလုပ်ရဲ့အ
အဲ့ဒီကံသူကိုလည်းမတွေ့တွေ့အောင်ကလစားချေတတ်ကြတယ်။ဒီမောင်စကားကြတော့မြင့်ဆောင်ရဲ့မျက်နှာမှာသွေးမရှိတော့သလိုဖြူဖက်ဖြူရော်ဖြစ်နေတယ်။ဘာမှမကြောက်ပါနဲ့ကိုမြင့်ဆောင်။ကျွန်တော်တို့ခုလာကြတာအဲ့ဒီတရားဝါးကိုနှိမ့်နှင်းဖို့လာကြတာပါ။ခမားစိတ်ဝင်စားရင်လည်းလက်ချင်လိုက်ခဲ့ပေါ့။ဒီမောင်သွေးတော်ဆန်းတယ်လို့ပြောလိုက်တယ်။ဟင်?ဆရာတို့ကကျွန်တော်ကိုပါခေါ်သွားကြမယ်ဟုတ်လား။မြင့်ဆောင်တန်တော်မေးလိုက်တယ်။ခမားလိုက်ချင်လိုက်ခဲ့ပေါ့။ဒီရွာမှာတထိတ်ထိတ်တလက်လက်နဲ့နေရတာဆိုင်ရင်ကျွန်တော်တို့နဲ့လိုက်ခဲ့ရင်စိတ်ပြေလက်ပြဖြစ်ချင်ဖြစ်မှာပေါ့မဟုတ်ဘူးလားနေမောင်ကမြင့်ဆောင်လိုက်လာရင်လန့်ခီအတွက်အထောက်ကူရမယ်လို့ခံမမိရကြောင်းခေါ်နေခြင်းလည်းဖြစ်တယ်။ဒါလည်းမဆိုးဘူးရွာမနေရတဲ့ဆိုင်ရင်ဆရာတို့ဖွဲ့နဲ့လိုက်ခဲ့ရင်တော့ပိုကောင်းမယ်လူတွေကလည်းအများကြီးတနက်တည်းကလည်းအများကြီးနေဆိုတော့ဘာမှကြောက်စရာတော့မရှိပါဘူးကျွန်တော်လိုက်ခဲ့မယ်ဗျာအဲ့လိုအတတရောနဲ့ပြောလေတယ်အဲ့ဒီရွာရောက်လို့ပြောင်းနေတဲ့ဂျပန်သုတေသနအဖွဲ့သတင်းကိုစုံစမ်းကြည့်တဲ့အခါကဝေးမြောင်ရွာဘက်ကိုတက်သွားတယ်ဆိုတဲ့သတင်းလောက်သာသိရပြီးကြံလာတော့ဘာမှထုတ်ထုတ်ချာချာမသိရပြီညာဘက်ရောက်တော့လဲဥပန်ကောင်းကနေမောင်မင်းမြင့်ဆောင်ဆိုတဲ့လူကိုဒုနဲ့ခေါ်လာခဲ့လို့အဆင်ပြေပါမလားသူ့နောက်ကိုလုံဝင်နေတွေကတဲစီမဲစီလိုက်နေရမဟုတ်လားစိတ်မပူပါနဲ့ဗျာရဲ့အဲ့ဒါကြောင့်လဲသူ့ကိုမရရအောင်ခေါ်ရတာပေါ့ဘာကြောင့်လဲအခုကျွန်တော်တို့တွေလာကြတာလူဝင်နေတွေကိုတုတ်တင်မလာကြတာမဟုတ်လားဟုတ်တယ်လေလူဝင်နေတွေကမြင့်ဆောင်နောက်ကိုတဲစီမဲစီလိုက်နေကြတာလေဒီတော့သူ့ကိုတဲချက်ဖြစ်ဗန်းပြထားလိုက်ရင်ကျွန်တော်တို့ကလူဝင်နေတွေကိုတကူးတကလိုက်ရှာနေကြမလို့ပဲသူတို့ကကျွန်တော်တို့ရှိရနေအောင်ရောက်လာမှာမဟုတ်လားဒီတော့မှအပိုင်ဆောင်ပြီးပြစ်ကြတာပေါ့မြင့်ဆောင်ကကျွန်တော်တို့အတွက်တော့တဲချက်ပဲပေါ့ဟုတ်တော့ဟုတ်တယ်ဒါပေမဲ့သူ့အတွက်တော့အန်ဒီအတော်ကြီးရယ်ဒါတော့ကျွန်တော်တို့ကဝိုင်းဝန်းကာကွယ်ပေးရမှာပေါ့တတ်ထမေးရအောင်မယ်ဒီဘက်ကိုတက်သွားတဲ့ဂျပန်တွေကသူ့တည်တနာလုပ်ငန်းကိုအကြောင်းပြပြီးတခြားဘီလိုရည်ရွယ်ချက်တွေနဲ့လာတယ်ဆိုတာမင်းရိပ်မိလားတခြားဘာရှိမလဲပါရဲ့ရိုးမတော်တဲ့ဟိုတော့အเจ้าမရှိပဲနဲ့တော့လာမှာမဟုတ်ဘူးကျွန်တော်ထင်ပြောရရင်တော့ပထမတစ်ချက်ကစစ်အခြေဆိုင်စကန်းတစ်ခုခုလုတ်ဖို့အခြေအနေလာကြည့်ရတော့ဖြစ်နိုင်တယ်နောက်တစ်ချက်ကမြင့်ဆောင်ပြောထားတဲ့စကားထဲမှာတဲလွန်စာတစ်ခုပါလားအဘတတိထားမိရမလားအမှုမဲ့အမှတ်မဲ့ပဲဘာများပါလဲကြောက်လက်ဝါတောင်တဝိုက်မှာအင်္ဂလိပ်တွေထပ်ပြေးစင်တုံးကဖွက်ခဲ့တဲ့ရဲနာတွေရှိရဆိုပါလေသူတို့လမ်းပြငါတဲ့လူ၃ယောက်ကဆင်းမြက်ရှာမယ်လို့အเจ้าပြပင်တံပေါ်ရောက်မှအဲ့ဒီကြောင်ကိုဖွင့်ပြောခဲ့ရဆိုတာပါတယ်လေ။ဘဟုတ်ကံမလဲရော။သူတို့ဒီဘက်ကိုတက်လာတာအဲ့ဒီကြောင်လည်းပါလိမ့်မယ်လို့ကျွန်တော်ထင်နေ။မင်းပြောမှပဲစဉ်းစားမိရဲ့။အဲ့ဒီကြောင်ကလည်းဖြစ်နိုင်ချေအတော်ရှိရဲ့အချက်တွေပဲ။တော်တော်ငါမသိလို့မေးပြစေဩ။သူတို့ဘလို့ကြောင်အခုလိုအဆက်အသွယ်ပြတ်ပြီးအုပ်စုလိုက်ပြောင်းနေရလဲ။ဒါကတော့ကျွန်တော်လည်းမခံမနိုင်သေးဘူး။အနည်းဆက်ဆုံးဖြစ်နိုင်တာတော့အနေတစ်ခုခုနဲ့ကြုံနေရတာဖြစ်ပုံများတယ်။မိမပြောလိုက်တယ်အိမ်ညာရွာထဲမှာအိရာကြောင့်ကင်းချထားခြင်းမပြုတော့ဘဲမောမောပန်ပန်နဲ့လွတ်လွတ်လပ်လပ်အိကြရာညနေပိုင်းရောက်တော့မင်းမွေးမှလန့်ထားတဲ့စင်နကောင်ရှူရှူရှဲရှဲဖြစ်တဲ့အကြောင်းမှထားကြည့်ရကသူတို့တဲနေရနေရနဲ့မင်းမွေးချမ်းစီရောအပြင်ဘက်မှာမဲမဲတန်ကြီးနှစ်ကောင်ကိုမတဲမကွယ်လန့်မြင်ရတာကြောင့်မိဘုံနေတဲ့ကိုဝက်စစ်ပိုင်းနဲ့ပြစ်ထဲလိုက်တဲ့အခါဖောင်းတိုင်းဆိုပြီးပောက်ကွဲတန်ကြီးရထွက်လာတော့မှတရဝါကြီးနှစ်ကောင်လည်းပြန်ထွက်သွားလေတော့တယ်အဲ့တန်းကြမယ်အဖွဲသားတွေအားလုံးလက်နိုးလာရောမကရွာသားချိုးတောင်နိုးလာကြရင်အချိန်လေးကိုရိပ်မိရကအားလုံးပြန်မအိတ်ကြတော့ပဲလက်ဖက်ရည်ချမ်းခါခါချိုးတောင်ရင်မိုးလင်းတဲ့ဒီစကားပြောကစောင်းကြရလေတော့ရဲ့နောက်တနေ့မနက်စောစောချိန်မှာတော့စင်မတောင်ရွာတကြီးဥပယံကိုနှုတ်ဆက်ပြီးအနောက်ဘက်ကိုဦးတီကဆက်ခဲ့ကြရင်စင်မတောင်ရွာမှထွက်တဲ့အခါသူတို့ဘက်မှလူတယောက်တိုးလာရင်မြင့်ဆောင်ဖြစ်ပြီးမြင့်ဆောင်ကသူ့ရဲ့လက်ဆွဲတော်တနက်ကိုယူကလိုက်လာခြင်းလည်းဖြစ်တယ်လန်တချောင်းလုံးမှာတော့ဘလို့အနည်းငယ်မှကြည်ကြည်မာမာလည်းမတွေ့ကြရပေ။အဲဒီတော့ဘက်ကိုရောက်တဲ့အခါမှာဂျပန်သုတေသနအဖွဲ့အသုံးပြုထားတဲ့ခြေရာလက်ရာပစ္စည်းအကျဉ်းချန်တွေကိုတွေ့ကြရရဲ့။ဒါပြင်ခီးတချောင်းလုံးမှာလည်းလူဝင်နေတဲ့အရိတ်ရောင်ကိုလုံးဝမတွေ့ရပဲ။ကဝင်းမြောင်ရွာနဲ့နီးလာတဲ့အခါမှာတစ်ချုံတစ်ခုထဲမှာစစ်ကြိုပြီးသေးနေတဲ့အလောင်းတစ်လောင်းကိုစတွေ့ရလေတော့။အလောင်းကတစ်ချုံနေနောက်ပယ်မှာရှိနေရကြောင်းတယောက်တည်းအပေါ်ပါသွားနေခိုင်းမမျော်လင့်မဲ့အနည်းငယ်နဲ့တို့ကသေဆုံးသွားခြင်းဖြစ်ဟန်လည်းရှိတယ်။သေးဆုံးနေတဲ့အလောင်းကပုတ်ပွားပြီးမြင်မကောင်းအောင်ရှိနေပေမဲ့အဝတ်စားတွေကိုမြင်ရုံနဲ့ဂျပန်လူမျိုးတယောက်ဖြစ်မယ်လို့လည်းသိနိုင်တယ်။အုတ်ထုတ်ကမဏိမွေမှာလွင့်ကျနေပြီးတေသူရဲ့လက်ထဲမှာဂျပန်ကင်တိုဒါရှိတဲ့လက်ကိုကိုင်းထားတာကိုတွေ့ရတာကြောင့်နီမောင်လည်းအဲ့ဒီကြောင်ကိုယူပြီးအသေးချာကြည့်တဲ့အခါဓာတ်မှာသွေးချောင်းနေတဲ့သွေးစာသွေးနာတွေကိုတွေ့ရပြီးအနီရောင်အမွေရှည်တွေကပ်နေရကိုလည်းတွေ့ရလေတယ်။အချိန်နေကြည့်ရတာတော့ဒီလိုမမျောနိုင်မဲ့အနေနဲ့တွေ့လိုက်ရပြီးအသေးချာပြန်လဲတိုက်ခတ်ခဲ့တဲ့ပုံတော့ပေါ်တယ်။အားချင်းမမြလို့သားအသက်ခံလိုက်ရပုံရတယ်။ဘာကြောင့်လဲနေမောင်။သူ့ရဲ့သားမှာသွေးစာသွေးနာတွေရောလူဝင်နေရဲ့သွေးဖြစ်ဖို့များတယ်။သွေးစာတွေလည်းတွေ့ရတယ်။ဒီလိုကလူဝင်နေတကောင်လက်ချက်နဲ့အခုလိုတည်သွားခဲ့တာ။သူတို့တွေက
လမ်းတစ်လျှောက်လုံးတဲလွန်စားတွေတွေ့လာရတာကြောင့်အနေငယ်အာရှိလာကအဲ့ဒီတဲလွန်စားတွေကိုစစ်စစ်ဆက်ဆက်ရှာဖွေရင်းသွားနေရကြောင်းလဲခရီးကမတွင်လာပြီ။နေ့လယ်ပတ်မှာတော့အပူချိန်ကမြင့်လာတာကြောင့်လဲစင်တွေကိုအနာပေးရင်းနဲ့အဖွင့်သားတွေလည်းအရေးကောင်တဲ့တစ်ပင်ကြီးအောင်မနာရင်မနက်ဆန်စားဖို့အတွက်စီစဉ်ပြုလုပ်ကြရင်အဲ့ဒီလိုနားနေစဉ်နေမောင်နဲ့ဥပ္ပံကောင်တို့ကခီးစင်နေသားတွေကိုဆွေးနွေးနေကြစဉ်မြင်ဆောင်ရောက်လာရင်ဆရာတို့ခုဥတီသွားနေတာကံဝေမြောင်ရွာဘက်ကိုဥတီသွားနေရမဟုတ်လား။ဟုတ်တယ်လေ။ကိုမြင့်ဆောင်ကအဲ့ဒီရွာကိုတိလို့လား။တိတာပေါ့ဗျာ။ကျွန်တော်ကလမ်းပြတယောက်ပဲ။ဒီရွာအကြောင်းကိုကောင်းကောင်းသိရပေါ့။ရွတ်ပြပါအောင်။အဲ့ဒီရွာရဲ့မူလနာမည်ကကညမြောင်လို့ခေါ်တယ်။အခုမှကဝင်းမြောင်လို့ပြန်ခေါ်ကြတာ။ဘလို့ကြောင့်လဲ။ဒီမှာကအဲ့ဒီရွာအကြောင်းကိုအတော်တန်တိထားပြီးဖြစ်ပေမဲ့လည်းမြင့်ဆောင်ထံမှနောက်ထပ်ဘာများသိနိုင်မလဲလို့မေးလိုက်ခြင်းလည်းဖြစ်တယ်။ဒီရွာလုံးပြူစားတတ်တဲ့ကဝေတက်ကိုတက်ကြလို့ကဝင်းမြောင်ရွာလို့ပြောင်းသွားခဲ့ရ။သူတို့ရွာလူဆိုရင်ကြောက်ကြလွန်လို့ဘသူကမှလည်းအဆက်အသွယ်မလုပ်ရဲကြဘူး။ကဝင်းမြောင်လိုအတန်ချတာနဲ့ဝိဝိကနေထွက်ပြေးကြတာပါပဲသူတို့ကအစိတ်နဲ့ပတ်သက်ပြီးအစိတ်ဖော်ဆက်တဲ့ပညာကိုဒီရုံးမတကြောမရောမြမတပြီလုံးမှာပါဘသူမှမမီအောင်ကောင်းကြတာဘလို့ကောင်းတာလဲဗျသူတို့သုံးတဲ့စိတ်တွေကအစားစာထဲမှာရေထဲမှာထည့်ပေးလိုက်လို့စားမရင်လည်းချက်ချင်းတုံးကနေတည်သွားတာရှိသလိုတမြင့်မြင့်ယောဂခန်းစားရပြီးမှတေးတဲ့စိတ်မျိုးတွေလည်းရှိရဲတတိဆန်နေလူတွေကိုအစိတ်ငွေသုံးပြီးမလုံနိုင်အောင်သူတို့ခိုင်းတဲ့အတိုင်းလုံအောင်လဲသုံးတဲ့စိတ်တွေကရှိသေးတာတေဟုတ်ပါလားလွန်ခဲ့တဲ့3-4လလောက်တုန်းကတစ်တုံးဝင်နေနေဆိုလားသူတို့ရွာကိုရောက်လာပြီးစကားပြောတာအဆင်မပြေရနဲ့တစ်တုံးရွာရှိတယောက်ကရွာသားတယောက်ကိုတနက်နေ့ပြစ်တက်လိုက်တယ်နောက်တော့ရွာလူကြီးကကောင်းကောင်းမွန်မွန်နဲ့ရွာထဲခေါ်ပြီးအစားအသောက်တွေကျွေးပြီးပြန်လွှတ်လိုက်တာလမ်းရောက်တော့လဲ3ယောက်စလုံးမလုံနိုင်တော့ပဲဘလူတွေနဲ့တွေ့ရဆိုလားအားလုံးတေကုန်ကြတာဆရာတို့လည်းကြားလိုက်မှာပေါ့ကြားလိုက်ပါရဲ့အဲ့လိုအစိမ်မျိုးကြတော့ရွာထဲမှာတန်ရင်ပြဿနာပေါ်မှာဆိုလို့ရွာပြင်ရောက်မှသူစိတ်နဲ့သူတည်အောင်လုပ်တဲ့အစိတ်မျိုးတွေပေါ့တည်လေးကြောက်စရာကောင်းမလားအဲ့ဒါကြောင့်လဲသူတို့အားလုံးကကြောက်ပြီးအဆက်အသွယ်မလုပ်ရဲကြတာပေါ့သူတို့တွေကလည်းဘယ်သူနဲ့မှအဆက်အသွယ်မလုပ်ဘဲရွာတကားပိတ်ပြီးရောပဲတည်တတ်နေကြတာဒါပေမဲ့စီးရထားကြတယ်ဘလို့စီးထားတာလဲကဝင်းမြောင်ရွာသားတွေကတစ္ဆာတော့ရှိကြတယ်ဆရာတို့ပြောတယ်လူဝင်နေရလို့ပဲသူတို့ကတော့ဘသူကမှအရင်စပြီးထိခိုက်အောင်မလုပ်ကြဘူးအဲသူတို့မိသားစုတွေထိခိုက်ပျက်စီးအောင်လုပ်မှသာတစ်ချက်လွတ်ပြန်လုပ်ကြတာလုပ်တော့မယ်ဆိုရင်လဲတောက်ရည်ထဲမှာပဲဖြစ်ဖြစ်အစားတောက်ထဲမှာပဲဖြစ်ဖြစ်အစိတ်ကိုအပြားလောက်ထည့်လိုက်တာနဲ့အားလုံးဒုက္ခရောက်တော့တာပဲအဲ့ဒါဘလို့ဆေးမျိုးလဲသူတို့နေမှာတော့ခက်ဆေးလို့ခေါ်ကြရဲ့ဒါဆိုအဲ့ဒီခက်ဆေးမင်းချက်ချင်းတည်ရပဲလားဟင့်အင်းချက်ချင်းတည်သွားရင်သူတို့တာဝန်မကင်းဖြစ်မှာဆိုလို့ချက်ချင်းတည်အောင်တော့မလုပ်ကြဘူးအဲ့ဒီခက်ဆေးမင်းရဲ့လူကတလားလောက်ထိတော့အခြေအနေဘာမှမထူးကြဘူးအဲတလားကြော်ရင်တော့တဟုတ်ဟုတ်နဲ့ချောင်းဆုပ်လာတယ်နောက်ကြတော့တဖြည်းဖြည်းနဲ့သွေးပါလာမယ်သွေးအန္တရာတဖြည်းဖြည်းများလာရင်တော့အစားမစားနိုင်တော့ပဲနောက်ဆုံးတည်ရတော့တာပဲဒီလိုဖြစ်မှန်သိရင်ဆရာဝန်တွေပါရင်လည်းပြတ်ကြည့်ရောမရနိုင်ဘူးလားမရနိုင်ဘူးအဲ့ဒီလိုပြတ်ကြည့်ရတဲ့လူတွေလည်းရှိရဲ့ဒါပေမဲ့ဆရာဝန်တွေလည်းနီးမြို့မြို့နဲ့စမ်းကြည့်ရပဲနောက်ဆုံးဘာယောဂအမှရှာမတွေ့ရနဲ့လက်လျှော့လိုက်ကြရတာတည်ကြောက်စရာကောင်းတဲ့အစိတ်မျိုးပါလားခက်စီကဘလောက်ကောင်းတယ်လဲဆိုရင်ယောဂရတဲ့သူကရုတ်တရက်ကျင်ရင်သူ့ဘာသာယောဂရတယ်လို့ထင်ရရအောင်ကိုတိမ်မွေ့တာဘလောက်တိမ်မွေ့တယ်လဲဆိုရင်ဆရာဝန်တွေယောဂရှာမတွေ့ရအသာထောင်းကာယကံရှင်ကိုယ်တိုင်ကတော့သူ့ဘာသာဘာယောဂါဖြစ်နေမှမသိအောင်ကိုတိမ်မွေ့တာဒီပုံတိုင်းဆိုရင်တော့အဖွဲသားတွေအားလုံးကိုဘသူပေးတာကျွေးတာမှမစားဘူးမှတ်ထားရမယ်နောက်ပြီးနောက်တစ်မျိုးရှိတယ်ရဲ့ဆရာဘလို့ဟာမျိုးလဲနောက်တစ်မျိုးကသူတို့စီးမိထားရင်မှင်တက်နေတယ်လို့ဖြစ်ပြီးဘာတစ်ခုမှမမှတ်မိရောပဲကြောင်တက်တက်ဖြစ်နေရမျိုးတွေရှိရဲ့သူတို့ကဒီနေရာမှာနေဆိုရင်လေဒီနေရာမှာသေးဆိုရင်သေးရတဲ့အဖြစ်မျိုးပေါ့သူတို့ခိုင်းသမျှအကုန်လုံးနေရတဲ့လူတွေလည်းရှိသေးတယ်တင်လဲရောက်မှာပါလားအဲ့ရတွေဘသူကခေါင်းဆောင်ပြီးလုပ်နေရလဲခမားသိလားအဲ့ဒီရွာမှာနတ်ဆရာတယောက်တော့ရှိရဲ့သူ့နာမည်ကဥတီပါလို့ခေါ်တယ်ဒါပေမဲ့တရွာလုံးကတော့နဂါးနတ်ဆရာကြီးလို့ပဲခေါ်ကြတာအဲ့ဒီရွာမှာတုံးနေတဲ့ခက်ဆေးအစိတ်ဆေးတွေကိုသူကပဲစီမံဖော်ဆက်ပေးနေတာမင်းပြောတဲ့အတိုင်းဆိုရင်တော့ဒီဘက်နဲ့ရောက်တာနဲ့အတော်တတိထားမှဖြစ်တော့မယ်ဘာဖြစ်လို့လဲဆိုတော့ပြောင်းနေတဲ့သူ့တေသနာဘွဲကကဝင်းမြောင်ဘက်ကိုတက်သွားပြီးမှအလုံးအဆနာပြောင်းနေတာဆိုတော့ဟုတ်တော်ရှိမဟုတ်တော်ရှိဒီရွာနဲ့ပတ်သက်မှုရှိချင်ရှိနိုင်တယ်။ဒီလိုဖြစ်ရင်ကျွန်တော်တို့ကဝင်းမြောင်ရွာကိုရောက်ရင်တင်းလွန်စာရလို့ရညာဝင်ပြီးစုံစမ်းကြည့်ရမယ်။အေးဒါပေမဲ့အဲ့ဒီရွာကပေးရကျွေးရမှန်သမျှဘာတခိုးမှမတို့မထိမစားမသောက်မိဖို့တော့အထူးတတိထားရလိမ့်မယ်။အဖွဲ့သားတွေအားလုံးကိုလည်းဒီအကြောင်းတွေပြောထားပြီးစီကံတိုင်နေကြဖို့တော့တတိပေးထားရမယ်။အဲ့လိုပြောပြီးအဖွဲ့သားအားလုံးကိုအဲ့ဒီအကြောင်းတွေကိုအတိပေးပြီးစီစီလုံးလုံးရှိကြဖို့အတွက်တတိပေးရလေတယ်။ထမင်းတစ်လုံးရေတစ်ခွက်ကစပြီးဘသူပေးရကျွေးရကောမစားကြရဘူးကိုရည်ဘူးကိုထမင်းတုံနဲ့ပဲစားရမယ်နောက်တစ်ချက်ကအဖွဲသားတွေစားဖို့ထမင်းဟင်းချက်တဲ့နေရာမှာလဲတတိမလစ်စင်နဲ့ထမင်းဟင်းချက်ပြုတ်တဲ့နေရာကို
လူစိမ့်ဆိုလို့တယောက်မှအနားမကပ်ခံနဲ့ဟုတ်ကဲ့ဆရာကြီးပြောလို့ရရင်ရမရရင်တနက်နဲ့သာပြစ်တက်လပြီးတော့ကျန်တာငါကြည့်ရှင်မယ်ဟုတ်ကဲ့ဆရာကြီးထမင်းဟင်းချက်တဲ့တာဝန်ကိုတော့ဒို့ဖွဲ့ရကဘသူ့ကိုတာဝန်ပေးရင်သင့်မလဲစင်သမားဖို့ထွင်နဲ့မောင်ညွန့်တို့နှစ်ယောက်ကတော့အချက်ပြုတ်လဲကောင်းတယ်စိတ်လည်းချရတယ်ဆရာကြီးအဖွဲသားတွေဝိုင်းပြောကြရင်အဲ့ဒီကဥပန်ကောင်ကကဲမောင်ညွန့်နဲ့ဘိုးတင်မင်းတို့နှစ်ယောက်ကစင်ကိုလဲထိန်တဖွဲ့သားလုံးရဲ့စားတောင်ရီကိုလည်းစီမံချက်ပြုတ်ပေးကြရမယ်ကြားလားစိတ်ချပါဆရာကြီးအေးစိုးစိုးကငါတို့ပြောတာတွေကိုကြားတယ်မဟုတ်လားမင်းတို့ထမင်းဟင်းချက်တဲ့နေရာကိုဘယ်သူမှမလာစေနဲ့ဆရာလာမလို့စေနဲ့ကြားလားဟုတ်ကဲ့အဲ့ဒီလိုမှကြပြီးအသေးစိတ်စီစဉ်တွေကိုစီစဉ်ကြပြီးနောက်အနေငယ်နေအေးသွားတော့လဲညနေပိုင်းမှာခီးဆက်ကြရင်ရိုမာရဲ့အနောက်ပိုင်းကိုရောက်လာလေလေတောကလည်းပုံနဲ့လေးလေးဖြစ်လေတယ်သူတို့ဘွယ်ကညနေဆောင်ချိန်မှာနေပြောင်မထိုးနိုင်တဲ့ဝရော့ကြီးတော်တွင်ကိုရောက်သွားပြီးအဲ့ဒီဝရော့ကြီးကလူသူရောက်ပေါင်းနေပါတာကြောင့်ဓာရချေရမတွေ့ရတော့အောင်ဝရော့တွင်ဝင်ရတာကသူတို့အတွက်အနည်းငယ်လဲများလာတယ်။တစ်တော်တွင်မှာကတဏှာနဲ့တဏှာမြင်နိုင်လို့တော်သေးတယ်။ဝရော့တွေကတဏှာနဲ့တဏှာမမြင်နိုင်တာကြောင့်လဲအနည်းငယ်များလာတယ်။တဏှာရောက်တဲ့အခါရှေ့ဆောင်မှာသွားနေတဲ့အီကျော်နဲ့ဇော်ဝင်းတို့ကနောက်ကိုလက်ပြလိုက်တာကြောင့်အလုံးရက်တန်ကလက်နဲ့တွေကိုအစင်းနေပြင်လိုက်တယ်။အေကျော်ကနောက်ကလူတွေကိုခြေတံမကြအောင်ခြေဟန်လက်ဟန်နဲ့အချက်ပြပြီးအနီးမှာရှိတဲ့တစ်ပင်ကြီးတစ်ပင်ပေါ်ကိုလှည့်မြန်စွာတက်သွားတယ်။ခဏလောက်ကြာတော့ပြန်ဆင်းလာတယ်။ရှေ့နာလောက်မှာရင်မမဲရိုက်နေပြန်နေတန်ကြားရတယ်။ထူးခြားတဲ့ခြေနေတော့ရှိနိုင်တယ်။အဲဒီလိုပြောတာကြောင့်အလုံးလည်းမိမိတို့ကိုင်းတဲ့လက်နဲ့တွေကိုအစင်းနေကိုင်းကတတိနယ်ပဲရှေ့ကိုတိုးသားကြတယ်။မလန့်မကန်နေရာရောက်တော့ဝရောတွေအတွင်းကနေရင်မမဲရိုက်နေတဝဝနဲ့ပြန်နေတဲ့အတန်ကိုကြားရတယ်။အဲ့ထတိုးသွားတဲ့အခါအပုတ်နဲ့နေလှိုင်နေတဲ့အနံ့ကိုလည်းရရဝတော်တနေရာရောက်တော့ဟာဟင်မြင်ကွင်းကမကောင်းလှပြီရုပ်ပြက်စင်ပြက်တိတ်ဆုံးနေတဲ့အလောင်းနှလောင်းကိုတွေ့ကြရရင်တလောင်းကမြေပေါ်မှာနောက်တလောင်းကမလန်းမကန်းမှာရှိတဲ့တစ်ပင်ကြီးရဲ့ခွာချာမှာညက်နေတယ်။တစ်ပင်ချာမှာညက်နေတဲ့အလောင်းကပုတ်ပွားနေတာကလွဲပြီးတော့ခြေရလက်ရမပြတ်ရှိနေပေမဲ့လည်းမြေပြင်မှာရှိတဲ့အလောင်းကတော့အယိုသာသာသာကျန်တော့တယ်တော်ကောင်းနေတော်ခွေးတွေစားတော့ထားရရှိရကြအောင်အယိုးနဲ့အဝတ်စားတွေအစုတ်ပြတ်သေးတာဘေးနားမှာပြန်ကျဲနေတယ်။ဒါနဲ့ဂျပန်သူတေသနာဖွဲ့ရလူတွေဖြစ်ပုံများတယ်။ဒီဝတ်စားတွေဟာဂျပန်တွေဝတ်တဲ့အဝတ်စားတွေပဲ။အဲ့လိုပြောဆိုခံမကပတ်ဝန်းကျင်ကိုလိုက်လံကြည့်ရှုတဲ့အခါမှာတော့တစ်ပင်အောက်မှာအပိုင်ပိုင်ရိုက်ချိုးထားတဲ့တနက်နှစ်လက်ကိုတွေ့ကြရတယ်။တနက်နှစ်လက်စလုံးမှာတစ်ပင်နဲ့ရိုက်ချိုးထားတာကြောင့်တစားစီဖြစ်နေတယ်။ဒီအခြေအနေကိုကြည့်ရတာတော့ဒီလူနှစ်ယောက်ကလူဝင်ကြီးလက်ချက်နဲ့တရားဖြစ်ရမယ်။တခြားတရဝိုင်းလက်ချက်နဲ့တရားရင်ဒီသနက်တည်းကဒီလိုအပိုင်ပိုင်ကျိုးစရာအကြောင်းတော့မရှိဘူး။ဥပန်ကပြောလေတယ်။ဒီတိုင်းမှရင်တော့ကျွန်တော်တို့ဖွဲ့ကသနက်ကိုင်တဲ့လူတွေတတိထားမှဖြစ်တော့မယ်။ဘာဖြစ်လို့လဲဆိုတော့လူဝင်းကြီးမှာသနက်နဲ့ပတ်သက်တဲ့အနာကြီးချက်တွေရှိထားပုံရတယ်။ဒီမှာပြောပြီးရှေ့ကိုခရီးဆက်ကြရင်အချိန်ကနေဝင်တော့မှမို့တောထဲမှာအမောင်ရိတ်တွေကအနေငယ်ရှိနေပေမဲ့လည်းအပူချိန်ကတော့အတော်လေးတက်တာသွားတယ်။သူတို့တွေကမမောင်ခင်မှာပဲအဲ့ဒီဝတော်ကြီးအတွင်းမှာအပြင်ကုန်ရောက်မှဖြစ်မှမို့လမ်းမှာမနာရဲကြပဲခီးစကြကြံလည်းဖြစ်တယ်။တော်ရင်မှာခီးသွားရခြင်းကမြေဘက်မှာသွားရတာနဲ့လည်းမတူလာပဲ။ကိုယ်အစီစဉ်နဲ့ကိုယ်သွားလို့မရပဲရှင်မတယောက်ကလမ်းဖောက်ကသွားပြီးနောက်မှာကြံလူတွေကတန်းစီပြီးလိုက်ကြရာရှင်လောင်းနဲ့တလို့အကြံလိုက်ကြည့်ဖြစ်နေတယ်။အဲ့ဒီချိန်မှာပဲနောက်ဆုံးမှလိုက်လာတဲ့စင်အော်တန်တွေကိုကြားရပြီးတစ်ဆက်ထဲနောက်ပိုင်းဘက်ကနေစူစူညံ့ညံ့အော်ဟစ်တန်တွေကိုကြားရတယ်။တစ်ဆက်ထဲမှာတနတ်တန်တစ်ချက်ကိုပါကြားလိုက်ရတယ်။နေမနောက်ဘက်မှာတခုခုဖြစ်နေပြီထင်တယ်။သွားကြရအောင်။အဲ့လိုပြောပြီးတနတ်တွေကိုအစင်းသင်းပြင်ကနောက်ကြောင်ပြန်ဆင်းခဲ့ကြရင်ကြံလူတွေကိုတော့ကိုယ့်နေရာမှာကိုယ်တတိနေနေကြဖို့လဲမှာကြခဲ့ရရင်ဖောက်ထားတဲ့လမ်းပေါ်မှာမိမိတို့လူတွေရက်နေရာကြောင်တခြားနေရာကနေကွင်းသွားတာကြောင့်လဲအနည်းငယ်ကြာမှနောက်ပိုင်းကိုရောက်သွားတယ်။ဘာဖြစ်ကြလဲဟဲ့။တင်းခွဲကျင့်တကောင်ကနောက်ဘက်ကလူတွေကိုရံမှုဝတ်ဝင်လာတာနဲ့စင်တွေလက်ကုန်တာဆရာကြီး။ဟင်ကျန်ဟုတ်လား။အခုပုံမှာလဲဝေးဝေးရအောင်မထင်ဘူး။အခုတည်းဟိုတော့ရဲဝင်သွားတာတွေ့လိုက်ရတယ်။ကြံလိုကြလိုက်ရတာကြောင့်လဲအံ့ဩသွားတယ်။ကြံကရိုးမာတယ်မှာရှာပါမိမယ်လဲ။ရင်ဆိုင်တွေ့ရင်လဲအလွန်အနေရများတဲ့တရဝါမျိုးဖြစ်တယ်။ဘလို့လုံမလဲဒီမှာ။မောင်ကလည်းမောင်ကနီးနေပြီ။ဒီဝတော်ရဲကနေအမြန်ဆုံးထွက်ကြရင်တော့ကောင်းမယ်။ဒီခါလိုက်တချို့ပြန်လဲလာရင်ဘလို့လုံမလဲ။ဒီလိုလုံမယ်လေ။အဘရှေ့ရနေသွား။ကျွန်တော်ကနောက်ကနေလိုက်ခဲ့မယ်။တွေ့ရင်တော့လက်မနှင်းစင်နဲ့တင်းခွဲကြံဆိုတာအနေရကြီးရဲ့။အေးအေးအဲ့လိုပြောပြီးဥပန်ကောင်းကလည်းအဖွဲသားတွေကိုခီးဆက်ဖို့ဩပြောပြီးသူကိုယ်တိုင်ကရှေ့ဆောင်ကိုရအောင်သွားတယ်။နေမောင်ကလည်းတနတ်ကိုအစင်းနေကိုင်းကဆင်နေနောက်မှဆက်လိုက်တယ်။အမောင်ရိတ်တီကတဖြည်းဖြည်းများလာပြီးအပြင်းမနေဝင်သွားပြီဖြစ်တာကြောင့်တစ်ဝါတရိတ်တီကြောင့်လည်းဝတော်ထဲမှာလူလုံးမကွဲကျင်တော့ပဲ။အဲ့ဒါကြောင့်တတိကြည်စွာထားပြီးတော်ကြီးအပြင်ကိုရအောင်ခီးဆက်ကြတယ်။ဝတော်ထဲမှာလည်းလူတယောက်စင်တကောင်သွားလာရုံလန့်ရှိတာကြောင့်တန်းစီလျှောက်နေရမြန်မြန်လျှောက်လို့လည်းမရပါဘူး။
အဲ့ဒီချိန်မှာပဲနောက်ဘက်ဝတော်တွင်ကနေတော်တူလာတဲ့အတန်ကိုကျလိုက်ရတာကြောင့်မိမောင်လဲ416မော်ဇာရိုင်ဖယ်ကိုမောင်းတင်ပြီးအတန်ကျရဘက်ကိုဖျက်ခနဲလှည့်လိုက်တယ်။အဲ့ဒီတန်ကျတာကြောင့်စင်နီကလည်းတကြီးကြီးအော်ကဝရုံတုံကဖြစ်လာပြီးစင်ဦးစီကလည်းအတော်လေးထိနေရတယ်။ခဏကြာတော့လဲအတန်ပြောက်သွားပြန်တယ်။အဲ့ဒါကြောင့်လဲခရီးဆက်ကြပြန်တယ်။အနေငယ်တော့ကြတော့ရွှေစုံမှာဥပန်ကောင်းရဲ့အချက်ပေးတန်ကျလိုက်ရတယ်။အန်နီရဲ့နီးနေပြီဆိုတဲ့အချက်ပေးတန်မှတိလိုက်ပြီးသိမကြလိုက်တဲ့မိမိတို့ဘေးဘက်မှာဝါပင်တွေကိုနင်းချိုပြီးရှောက်လာတဲ့တိုးတိုးလာတဲ့အတန်တွေကိုကြားလိုက်ရပြီးမရှိမနှောက်မှာပဲနီမောင်ရဲ့ဘဲဘက်ဂိုင်နေငယ်กว่าတဲ့ဝတော်အတွင်းမှာဥချိုတကောင်နဲ့ရှိတဲ့ကြီးမားတဲ့ဥကောင်ပိုင်ကြီးတခုထိုးထွက်လာတယ်။ဆူမဒရာကြက်မျိုးကြီးဖြစ်ပြီးကြက်ကလူကိုတီးတဲ့အနေရဲ့ပေးလေးမရှိပေမဲ့လည်းအခုလိုလူနဲ့ရင်ဆိုင်တွေ့ရင်တော့အမြောက်နဲ့ချိန်ထားရင်တော့ရှောင်မသွားတော့ပဲလူသေးကိုသူ့သေးကိုသေးတရကြံဝင်တိုက်ခိုင်းလေးရှိတဲ့တရဝါမျိုးလည်းဖြစ်တယ်။ဝတော်တွင်မှာကြံ့ကြီးထိုးထွက်လာကိုမြင်လိုက်တဲ့အခါအလုံးလဲလှလှရှားရှားဖြစ်သွားကြ၏။ဘာဖြစ်လို့လဲဆိုတော့အဲ့လိုကြံ့ကြီးရင်နဲ့တွေ့ရင်သူတို့ကင်ထားတဲ့တနတ်တွေနဲ့လက်နက်တွေကဘလို့မှတက်နိုင်မှာလည်းမဟုတ်ပင်အဲ့ဒီတရဝါတွေကိုပြစ်ခတ်နိုင်တဲ့416မော်ဇာရိုင်ဖယ်မျိုးကလည်းနေမောင်နဲ့ဥပန်ကောင်းတို့နှစ်ယောက်စီမှသာပါလာကြောင်လည်းဖြစ်တယ်။နေမောင်ဟိုမှာကြံ့ကြီးထွက်လာနေပြီတယောက်ကလမ်းပြောလိုက်တယ်။ကြံ့ကြီးကလေးညွမလွတ်လိုက်တဲ့ညတစ်စင်းလိုလူအုပ်ရှိရာကိုတဟုန်လို့ပြေးဝင်လာတယ်။ဒီမှာလဲလက်ထဲမှာကင်ထားတဲ့416မော်ဇာရိုင်ဖယ်ကိုအတမပီးပြေးကျက်လာတဲ့ကြံ့ကြီးရဲ့ထိတ်တဲကိုထိန်ကပြစ်ထဲလိုက်တယ်။416မော်ဇာရိုင်ဖယ်ရဲ့ပေါက်ကွဲအားကပြင်းထန်လှတာကြောင့်လဲတောတစ်ခုလုံးအုံငနေဆိုပြီးပဲ့တင်ထက်သွားကတဟုန်လို့ပြေးကျက်လာတဲ့ကြံ့ကြီးလဲရုတ်တရက်တန်တကနေဖြစ်သွားတယ်။ကြီးနေရင်မှာပဲကြံ့ကြီးကရှေ့လက်နှစ်ချောင်းအောက်ကိုဒူးညွတ်ကျသွားတာကိုလဲတွေ့ရတယ်။ဒါပေမဲ့လဲချက်ချင်းပြန်ထားဖို့ကြိုးစားနေရကြောင်းဒီမောင်ရှေ့ကိုပြေးတက်သွားပြီးဥကောင်းကိုထိန်ကနောက်ထပ်တစ်ချက်ပြစ်လိုက်တော့မှဘုံကနေနဲ့ရေပေါ်ကိုလဲကျသွားလေတော့တယ်။အဲ့ဒီချိန်မှာပဲဥပန်ကောင်းတို့လည်းရောက်လာပြီးဘလို့လဲဟေ့ပွဲသိမ့်ပြီလား။နေမောင်ရေပြင်ပေါ်မှာလဲကျနေတဲ့ကြံ့ကြီးကိုမင်းငေါ်ပြလိုက်တယ်။မင်းလက်ကတော့တစ်ချက်ဆိုရင်တစ်ချက်ဆိုသလောက်စိတ်ချရပါပဲ။ဒီကြဲ့ရင်ရတာဟန်ကြတာပဲ။အဘဘာလုံးမလို့လဲ။ကြံ့ဆိုတာရှားပါသလောက်အတော့ကိုဆေးပြဝင်တဲ့တရားဝါမျိုးပဲ။အဲ့ဒီလိုပြောဆိုပြီးကြံ့တေကြီးကိုနှွဲကြိုးတွေနဲ့တုံနှောင်ပြီးစီနေနဲ့ဆွဲကဝတော်အပြင်ရောက်အောင်တည်ယူခဲ့ကြလေတော့တယ်။အဲ့လိုနဲ့သူတို့ဖွဲ့တယ်နောက်တနည်းမနဲ့စောစောမှာပဲကဝေမြောင်ရွာတကားဝါကိုရောက်ကြတော့တယ်သူတို့မလန်မကန်ရောက်သွားတော့ရွာတကားပဝနာမှာလက်နဲ့မျိုးစုံကင်ဆောင်ပြီးအတင်းဆောင်နေတဲ့ရွာသားချို့ကိုလည်းလမ်းမြင်ရလေတယ်သူတို့လက်ထဲမှာဒူးလေးနဲ့လင်းလေးတွေကိုမျှရံနေတက်ပြီးအစင်းသင်းပြင်ပြီးကင်ထားတာကိုလက်မြင်ရုံနဲ့မိမိတို့ဖွဲ့ရောက်လာတာကိုဝမ်းသာအားရကြိုးစိုးနေခြင်းမဟုတ်မှန်းတော့အငယ်ခံမိကြတယ်အဲ့ဒါကြောင့်သူတို့တွေလည်းသတိကြည်စွာထိုင်ရင်ကင်ဆောင်ထားတဲ့တနက်တွေကိုအစင်းသင်းပြင်ကမလမကန်ရောက်အောင်သွားကြ යි မိမသူတို့ကြည့်ရတော့တို့ရောက်လာမှကိုတိနေပုံပဲဒါပေမဲ့တို့ရောက်လာတာကိုလည်းသဘောကျပုံတော့မရဘူးအဲ့ဒီလိုပြောဆိုပြီးဟန်ကိုဖို့ဆိုတော့လဲစကားတိုင်းတနတ်တွေကိုအစင်းနဲ့ကင်ထားပြီးချန်တကောဝါရောက်အောင်တက်သွားကြ යි ရွာသားတွေကတော့အကြောင်းရှိရင်သူတို့လက်နက်တွေကိုအစင်းနဲ့ဖြစ်အောင်ပြင်ဆင်ထားပြီးသူတို့တွေကိုစူးစူးဝါးဝါးကြည့်နေကြပေမဲ့လည်းပိတ်ထားတဲ့တကားတွေကိုတော့ဖွင့်မပေးကြပြီမင်းတို့ရွာတွေကိုတို့ဝင်မလို့ဥပန်ကကရင်ဘာသာစကားနဲ့ပြောလိုက်တယ်။ကျုပ်တို့ရွာထဲကိုဘယ်လူစိမ့်မှဝင်ခွင့်မပေးနိုင်ဘူး။တယောက်ကလည်းပြန်ပြောတယ်။တို့ကတောင်းဝင်နေလာကြတာ။မင်းတို့ဝင်ခွင့်မပေးရင်လေတို့သဘောနဲ့ဝင်ရမှာပဲ။မင်းတို့ရွာမှာရွာလူကြီးမရှိဘူးလား။အဲဒီခါလူအုံနောက်ဘက်ကနေရက်နေတဲ့လူကြီးတယောက်ရှေ့ကိုထိုးထွက်လာတယ်။ရွာလူကြီးတက်ကြဆိုတာကြောက်ပဲ။ကျုပ်တို့ကမိုးမခတစ်တော့စကံတောင်းဝင်ရှိသူတွေပဲ။ဒီရွာဘက်ကိုဂျပန်သုတေသနအဖွဲ့တစ်ဖွဲ့လာတယ်လို့သတင်းကြခဲ့လို့လာခဲ့ရ။သူတို့ဘာမှရှိလဲ။အဲဒီလိုမေးလိုက်တဲ့အခါမျက်စိမျက်နှာပြတ်သွားပြီးအနေငယ်ကြတော့မှလေးတန်မမနဲ့ကျုပ်တို့မသိဘူးအဲ့လိုလဲပြန်ပြောတယ်။ဒါဖြင့်လေရွာတကားဖွင့်ပေးပါ။ကျုပ်တို့ကိုယ်တိုင်ရွာထဲကိုဝင်ရှာရလိမ့်မယ်။မဖွင့်ပေးနိုင်ဘူး။မဖွင့်ပေးနိုင်ဘူး။ကျုပ်တို့ရွာထဲကိုဘယ်လူစိမ့်မှဝင်ခွင့်မပေးနိုင်ဘူး။ခမည်းမပေးလဲကျုပ်တို့ကတော့ဝင်ရမှာပဲ။အဲ့လိုပြောကဥပန်ကောင်ကလည်းခြံတကားဝါကိုပိတ်ထားတဲ့မင်းတို့ကိုတနတ်နဲ့ပြစ်ချိုးလိုက်တယ်။ဒိုင်းငနေဆိုပြီးတနတ်တန်ကြောင့်တကားဝါမှာတန့်စီရက်နေသူတွေလည်းအလဲလဲပျော်ပျော်ဖြစ်သွားကတကားမှာလည်းပြက်စီးသွားတယ်။ဥပန်ကောင်ကတနတ်ကိုမောင်းတင်ပြီးနောက်တစ်ချက်ထပ်ပြဖို့ချိန်လိုက်တဲ့အခါထပ်မပြနဲ့တော့ခမရဲဝင်ကျင်တပဆိုရင်တကားဖွင့်မိမယ်တခုခုဖြစ်ရင်တော့ကျုပ်တို့အဆိုးမဆိုးနဲ့ပေါ့အဲ့လိုပြောပြီးရွာလူကြီးတက်တော့ကလည်းတကားဖွင့်ခိုင်းတာကြောင့်ရွာသားနှစ်ယောက်ကလည်းတကားကိုဖွင့်ပေးကြတယ်ဒါပေမဲ့လည်းလူတယောက်ဝင်သားယုံသားဟပေးခြင်းဖြစ်တာကြောင့်ဒီမောင်တို့ကစင်နေတွေကိုပါတိုးဝင်ကြတဲ့အခါတကားသားမကခြံစည်းရိုးတွေပါပြုတ်လဲကြကုန်ရဟလာဟင်းလင်ကြီးဖြစ်သွားတော့တယ်ဟေးတနတ်တွေကိုအစင်းသိမ့်ပြန်တာမကျေနပ်လို့ကိုယ်အနေရပေးမဲ့အရေးရောင်တွေ့ရနဲ့အသေးစားတက်ပြစ်လိုက်ကြအဲ့လိုပြောလိုက်တဲ့အခါလက်နက်ကင်ထားတဲ့ရွာသားတွေမှလည်းရွာဘက်ကိုအလေမြန်ပြန်ပြေးသွားကြရဲ့ရွာလူကြီးတက်တာသားကြံခဲ့တယ်အဲ့ဒီကဥပန်ကောင်ကခမရတို့ရွာသားတွေကျုပ်တို့လာမှကိုကြိုးပြီးသိနေကြတာမဟုတ်လားဟုတ်တယ်ဘလို့သိရလဲ
လမ်းမှာကင်းတောက်တွေထားလို့သိရလားမဟုတ်ဘူးလက်ဆရာကြိုပြောထားလို့သိရခမရတို့လက်ဆရာဒီလိုကြိုပြောနိုင်လား तू ကအားလုံးသိနိုင်တယ်ဥပန်ကောင်တစ်ချက်ပြောလိုက်တယ် तू ကနောက်ထပ်ကျုပ်တို့နဲ့ပတ်သက်ပြီးဘာမှကြိုပြောထားသေးလို့လဲခမရတို့နတ်မကြိုက်တာကိုလုတ်ခဲ့ကြတယ်ဘာမှလုတ်ခဲ့မိလို့လဲကြက်နှကောင်ကိုတက်ခဲ့ကြတယ်မဟုတ်လားကြက်ကိုတက်တာနဲ့လည်းမကြိုက်ဘူးကျုပ်တို့လည်းမကြိုက်ဘူးဘာကြောင့်လဲကျုပ်တို့နေထဲမှာကြက်နေရှိနေမှာမိုးကောင်းတာကြက်နေမရှိတော့ရင်မိုးခေါင်လိမ့်မယ်ဒါကတော့တမင်တက်ချင်လို့တက်ရမှာမဟုတ်တာ तू ကရံမှုလို့တက်ရတာပဲဘယ်တက်နိုင်မှာမလဲအဲ့လိုပြောလိုက်တဲ့အခါရွာလီကြီးကလည်းဘာမှမပြောတော့ပဲရွာထဲကိုပြန်ဝင်သွားရင်ပျက်စီးနေတဲ့ရွာတကားပေါက်ကြီးကတော့ဟောင်းလုံးကြီးကြံခဲ့ပြီးရွာတကားနဲ့သူတို့အိမ်နေရှိတဲ့နေရာကလည်းအနေငယ်ဝေးတယ်အလယ်မှာကွက်လက်တစ်ခုရှိနေပြီးရွာထဲကိုဝင်မဲ့ဆိုပါကအဲ့ဒီကွက်လက်ကိုဖြတ်သွားမှပဲရောက်နိုင်ပြီးအဲ့ဒီကွက်လက်မှာသူတို့တွေအတွက်တက်ကွင်းတစ်ခုဖြစ်နေနိုင်တာကြောင့်ဖြတ်သွားတဲ့မသွားတဲ့ကိုလည်းချိန်ဆနေတယ်ကျွန်တော်တို့ဒီကွက်လက်ကဖြတ်ပြီးရွာထဲကိုဝင်လို့မသိဘူးထင်တယ်။ဒါဖြစ်ဘယ်လိုလုပ်မလဲ။တခြားကဝင်နိုင်တဲ့လမ်းပေါက်ရှာကြည့်အောင်မယ်။ဒါဆိုလေရွာနောက်ဘက်ကိုပတ်သွားကြည့်ကြသေးရပေါ့။အဲ့လိုပြောပြီးအားလုံးနောက်ကိုပြန်ဆုပ်ကတခြားလမ်းနေဘက်မှာပတ်ပြီးအနောက်ဘက်ကိုလာခဲ့ကြရင်ရွာရဲ့ပတ်ပတ်လေးမှာတော့ကျောက်တောင်နေရနေရှိနေရောမကခြံစည်းရိုးတွေပါခတ်ထားတာကြောင့်တောင်ပေါ်လမ်းတွေကိုအသုံးပြုကရွာနောက်ဘက်ကိုလာခဲ့ကြရင်သူတို့ကရွာချန်စီယိုနဲ့မလန်မကန်မှာပြန်သွားတဲ့အခါမှာချန်စီယိုအတွင်းဘက်တစ်လျှောက်မှာလည်းပြေးလွှတ်တန်ခွေးဟောင်းတန်ကလေးတန်ကရင်ဘာသာစကားနဲ့တဦးနဲ့တဦးအော်ဟစ်ပြောဆိုနေတဲ့တန်တွေကိုအတိုင်းသားကြနေရတယ်။အားလုံးသတိဝရိယထားကြ။အထက်ကမြားနဲ့ချောင်းပြစ်နိုင်တယ်။သူတို့မပြစ်ရဲပါဘူး။သူတို့ကစပစ်လို့ကျွန်တော်တို့တွေကတယောက်လောက်တန်ရရတာနဲ့တရွာလုံးကိုမိလောင်တိုက်သွင်းပြစ်မယ်။ဆန်းရဲဆန်းကြည့်ပေါ့။တယောက်ကလည်းတနက်ကုန်ဟန်ပါပါမြောက်ပြရင်ပြောလိုက်တယ်။အဲ့လိုနဲ့ရွာနောက်ပိုင်းကိုရောက်တဲ့အခါရွာရဲ့အပြင်ဘက်ကုန်းနံတစ်ခုပေါ်မှာတိကျဆောက်ထားတဲ့တဲကြီးတလုံးကိုလှမ်းမြင်ရကြောင်းတန့်တော်လဲဖြစ်သွားကြ၏အဲ့ဒီတဲကအတော်တန်ကြည့်ပြီးတစ်ဝါးရည်နဲ့အကြနာဆောက်လုပ်ထား၏တဲမိုးမှာတက်ကယ်ပြစ်တဲမိုးထားပြီးတော့အကကိုတော့ဝါထရံနေနဲ့ကာရန်ထားကတဲတစ်ခုလုံးမှလဲတိတ်ဆိတ်ငိမ့်တက်လျက်ရှိနေတယ်သူတို့ကတနတ်တွေကိုအစင်းနှင်းပြင်ပြီးတဲအတွင်ကိုဝင်လိုက်ကြ၏ဟာဟင်တဲတွင်မှာတော့လူမရှိဒါပေမဲ့လဲအယုတ်တွေရောက်ရှိနေတယ်တတားရည်နဲ့ထူလောက်ကဆေးရောင်အနီနဲ့များစွာနဲ့ချဲထားတဲ့နှဲ့ယုတ်ကြီးတယောက်လူတရက်ကြော်ခတ်အမြင်ရှိပြီးနှစ်ဖူးမောက်မောက်နှစ်ယောင်ကောက်ကမျက်လုံးပြူပြူပြဆက်ပြဲပြဲသွားခေါ်ခေါ်နဲ့ဘလူးမျက်နှာမျိုးဖြစ်ကကြေပြန့်လာတဲ့ပြဆက်တွေမှအဆွေလဲတက်ဆင်ထားရင်အဲ့ဆွေတွေကကြားဆွေတွေကိုတတ်ထားဟန်ရှိရကြောင်းအတော်ကိုတတ်ဝင်လာတယ်ဒီကလုံးဝတ်စားမရှိပဲခေါက်ပိုင်းမှာနှငယ်ပိုင်းလိုဖြင်းချမ်းတစ်ဆဲစားတာပတ်ထားရင်ဒူးတစ်ဖက်ကြောင်းတစ်ဖက်လဲအနေထားမျိုးထိုင်ကလက်တစ်ဖက်ကဓာတ်ကိုကင်ပြီးပခုံးပေါ်ထန်ထားရင်ကျန်တဲ့ဘက်ကရှေ့ကိုဆန့်ထုတ်ထားပြီးလက်ဝါပေါ်မှာလူရိုးကောင်းကွန်တစ်ခုကိုတင်ထားရင်သူ့ရဲ့ဘေးတစ်ဖက်တစ်ချက်မှာတော့လူဝင်းနေတကောင်ရက်နေပြီးလူဝင်းနေအရေးကိုပုံစံမပြတ်ယူထားပြီးအထဲမှာအစာသွတ်ထားခြင်းဖြစ်တာကြောင့်ရုတ်တရက်ကြည့်ရင်လည်းတကယ့်လူဝင်းနေတကောင်နဲ့မချတူလိုက်ထူကြတဲ့ချက်ကအဲ့လူဝင်းနေနှကောင်ရဲ့လက်ထဲမှာကောက်ရိုးစာတွေကိုလူပုံတန်ပြုတ်လောက်ထားတဲ့အယုတ်တွေကိုလည်းအသီးသီးကင်ထားခြင်းဖြစ်တယ်အဲ့ဒီရုပ်တွေကိုဝတ်ဆင်ပေးထားတဲ့အုတ်ထုတ်နဲ့အင်ဂျီဘာမီဖနက်တွေကဂျပန်လူမျိုးတွေဝတ်ဆင်ထားတဲ့အဝတ်အစားစစ်တွေလည်းဖြစ်တယ်။နောက်ပြီးအယုတ်တွေကိုသွေးတွေနဲ့လှူထားပြီးအဲ့ဒီရုပ်တွေရှိမှလည်းပုံပန်းမကြလာတဲ့ကြောက်မွက်ဖွယ်အယုတ်တွေကိုမြင်ရတဲ့ပြင်မှာတောင်ပေါ်နက်စရာတို့ကင်လေးရှိတဲ့လွယ်အိတ်တာကျိန်လုံးနဲ့တခြားပစ္စည်းမျိုးစုံကိုလည်းတွေ့ရတယ်။နေရုပ်လိုထင်ရတဲ့အယုတ်ကြီးနဲ့လူဝင်ကြီးရုပ်တွေရှိမှတော့ဇလုံးနဲ့သွေးတွေကိုအပြည့်ထည့်ထားပြီးတော့လည်းတင်ထားတယ်။စင်ပေါ်မှာလည်းလူအယိုးကောင်လွတ်ချံရိုးတဲ့တိတ်ဆန်အယောကောင်တွေလည်းရှိတယ်။ဆွဆွကဒီတဲထဲမှာလူရှိပုံပေါ်တယ်။ကျွန်တော်တို့တန်ကြားလို့တနေရရကိုလစ်တော်တာဖြစ်ရမယ်။သိကြတာပေါ့။တနေရရကနေလည်းတို့ကိုစောက်ကြည့်ရင်ကြည့်နေနိုင်မယ်ထင်တယ်။လူဝင်းနေရုပ်တွေကိုအကြနာလုပ်ပြီးခေါင်းရည်မှာတင်ထားတာဆိုတော့သူတို့တွေကလူဝင်းနေရင်နဲ့မြအဆက်အသွယ်ရှိနိုင်မလား။ဒါကတော့အတက်မပြောနိုင်သေးဘူး။ဓာတ်ထက်မသိလို့မေးပြစင်အောင်။ဒီရုပ်တွေကိုလူဝင်းနေရင်လက်ထဲထည့်ထားတာကဘာသဘောလဲပါရဲ့။ဒါဓာတ်စင်တိုက်ရိုက်နေဖြစ်မယ်။ငါထင်ပြောရရင်တော့ဂျပန်ဖွဲ့တွေကိုသူတို့ဓာတ်ပညာတွေတုံးပြီးတယောက်ပြီးတယောက်တက်ပြစ်နေပုံရတယ်ဓာတ်ပညာဒီလောက်တောင်ဆွဲနာလားဓာတ်ပညာဆိုတာရှေးရသမားတော်ရေးထားခဲ့တဲ့ပညာပဲဓာတ်ခရဲ့နက်တိုက်တာတက်ဆိုတဲ့ဆိုတဲ့စကားလေးရှိရဲ့ဓာတ်ပညာလူတယောက်ကိုချက်ချင်းတရားလုံနိုင်တယ်လို့ချက်ချင်းကောင်းတော့အောင်လည်းလုပ်လို့ရတယ်ဘာဖြစ်လို့လဲဆိုတော့ဒီလောကမြေပြင်မှာရှိတဲ့လူတိရစ္ဆာန်တက်ပြင်အစားရှိရာတွေကရေမြေလေးမီးဆိုတဲ့ဓာတ်ကြီးလေးပါနဲ့ဖွဲ့စည်းထားတာကြောင့်ပဲဓာတ်ပညာဆိုတာလူတယောက်ကိုအစာတစောရတဲ့ချက်ခက်လိုက်ရုံနဲ့လည်းတုံငနေဖြစ်စေနိုင်တယ်ဒီပညာတွေကိုတက်ချင်ရင်ဘယ်လိုလေ့လာရလဲဆရာကြီးမြမတက်ပညာတွေကိုတက်ချင်ရင်ကျန်းစာဆောင်တွေကိုလေ့လာစီးပူရတယ်ဒီလိုစီးပူမှလည်းဓာတ်တွေရဲ့အခြေခံအကြောင်းတွေကိုသိနိုင်မယ်ဓာတ်ရဲ့အခြေခံဖြစ်တဲ့နံအညော့ပြိယံစတုယံပြင်စပုတ်အမြင့်ဓာတ်ရဲ့အခြေခံတွေကိုလည်းနားလည်ရတယ်နောက်ပြီးကနန်းတင်ချာအားဖြင့်လည်းထရင်းနေနဝင်းကျေနက်ခတ်ကျေချိန်ကနာရီရာသီစံသဘောကိုလည်းသိရတယ်နံနဲ့ရုပ်သဘောကိုလည်းသိရတယ်
ကန်နဲ့ကတာကိုနားလဲမှဓာတ်ပညာကိုသိနိုင်တယ်။အခုလူဝင်ကြီးရဲ့လက်ထဲမှာဂျပန်ဝက်စာတွေထည့်ပြီးသွေးတွေနဲ့လောင်းထားတာဟာနတ်တိုက်တာမဟုတ်ဘူး။ဓာတ်ခိုက်အောင်တိုက်ထားတာ။ဒါဖြစ်မလို့လုံးမလဲ။ဒီတဲနဲ့ရုပ်တွေကိုအာလုံးမီးနဲ့တိုက်လိုက်ရမလားဆရာကြီး။အဲ့လောက်တော့လုံးဖို့မလိုသေးဘူး။သူတို့ဘာတွေလှုပ်ထားလဲဆိုတာသိကြအောင်စုံစမ်းပြီးမှလှုပ်တင်လှုပ်ကြတာပေါ့လေ။အခုလောလောဆယ်တော့ပြောင်းနေတဲ့အဖွဲ့တွေရဲ့အခြေအနေကိုလိုက်ကြည့်ကြရအောင်။ဒီတော့ဒိုးအဖွဲ့တွေလုံးကျုံစိတ်ချရတဲ့နေရာမှာစခန်းချပြီးမှလူစုခွဲပြီးလိုက်ရှာကြရောမကောင်းမေဘူးလား။ကောင်းတယ်ပါ။အဓိကကတော့ကျွန်တော်တို့အတွက်လုံခြုံမှုရှိမှကောင်းမယ်။ဒီရွာသားတွေကစိတ်မချရဘူး။အဲ့လိုပြောဆိုပြီးတဲချီတွင်းကနေထွက်လာပြီးတော့တောင်မော်လန်တိုင်းတက်ခဲကြရာနေလပမှာတော့ညစိမ့်တောင်ညိုတောင်နှင်းတနေရာကိုရောက်တဲ့အခါကုန်းမြင့်တစ်ခုပေါ်မှာစခန်းချလိုက်တယ်။အဲ့နောက်မှာတော့အဖွဲ့သားတွေကိုလူစုခွဲပြီးပျောက်ဆုံးနေတဲ့ဂျပန်အဖွဲ့တွေကိုလိုက်လံရှာဖွေကြတယ်။ဥပန်ကောင်တို့ကတဖွဲ့သွားကြပြီးဒီမောင်ကဆော့တီနဲ့ငမေအောင်ကိုခေါ်ပြီးထွက်ခဲ့တယ်။ဦးမော်တော်တို့ကလည်းတနေရာကိုထွက်သွားပြီးဒီမောင်တို့တက်လာတဲ့တောင်ကျောမှာညစိမ့်တောင်ကျောအနောက်ဖက်ရွံ့ရွံ့ပတ်လဲဖြစ်တယ်။သူတို့ကတစ်တိုးတွေထူထပ်နေတဲ့နေရာရှိရှို့တစ်ခုကိုရောက်တဲ့အခါအောက်ဖက်မှာရွက်ပြင်တဲတွေကိုလှမ်းမြင်ရတယ်။လှမ်းကြည့်လိုက်တော့လည်းလူချို့ကိုလှမ်းမြင်ရပြီးအဲဒီနေရာကိုရောက်နိုင်ဖို့အတွက်အပေါ်ကတောင်ကုန်းတစ်ခုကိုကွေ့ပတ်ပြီးဆင်ကြရမှလည်းဖြစ်လေတယ်။၃ယောက်သာတနက်နဲ့လက်နက်တွေကိုအစင်းင်းပြင်ကအောက်ဖက်ကိုဆင်းနေရှို့လိုက်တိုင်းဆင်းခဲ့ကြတယ်။အောက်ကိုရောက်တဲ့အခါတစ်ဖက်တော်တွေကနေကတော်ကမျောပြေးထွက်လာတဲ့လူများကိုလှမ်းမြင်ရတာကြောင့်သုံးယောက်သားမိမိတို့ကင်ဆောင်တဲ့တနက်နဲ့လက်နက်တွေကိုပြင်လိုက်ရမှအခြေအနေကိုလှမ်းကြည့်လိုက်တယ်။ပြေးလာသူနှစ်ယောက်ကတယောက်ကအသက်ကြီးကြီးလူတဦးဖြစ်ပြီးကျန်တဦးကအမျိုးသမီးတဦးလည်းဖြစ်တယ်။သူတို့နှစ်ဦးကနောက်မှကျောင်းမဖွဲရာတစုံတရာတွေ့ရတာကြောင့်အသက်လူကပြေးလာတဲ့ပုံစံမျိုးဖြစ်ပြီးပထမပြေးလာခြင်းကဥတီယာမဲ့ပြေးလာခြင်းမျိုးဖြစ်ပေမဲ့လည်းဒီမောင်တို့ကိုမြင်တဲ့အခါအကူအထာတွေ့ရသည်လားသူတို့ရှိရာဘက်ကိုဦးတည်ပြေးလာကြ၏ညီမောင်လှမ်းကြည့်လိုက်တဲ့အခါသူတို့နှစ်ယောက်နောက်ဘက်ရှိတစ်တော်ထဲမှာအနီရောင်တရဝါကြီးနှစ်ကောင်ရဲ့လှုပ်ရှားမှုကိုရိတ်ခနဲရိတ်ခနဲလှမ်းမြင်လိုက်ရ၏ညီမောင်ကသူ့လက်ထဲကတနက်ကိုအစင်းနဲ့ပြန်ထားလိုက်တာကြောင့်လဲတရဝါကြီးနှစ်ကောင်ကညီမောင်တို့ကိုမျက်နှာကြောင့်ပေးလားတစ်တော်ထဲမှာထွက်လိုက်မလားကြတော့ပြီပြေးလာတဲ့လူနှစ်ယောက်လဲသူတို့နာကိုရောက်လာပြီးဘလို့ဖြစ်လာတာလဲကျုပ်တို့ကဲကြပါဦးကွယ်နောက်ကနေဘလူးနီနှစ်ကောင်လိုက်လာလို့လူကြီးကနောက်ကိုစိတ်မချစွာနဲ့လှည့်ကြည့်ရင်မောပန်နဲ့လေးတန်းနဲ့ပြောလိုက်ကြ။စိတ်မပူပါနဲ့ပါ။နောက်ကဘာမှလိုက်မလာပါဘူး။တကယ်လို့လိုက်လာရင်လည်းကျွန်တော်တို့ရှိပါရဲ့။ဘာမှကြောက်စရာမရှိပါဘူး။အဲလိုပြောပြီးကြောက်တုံးကြီးတုံးနီးကိုခေါ်သွားကပါလာတဲ့ရေပူတွေကိုထုတ်ပေးလိုက်တယ်။ချီးစုတင်ပါရဲ့ကွယ်။ကျုပ်နာမည်ကဥလူဆိုင်လို့ခေါ်ပါရဲ့။ဒါကကျုံမြင့်မလေးပါ။နာမည်ကတော့စောမှုလို့ခေါ်ပါရဲ့။ကျုပ်တို့ကကညမြောင်ရွာကပါ။ကညမြောင်ရွာဆိုတာကဝေမြောင်ရွာကိုပဲပြောတာမဟုတ်လား။ဟုတ်ပါရဲ့ကွယ်။အဲ့စကားကြောင့်ညီမောင်တို့ရင်အံ့ဩသွားကြရင်အခုဘလို့ဖြစ်လာလဲဆိုတာပြပြပါဦးပါတလောကကျုပ်တို့ရွာကိုဂျပန်အဖွဲ့တစ်ဖွဲ့ရောက်လာပါတယ်သူတို့ကထမင်းချက်ဖို့နဲ့တခြားခိုင်းမှုစီဖို့လူတွေကိုခေါ်တယ်ကျုပ်တို့ရွာကလည်းဘယ်သူမှမလိုက်ချင်ကြပါမယ်တနတ်တွေနဲ့ပြစ်မယ်ခတ်မယ်လို့လိုက်ခဲ့ကြရတယ်အဘတို့မြေဖို့နှစ်ယောက်ထဲလားမဟုတ်ပါဘူးနောက်ထပ်၄-၅ယောက်လောက်ပါပါသေးတယ်သူတို့တွေရွာကိုဘာမှလဲတချို့လည်းစခန်းမှာရှိကြသေးတယ်တချို့လည်းဘလူးနီရဲ့လက်ချက်ကြောင့်သေကုန်ကြပါပြီအခုဘားတို့ကဘလို့ဖြစ်ပြီးလူဝင်နေရင်နဲ့တွေ့တယ်ဆိုတာလည်းပြောပြပါဦးဒီလိုပါကွယ်အခုဆိုရင်အပြင်ထွက်တဲ့လူတိုင်းဘလူးနေရင်နဲ့တွေ့ပြီးတေကုံကြတာစခန်းမှာလည်းလူတွေလည်းသိမကြံတော့ပါဘူးဒါကြောင့်ရိတ်ခါရှာဖို့အတွက်ကျုပ်တို့ကိုခိုင်းလို့တော်ရဲကိုထွက်လာရဲနဲ့ဘလူးနေရင်နဲ့တွေ့ပြီးအလိုက်ခံရတော့တာပါပဲအဲ့ဒါဘလူးမဟုတ်ပါဘူးဘာရဲ့လူဝင်တွေပါဘာပဲဖြစ်ဖြစ်ဘလူးတွေလောက်ကိုကြောက်စရာကောင်းတဲ့တရဝါရီပါပဲကျုပ်တို့မြေဖို့တော့သူတို့စခန်းကိုမပြန်ရဲအောင်ဖြစ်နေပါပြီအဖြစ်အဘတို့ရွာကိုပြန်မလားကျွန်တော်တို့လိုက်ဖို့ပေးမယ်ရွာလည်းမပြန်ချင်တော့ပါဘူးကွယ်ကျုပ်တို့ရွာမှာလည်းနတ်ဆရာစီထဆိုတဲ့လူကိုတရွာလုံးကကြောက်နေရတာဆိုတော့ဒီရွာမှာလည်းမနေချင်တော့ပါဘူးအဘတို့မြေဖို့နှစ်ယောက်တည်းတော်ထဲမှာရှောက်သွားနေရင်အနေနဲ့တိုးနိုင်တယ်ဒီတော့အခုလောလောဆယ်ကျွန်တော်တို့စခန်းကိုလိုက်ခဲ့ပါပြီးမှပဲသွားချင်တဲ့စီဆက်သွားကြပေါ့ဒါနဲ့မောင်ရင်တို့ကဘယ်သူရေလဲကျွန်တော်တို့ကတစ်တုံးဝင်နေနေပါဒီဘက်ကိုတာဝန်နဲ့ခဏရောက်နေတာဒီလိုဆိုရင်တော့ကျေးဇူးတင်ပါရဲ့ကွယ်အဲ့လိုပြောလိုက်တာကြောင့်ဒီမောင်တို့ကလည်းဥလူဆိုင်နဲ့စောမှုတို့မြေဖို့ကိုမိမိတို့စခန်းရှိရာကိုခေါ်လာခဲ့လေတော့တယ်နာကြောင့်ဖြတ်သွားတဲ့မသွားတဲ့ကိုလည်းချိန်ဆနေတယ်။ကျွန်တော်တို့ဒီကွက်လက်ကဖြတ်ပြီးရွာထဲဝင်လို့မသိဘူးထင်တယ်။ဒါဖြစ်မလို့လုံးမလဲ။တခြားကဝင်နိုင်တဲ့လမ်းပေါက်ရှာကြည့်အောင်မယ်။ဒါဆိုလဲရွာနောက်ဘက်ကိုပတ်သွားကြည့်ကြသေးရပေါ့။အဲ့လိုပြောပြီးအားလုံးနောက်ကိုပြန်ဆုပ်ကတခြားလမ်းတွေဘက်မှာပတ်ပြီးအနောက်ဘက်ကိုလာခဲ့ကြရင်ရွာရဲ့ပတ်ပတ်လေးမှာတော့စောက်တောင်နေရနေရှိနေရောမကခြံစည်းရိုးတွေပါခတ်ထားတာကြောင့်တောင်ပေါ်လမ်းတွေကိုအသုံးပြုကရွာနောက်ဘက်ကိုလာခဲ့ကြရင်သူတို့ကရွာချန်စီယိုနဲ့မလန်မကန်မှာပြန်သွားတဲ့အခါမှာချန်စီယိုအတွင်းဘက်တစ်လျှောက်မှာလဲပြေးလွှတ်တန်ခွေးဟောင်းတန်ကလေးတန်ကရင်ပါသားစကားနဲ့တဦးနဲ့တဦးအော်ဟစ်ပြောဆိုနေတဲ့တန်တွေကိုအတိုင်းသားကြနေရတယ်။အားလုံးသတိဝရိယထားကြ။အထက်ကမြားနဲ့ချောင်းပြစ်နိုင်နေ။သူတို့မပြစ်ရဲပါဘူး။သူတို့ကစပစ်လို့ကျွန်တော်တို့တွေကတယောက်လောက်တန်ရာရတာနဲ့တရွာလုံးကိုမိလောင်တိုက်သွင်းပြစ်မယ်။ဆန်းရဲစန်းတီပေါ့
เดียวกันเลยตอนนั้นกูหันบ้าบ้าเหมียวพยานเปล่าเลยเจ้ไอ้ลุงเนี่ยย้อนนับไปงูยาวเด็กก็ย้อนเอ็ดเปลี่ยนไปกูเนี่ยตะคุบออกมาที่จะสาวทายเตจิตลองกูเล่นเมียจ้าแต่ตอนเลยเพื่อตัวใจไอ้เด็กก็โดนจีบีตีวายเนี่ยจ้าน่าสาวเราทายเจมูมาตะเก็บเจมูทาบีอ่ะอากาศก็ร้อนวัดเทียนเนี่ยกายันทากาเจ้าตะคุบลงมาเลยเตจิเนี่ยแต่เลี้ยชีเนี่ย ตัวก็ตอนนั้นดูก็เส้นเอ็นเจมี่เจดูก็เวลาใจฮะเอ๊ะเจดูมาเราลืมชีจะไม่เมลเลยอายุตัวเราชีนี่เลยจะตายในทุเลาะก็เสี่ยวอันนี้เนี่ยมีอาสาในเชตาเลยในอยู่ที่เดียวลูตี้จะเจาะกับเมียชีบีนับผู้มั่งมองในยังเก่าก็ยังลงจูบูเพื่อจะเจเจตัวข้อข้อเนี่ยปลุกยันหนามโยเพื่อก็เจ็บยันหนาเลยเพื่อจะดูมาสวยและจะเส้นไทยไอ้สวยเลยก็จะสวยเลยก็จะทำให้ชีอาจะอดอกก็ตาเวลา ที่ก็ลงเวสามชีเป้เขาเอาไปมานางเงยไปโลเพียงจันทร์จะเสียซาตาไปไทยดูจะพะเจ้าจะพะเลในทามโยทายกาและจะพะกาทากูกลายมีพะเข้ามาแทนไทยจะจะพะกาเชี่ยวก็สั่นเท่าดาบีและว่าปอมาลู่โยกางกวนตะคู่ก็เต้นไทยตุยเป้จะพะจะมาโรลู่วินนี่ตะกาวเย็นนี่วีลู่วินนี่เอเยโกปงสามแบบเจ้าอยู่ทาบีอาเทมาอาซาตัวทาเจนพะเจ้าโยดีเอจีเลยตะเกลู่วินนี่ตะกาวเนี่ยมาชาตูไลทูจาเรชะกา ไอ้ลูกวันนี้นักเรียนเล่าเทมาเกาหลีสาเรโกลูบงจะได้จูเล่าทารีอายุเด็กก็เลยดีดีกันท่าเจมส์เจ๊ไอ้ยูเด็กก็วิ่งไปทารีเอาเท่าเนี่ยเอ็งยี่พามีพนักดีก้าจะไปลุ้มยูเรวิ่งทารีเอาเวสันเสด็จเล็บเจ๊นับไปอายุเด็กก็ตัวเดียวในลูทารีไอ้ยูเด็กชิมาเลยปงเป้มาจ้าลาเลยเจ้ามาเผยอายุเด็กก็มีอะไรเจ้ามาเจ้ามาเนสยาโรไกลิชิเดเลยไอ้จ้าเจ๋งลงเนี่ยจะชอบเปลี่ยนสีมือจงก็เลยตัวใหญ่ ในยูโรเทียร์เลยยูจีเนลูวินียูเดชิมาโรสโลเน่ตัวเด็กก็อภิเษกเทตาบิโอเลเจนไฮเซมบอมาเลลูอิโยกาลูเชียนยูเรเจสันยูกาวนีเลชีเดซูซูอาดีเทียร์มาลูชิบอปอเลจนารุตันจาโลจนียายาโกเลตอราพิยามเลเตจาราโบจนียายาโกนี่เลดูโกเศร้าจริงจริงในเมเทเนลูวินียูเดโอจานาโลบิกาวิมาเจนฮาราสุโรตุโรริยาลูวินีเนี่ยมีอาเสตุชินัยมลาจาระเตมาเจ้าไหนเดียวถ้าเธอมาตีโลไม่เปียเซอ ที่ยอดเดียวลูวินีเล็ตเทถ้าราก็พาตัวเลยไปจ้าทัศน์เส้นใจใหญ่ในพี่เมย์งาเทมเจ้าใหญ่เนาะจะเป็นพ่อหรือตัวเด็กเป็นยังไงตรงมีเที่ยวปีเดียวเต็มเป็นในบงยังไงเต็มเป็นยังดีเท่าดังสวยน่ะล่ะเต็มเป็นยังสุราเชียร์ตมารอยี่ทากันเต็มเป็นยังไงเด็กใครเนี่ยนัดได้ทาร์เดสุเรสุเรสกาเลชีเต็มเป็นยังลูเดียวก็เช่นเดียวลูกนายเดียวเช่นเช่นกังดวงเลยลูกใหญ่ปั๊บเชลูเลสุรอดีลูกก็มีเยี่ยมมาชีเอลูตรีสันเต็มเป็นซาชิยาเลย ชิมยี่เลมิสุเลแต่จีเลบานเนพ่อซีทาราเจ้าเมย์แทบจะหนาสุราลูเดียโกอาซาดโซเจ้าจะเช็คขั้นลายอย่างไรเลยต้องเงินเพื่อสินอะไรเนี่ยที่เป็นยาเรียวแต่เชียร์ยามาแทบจะยาเรียวแต่เชียร์เจ้าสาวสาวในโกลีลาซีบุยาเอทีโลซีบุมาเลแต่ดูเยอะเชี่ยงเจ้าในโกตีไหนเมย์แต่เยอะเชี่ยงเพื่อเดนั่นอันยอทรีเอสตูเย่เจ้าสปอันยี่เจเยอะเชี่ยงในโกเลน่าเลยอะไรนับไป ก็นั่นเป็นจ้าอาเปียนเลยทรีนีนวินเจนักเข้าใจเชิงกันนายยาดีเซนตบเอาเลยตียาเลยแน่แน่เจ้าตบเอาเลยตียาเลยแกนี่ก็ดาวน้าเลยมาแทบจะเอาตีไหนเนี่ยอะคุลูวินีเล่าเทมาจะเป็นวิสัยเทวีตัวเองเนี่ยล้างทาราฮะนัดได้ตามเขาบุแต่ใครเอาได้ทาราถ้าพี่บอกลงเลยทีเดียวเนี่ยยอดเดียวอารมณ์มีเนี่ยได้แล้วมาเสียเอ้ยเราต้องลบผมโลเดวตัวรู้ไปเล่าทาราสุราเตจังส่งยามีมาเล่าเต้นเล่าจาราบอเลยอะคุลูรอเสร็จแล้ว เจ้าหนี้เนี่ยเพื่อนเรียกเชนิวไล่จีจ่ายอ่ะที่เราทุกเพื่อนเราจงใส่ใจเนี่ยมาสักขันชาบีมาลูซูเคยไปไล่ชาใจอ่ะมาเก้าไม่รู้ละเก้าเนี่ยปะที่ก้าเราจะนอนรู้ด้วยเราจงมุชิมาเก้าไม่ที่ว่าได้อ่ะเสียไม่ใช่อ่ะวูไอ้เราเปียสูบีเดี๋ยวจีจุ้งงานในทวารีอ่ะจะมาแลนจ่ายแต่เข้าใจอ่ะนี่แหละประมาณเรายาเซ็งเต่าเนี่ยเจ้าเนี่ยจะเนี่ยก็ยาวเด็กค่ะก็มีตะคุบออกมาสักขันชาเลยจ้ะไอ้นามาเราเอาเพื่อนได้ก็ลู
อุโมงค์ทอโรกาเลตเนียโกทอดาบีนิมังโนตัลลาเลตองจอมะยาเซิงตองโยอนาเพยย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 ย
ဒီမှာမိမိတို့ကိုင်းဆောင်တဲ့တနက်နဲ့လက်နက်တွေကိုပြင်လိုက်ရမှာအခြေအနေကိုလမ်းကြည့်လိုက်တယ်။ပြေလာသူနှစ်ယောက်ကတယောက်ကအသက်ကြီးကြီးလူတအုပ်ဖြစ်ပြီးကျန်တအုပ်ကအမျိုးသမီးတအုပ်လည်းဖြစ်တယ်။သ
သူတို့နောက်ကနောက်မှကျောင်းမဖွေရတဆုံးတရားတွေ့ရတာကြောင့်အသက်လူကပြေးလာတဲ့ပုံစံမျိုးဖြစ်ပြီးပထမပြေးလာခြင်းကဦးတီရမယ်ပြေးလာခြင်းမျိုးဖြစ်ပေမဲ့နေမောင်တို့ကိုမြင်တဲ့အခါအကူအထာတွေ့ရသည့်လားသူတို့ရှိရာဘက်ကိုဦးတီပြေးလာကြ၏နေမောင်လန့်ကြည့်လိုက်တဲ့အခါသူတို့နှစ်ယောက်နောက်ပဲရှိတက်တော်ထဲမှာအနည်းယောင်တရဝါကြီးနှကောင်ရဲ့လှောက်ရှာမှုကိုရှေ့ခင်နဲ့ရေခင်နဲ့လမ်းမြင်လာရ
ลูกพี่ลาล่ะเลยเจ้าตัวแกจะบ่าวกวยน้องกันเนี่ยเป็นลูกนี่นักการไล่ลาลูกลูกจีก้าน้องก็เสียมชาสวาเนี่ยเลยจีเอ๋หมอบ้านเนี่ยลีดานเนี่ยเจ้าอะไรเจ้เสียมบุบานเนี่ยบ้าน้องก้าบ้ามาไล่มลาบ่าวแต่แกรู้ไล่ลายเลยจะโนรีชีบ่าวเอ๋บ้ามาเจ้าเสียมชีบ่าวเอ๋ลูกพี่เจ้าต้องที่จะต้องนี่ก็ขอตากันปลาลาเลยเย็บปูเรก็ทบไปเลยเจ้ชิสุดเดี๋ยวมาเลยกวยเจ้าหน้าเมียอู้ลูกสายลูกเข้าไปแต่เจ้ามีมาเลย
chang, ni mao no re an o ta jai. Aku bulu pi la le sura pya pya bao ba. Chalo wa chou du ya wo, Japan apwe de apwe yao la ba de. Thuru wa thame chap po ne, tacha khai mo se bo lu de wo kho de. Chou du ya le bdu ma ma lai chin ja ba me. Tanat twe ne pye me khat me lou lo lai khe ja ya de. Aba ro mi po ne yao the la. Ma hou ba wo. Naw the 4 5 ya law ba ba de de. Thuru ri ya wo ba ma le. Tacho le sakhan ma shi ja de ye. Tacho le blu ni ye le chat chaung tei gung ja ba bi. Aku ba ro wa blu phit bi. Lu win ni ye ne twe de so la le pya pya ba wo. Dilo ba kwe. Aku so ye a bian thwat de lu lai. Blu ni ye ne twe bi tei gung ja da. Sakhan ma le lu ye le tei ma jan naw ba wo. Da chaung yik kha sha bo twa. Chou do wo khai lo to de wo thwat la ye ne. Blu ni ye ne twe bi lai khan ya ro da ba be. Ai ga blu mho ba wo ba ye lu win ni ba. Ba be phit phit. Blu ri law ko chauk sia kaung ne tadaw wa ye ba be. Chou do mie pho ro. Thuru sakhan ko ma bian ye aw phit ni ba bi. A phit a ba ro ywa wo bian ma la. Chanaw lai po be me. Ywa le ma bian chin naw ba wo kwe. Chou do ywa ma le. Nat sia Zitha so de lu ko ti ywa long ga chauk ni ya da so ro. Di ywa ma le ma ni chin naw ba wo. A ba ro mie pho nyaw de to de ma shauk twa ne ye. A ni ye ne do nai ne. Di do a khu lo lo se chanaw ru sakhan ko lai khe ba. Pi ma be twa chin ne si set twa ja bo. Da ne maw yin do a bdu ye le. Chanaw ru a tit taw win nan ni ba. Di bhet ko ta win ne khana yauk ni ya. Di lo so yin do Jesus tin ma ye kwe. A yi lo pyo lai da cha. Ni maw no ga le u lu sai ne so mu do mie pho ko mi mi ro sakhan shi ya ko kho la khe le do de. ကျုပ်ကဒီရွာစာတိမဟုတ်ပါဘူးတခြားနေရာပါဒီရွာမိမနဲ့အိမ်တော်ကြပြီဒီရွာကိုရောက်ခဲ့ရတာအရင်ကဆိုကညမြောင်ရွာသူရွာသားတွေကသဘောမတော်ကောင်းလာပြီစိတ်ထားဖြူစင်မှုတွေသိရှိကြတယ်နောက်တော့ကျုပ်တို့ရွာကိုနတ်ဆရာစေထားရောက်လာပြီးတဲ့နောက်မှာအချင်းစရိုက်တွေရောအမှုကျင့်နေပါပြောင်းလဲကုန်တော့တာပါပဲညာဘက်ရောက်တော့စကမ်းမှာလူဆောင်တဲ့ခါဦးလူဆိုင်ကသူ့ရဲ့အကြောင်းတွေကိုပြောပြနေခြင်းဖြစ်တယ်ဘလူပြောင်းလာလေပါနတ်ဆရာစေတာကရွာကိုရောက်လာပြီးနောက်မှာလူတွေကိုသူ့ပဲပါအောင်စေးတွေတိုက်ခဲ့တယ်အဲ့ဒီစေးတွေတောက်ကြပြီးတဲ့အားလုံးကြမ်းတမ်းခတ်ထန်လာပြီသူခိုင်းသမျှကိုအားလုံးလုံနေကြရတော့တာပါအဲ့ဒီစကားကြတော့လေငမဲအောင်ကဒါကြောင့်လေအဲ့ဒီနတ်ဆရာရဲ့စကားကိုအမြင့်ပြအောင်လို့မိရှုပ်ပစ်ချင်တာဝင်ပြောလိုက်တယ်ကြတော့လေကျုပ်တို့တွေ့ရလုံးကိုယွန်ကြောက်ကြီးဖြစ်လာပြီဘသူကောင်းမှလည်းအဆက်တွေမလုပ်ကြတော့ပါဘူးအရင်ကကညင်မြောင်းဆိုတဲ့နာမည်အောင်မှကဝေမြောင်းလို့ပြောင်းခဲ့ရတဲ့အထီးပဲပေါ့ကွယ်ရွာထဲမှာရှိတဲ့လူတိုင်းသူပေးတဲ့စေးတွေကိုတောက်ကြရတာလားအတော်များများတော့တောက်ကြရတယ်တချို့ကလည်းမတောက်ကြပါဘူးမတောက်တဲ့လူဆိုရင်နတ်ဆရာတိတ်ပြီးမကြိုက်ချင်ဘူးအဲ့ဒီတည်းမှာမှကျုပ်တို့မြေးဖို့လဲပါတာပေါ့အဘတော်ကမတောက်ကြဘူးလားကျုပ်တို့ကအယုံကြည်ရှိတော့မတောက်ပါဘူးအဲ့ဒါကြောင့်လဲဂျပန်နေရောက်လာတော့ကျုပ်တို့မြေးဖို့ထည့်ပေးလိုက်တာရွာထဲမှာလဲတကြီးတောင်မှသူ့ကိုကြောက်နေရတော့လိုက်ခဲ့ရတာပေါ့ကွယ်ကျွန်တော်တို့အဲ့ဒီရွာကိုရောက်တော့ကရွာနောက်ဘက်ကနတ်ကိုနေမှာလက်ရုပ်တွေရောတခြားအစီရင်လောက်ထားတာတွေလဲတွေ့ခဲ့ရတယ်အဲ့ဒါတွေကဘာလုပ်တာလဲဥလူဆိုင်သိသမျှပြောပြပါအောင်ဥပန်ကောင်ကလဲဥလူဆိုင်ကိုဝင်မေးလိုက်တယ်အမှန်ပြောရရင်တော့အဲ့ဒါကြီးကဓာတ်ဆင်တရိုက်လုပ်နေရပါဘသူ့ကိုလုပ်တာလဲဂျပန်နေကိုလုပ်နေရပါဘာကြောင့်လဲဂျပန်နေကကျုပ်တို့ရွာထဲလာပြီးချွေးတက်ဆွဲတော်လိုမျိုးလူတွေကိုလည်းအတွင်းဝင်ခေါ်ကြတယ်အဲ့ဒါကြောင့်သူတို့ကိုဘလူးနေနေနဲ့တွေ့ပြီးတယောက်ပြီးတယောက်တင်အောင်သူ့ပညာနဲ့လုပ်နေတာနတ်ဆရာကဂျပန်တယောက်တည်သွားလို့တည်သူရဲ့အဝတ်စားရရင်နောက်တယောက်တည်အောင်လုပ်နိုင်တယ်ဂျပန်ဖွဲ့တွေမှာတနက်တွေပါတယ်မဟုတ်လားဒါပေမဲ့သူတို့ဘာမှမတက်နိုင်ကြတော့ပါဘူးဘာကြောင့်လဲထမင်းချက်အဖွဲ့တွေထဲမှာနတ်ဆရာရဲ့လူတွေပါတယ်အဲ့လူကဂျပန်နေစားတောက်တဲ့စားတောက်တဲ့မှာထုံထိုင်းမိုင်းဝေစေတဲ့စိတ်တမျိုးထည့်ပြီးနေတော့ဘဲလုံနိုင်တော့မှလဲရန်သူနဲ့တွေ့ရင်လဲဒီတိုင်းတေချုံရှိတော့တာပေါ့တဲလဲရုပ်မှကြပါလားအဲ့ဂျပန်နေဘယ်နေရာမှာရှိရဆိုတာအဘသိလားသိပါတယ်ညစိမ့်တောင်မျိုးပေါ်ကဂျိုက်တော်ကြီးတစ်ခုရဲ့နားမှာစကန်းချနေကြတာဒါပေမဲ့လူတွေကတော့တိတ်မကြံတော့ဘူးဘာကြောင့်လဲလူဝင်တွေရဲ့လက်ချက်နဲ့တနေ့တယောက်သိနေတော့ဘယ်ကြံတော့မှလဲကြာရင်စကန်းတစ်ခုလုံးပြုတ်ဖို့ပဲကြံတော့တယ်
အဲ့လိုဦးလူဆိုင်ပြောပြရင်နောက်တနေ့မနက်စောစောမှာတော့ဦးလူဆိုင်တို့မြေဖိုးကိုပါခေါ်ပြီးဂျပန်နေစခန်းထားတဲ့နေရာကိုတက်ခဲ့ကြတယ်။သူတို့စခန်းထားတဲ့နေရာကမိမောင်တို့ရောက်နေတဲ့နေရာနဲ့လည်းမဝေးလာတာကြောင့်တမနက်ခီးသွားရောက်နဲ့လည်းရောက်သွားကြတယ်။သူတို့စခန်းကရှုတခုထဲမှာရှိပြီးအနည်းဝန်းကျင်တစ်ဝိုက်မှာလည်းကြိုက်တော်ကြီးတွေကဖုံးလွှမ်းလျက်ရှိတယ်။ဂျပန်တွေကအဲ့လိုအနေနဲ့များလာတဲ့ကြိုက်တော်ကြီးရဲ့အနေမှာဘာကြောင့်စကန်းချနေရကိုတော့နားမလည်နိုင်အောင်ရှိနေတော့တယ်။သူတို့တွေရောက်သွားတော့ရက်ဖြင့်တွဲတင်းကနေဂျပန်ချိုးထွက်လာပြီးသူတို့ကိုမြင်တော့လဲလုံးဝမသိသလိုပြူကြောင်ကြောင်ကြည့်နေကြတယ်။မင်းတို့ဘယ်သူတွေလဲ?တယောက်ကလည်းမေးတယ်။ကျုပ်တို့ကမိုးမခါစစ်တော်စကန်းဝန်ထမ်းတွေပါ။ဒီလိုဘာလာလောက်ကြတာလဲ။ကျုပ်တို့ဘကိုးဌာနချုပ်ကအမိတ်ပေးလို့လိုက်လာတာ။ခမရတို့ဌာနချုပ်နဲ့အဆက်အသွယ်ပြတ်နေလို့စိတ်ပူနေကြတယ်။မလိုဘူးလေ။ကျုပ်တို့ဒီမှာနေရတာအဆင်ပြေပါရဲ့။အဲ့စကားကြတော့အလုံးအံ့ဩသွားကြတယ်သူတို့တွေကတစုံတစ်ခုရဲ့ပျော်ခါကြောင့်ဘလို့ပဲဖြစ်ဖြစ်အဲ့ညာကခွာတော့မဟန်တော့မရှိကြပြီဘာပဲဖြစ်ဖြစ်လေကျွန်တော်တို့ကခမည်းတော်အကူအညီပေးဖို့ရောက်လာတာနေမဝင်ပြောလိုက်တယ်လောလောဆယ်တော့ဒီမှာဘာမှမလို့အပ်သေးဘူးခေါင်းဆောင်ဖြစ်ဟန်တူတဲ့တယောက်ကလည်းအပြတ်ပြောတယ်ဒါနဲ့ခမည်းတော်ကဒီလောက်အနေရများတဲ့နေရာမှာဘာကြောင့်လာနေရလဲကျုပ်တို့ကသူတည်တနာပြို့ကိုလာကြတာပဲဒီအကြောင်းတွေကိုအထက်ကလည်းအစင်ကန်စာအပြည့်စုံတင်ထားခဲ့ပြီးသားပဲအထက်ကလူတွေခွင့်ပြုလို့ကျုပ်တို့လာကြတာဒီနေရာမှာအနေရများတယ်ဆိုတာတော့ခင်ဗျားလို့သိတာဘာပဲဖြစ်ဖြစ်ကျုပ်တို့ကတော့ဘာမှမကြောက်ဘူးလှုပ်ရှားရှိရပြီးမှပဲပြန်လာခဲ့မယ်အဲ့လိုအပြတ်ပြောတာကြောင့်မိမောင်တို့တွေလည်းဘာမှမတတ်တာတော့ပဲအဲ့ဒီစကန်ချင်းလေးကိုအသေးစိတ်မှတ်သားပြီးနောက်စကန်ကနေပြန်ထွက်ခဲ့ကြတယ်လမ်းရောက်တော့လေဥပန်ကောင်းကသူတို့ကြည့်ရတာပုံမှန်စိတ်ရှိရတဲ့ပုံမရတော့ဘူးတခုခုမှိုက်မိနေတယ်လို့ဖြစ်နေကြတယ်ဥပန်ကောင်းပြောလေအဲ့ဒါကောင်းတဲ့လက္ခဏာတော့မဟုတ်ဘူးကြည့်ရတာဒုက္ခပင်မဲ့အန္တရာယ်ကိုပဲလူလူလာလာသဘောချနေပုံရတယ်။ကြာရင်စခန်းမှာတယောက်မှကြံတော့မယ်တော့မထင်ဘူး။အားလုံးတည်ကုန်မှာပဲ။အဲ့ဒါဟိုနဲ့ဆရာပြူစားထားတာပဲဖြစ်ရမယ်။ဘလို့လုပ်ရင်ကောင်းမလဲ။အကောင်းဆုံးကတော့သူတို့တိုက်ထားတဲ့အစီရင်တွေပြက်ပြဲသွား။နဲ့ဆရာရဲ့စခန်းတစ်ခုလုံးရှော့ပစ်လိုက်တာအကောင်းဆုံးဖြစ်မယ်ထင်တယ်။အေးကောင်းတယ်။ဒါမှရွာသားရည်လဲသူတိုက်ထားတဲ့မိုင်းကနေလွတ်မြောက်နိုင်မှာ။ပြောဆိုပြီးစခန်းကိုပြန်ပို့ပြင်ဆင်။ဒီမောင်ကအဘကျွန်တော်တို့ဂျိုက်တော်ရဲလက်ပြန်ရောမကောင်းလား။ဒါမှနောက်ထပ်သိချင်တာလည်းသိနိုင်မှာအဲ့လိုပြောတာကြောင့်ဥပန်ကောင်ကပါအဲ့ဒီစီစဉ်ကိုသဘောကျပြီးလူတယောက်ကြော်ကြော်မြင့်နဲ့ကြိုက်တော်ကြီးရဲ့တဲကိုဝင်ခဲကြလေတော့ရင်တို့ဒီထဲဝင်ရင်တော့လမ်းမမအောင်လမ်းပြအိမ်ကြောင်သုံးမရမယ်နောက်ပြီးအတွင်းရောက်ရင်လူစုသိပ်မကွဲစေနဲ့အကြောင်းရှိလာရင်လည်းတက်ညီလက်ညီစော်ဖို့တာပြင်ထားကြပြီရောအဲ့လိုမှကြာကကိုင်းတော်ကြီးရဲ့အတွင်းကိုတိုးဝင်ခဲကြရဲကိုင်းမင်ကြီးတွေကကြံမင်ကြီးတွေလုံးအလုံးရွယ်ကြီးလာပြီးလူတယောက်ကြော်နှစ်ရက်နေပါအမြင်ရှိရဲကိုင်းတော်ရဲ့ရောက်တဲ့အခါလူတယောက်သွားလာရင်ခက်ခက်ခဲခဲသွားကြရရဲ့အောက်ခံမိသားကပြော့နေစေဖြစ်တာကြောင့်တချို့နေရာတွေမှာတော့ခြေရာတွေကိုတွေ့ရလေတယ်တနေရာမှာတော့ကိုင်းပင်လေးကျိုးပဲကအပိုင်းပိုင်းပြက်နေရာကိုတွေ့ရတာကြောင့်အဲ့ညာကိုသွားကြည့်ရခါကြီးမားတဲ့ခြေရာကြီးတွေကိုတွေ့ကြရပြီးနောက်နေရာနဲ့မလန်းမကန်ပါပဲလူတွေလောင်းတွေကိုတွေ့ကြရရဲ့အလောင်းတွေကဂျပန်ဘက်မှာပါလာတဲ့လူတွေဖြစ်ရရှိပြီးတရဝါကြီးတွေကြောင့်ခြေပြက်လက်ပြက်ဆက်ကျိုးပြီးတည်နေကြခြင်းလည်းဖြစ်တယ်ဂျပန်စခန်းလူတွေဆေးမိပြီးတော့မှိုင်းမှိုင်းဝဝဖြစ်နေတော့မှတရဝါကြီးနဲ့တွေ့ပြီးအသက်ခံကြရတာပဲဟုတ်တယ်ပါတချို့လူတွေဆိုရင်အနေရရှိတယ်မရှိဘူးဆိုတာသိကြတော့မှမထင်ဘူးသွားချင်ရသွားနေကြတော့ဒီတရဝါကြီးနဲ့မတွေ့ရင်လဲတခြားတောကောင်တွေနဲ့တွေ့ပြီးတေးဖို့များတယ်တို့အခုလာတဲ့တာဝန်ကဂျပန်မျိုးတွေ့အောင်ရှာဖို့နဲ့အလုပ်စကန်ကိုနှောက်ရှက်နေတဲ့တရဝါကြီးတွေကိုတုတ်တင်ဖို့ပဲမဟုတ်လားအခုဂျပန်မျိုးတော့တွေ့ပြီးဂျန်တဲ့တာဝန်ကိုဆက်လုပ်ကြရုံပဲရှိတာပေါ့ကွာပြောဆိုပြီးကိုင်းတော့အနံ့ကိုလိုက်ကြည့်ရဲ့အခါလူဝင်ကြီးရဲ့လက်ချက်နဲ့တည်နေသူတွေရောတခြားသောကောင်တွေရဲ့လက်ချက်ကြောင့်တည်ဆုံနေတဲ့အလောင်းတွေကိုသာတွေ့ကြရရဲ့အဲ့နောက်မှာတော့ကိုင်းတော့ကနေပြန်ထွက်ကစခန်းချရာကိုပြန်ခဲ့ကြရဲ့ဘလို့လုပ်ကြမလဲဒီမှာကျွန်တော်တို့နတ်ဆရာကိုဖမ်းပြီးစစ်ဆေးခြင်းနဲ့ဒါမှသူ့ရဲ့ရုပ်မှန်မှုတွေပေါ်မှာဒါဖြစ်လေအမြန်လုံးမှဖြစ်မယ်မဟုတ်ရင်ဂျပန်စခန်းတွေတဖြည်းဖြည်းနဲ့ကုန်လိမ့်မယ်အဲ့လိုပြောဆိုတိုင်မင်းမီမိမောင်တို့တွေလည်းတနက်နဲ့လက်နက်တွေကိုအစင်းနဲ့ပြင်ပြီးနတ်ဆရာတဲ့ရှီယာကိုတစ်ခါပြန်ဆင်းသွားကြရဲ့သူတို့ရောက်သွားတဲ့အချိန်မှာပဲပဝင်းကျင်တကူလုံးအမောင်ပုံးစားဖြူနေတဲ့အချိန်ဖြစ်တယ်။သူတို့ဖွဲ့သားတွေကနကုရှိရာအချက်နေရာလောက်မှာအတီးတီးနေရာယူပြီးအခြေအနေကိုစောင့်ကြည့်နေကြတယ်။ခဏကြာတော့ပဝင်းကျင်တဝိုက်မှာဘာမှမမြင်ရတော့အောင်အမောင်ရိတ်တွေဖုံးလွှမ်းသွားတယ်။အဲ့ချိန်မှာပဲနကုနဲ့ကိုအဝင်ထွက်ဖြူနေတဲ့မဲမဲတရံတွေကိုလည်းဝေါ်တော်လမ်းမြင်နေရတယ်။ညောင်ပိုင်းချိန်ရောက်တော့အရှိတ်ဘက်မှာလာရောက်တက်လာတာကြောင့်လည်းပဝင်းကျင်ကိုအတန်အသင့်မြင်လာရတယ်။နကောနဲ့မှမိအောင်ချိုလက်မြင်ရပြီးခဏကြာတော့လူတယောက်ကိုတွေ့ပြီးအပြင်ကိုခေါ်ထုတ်လိုက်အဲ့လူကအိပ်ပျော်နေတဲ့လားတရင်တိုင်းနဲ့ပါလာခြင်းလည်းဖြစ်တယ်သူတို့ကအဲ့လူကိုနကောရှိမလန်မကန်မှရှိရဲ့ကွက်လက်ရှိရာကိုခေါ်ထုတ်လာပြီးအဲ့တောင်ကုန်းပေါ်မှာထိုင်ခိုင်းနေအဲ့ချိန်မှာပဲလက်ရောင်ကမြင့်တက်လာပြီးဖြစ်တာကြောင့်လည်းအခြေအနေကိုကောင်းစွာမြင်နေရတယ်ခဏကြာတော့မျက်စရာစေးချတက်လာပြီးအဲ့လူအနီးမှာရက်ပြီးကိုဘော်ကိုတွေးလို့အရေးတွေလောင်းချလိုက်ပြီးပါဇက်ကနေလဲရွတ်ဆိုတိုက်တင်းနေတယ်အဲ့လိုပြုတ်လုံနေစင်မှာပဲ
တော့နဲ့တွင်ကနေကြောင်မဖွဲကောင်းလာတဲ့ကြာဟင်တန်းကြီးကိုကြားလိုက်ရတယ်။ဒီနှစ်ဆရာတော့လူတွေကိုအရှင်းလက်လက်ကြားစာကျွေးနေကြတာပဲ။ဟုတ်တယ်။အကျောရက်ဆက်ရုံမှာလည်းအလုပ်ပဲ။လူလုပ်ကြမလဲ။အဲလူကိုကဲပြီးဒီညတော့နှစ်ဆရာကိုအပြတ်တိုင်းမှာအေးမယ်ပါ။ကောင်းတာပေါ့ကွာ။အဲလူပြောဆိုနေစဉ်နှစ်ဆရာနဲ့သူလူတွေကအဲလူကိုတယောက်တည်းထားခဲ့ပြီးတဲတွင်ကိုပြန်ဝင်သွားကြတယ်။သူ
သူ့ကိုစေးမိနေမှာတော့ဘယ်ထနိုင်တော့မှာလဲအဲ့လိုပြောဆိုနေစဉ်တိုင်းတန်တစတစနီးတရနီးလာခဲ့တယ်တောင်ကုန်းပေါ်မှာချထားတဲ့လူကတော့ချထားတဲ့အတိုင်းပဲထိုင်နေလေတယ်ခဏကြာမှတော့ဒေါ်ဆက်ကနေတရဝကြီးတကောင်ရဲ့ကြီးမားတဲ့ဥကောင်ပိုင်ကြီးတလုံးအပြင်ကိုရှော့ကနေထိုးထွက်လာတယ်မိမောင်တို့တစ်ဖွဲ့သားလုံးပဆက်အောင်သားဖြစ်သွားပြီးမိမောင်ကလေးတိချမော်စာရိုင်ဖယ်တနက်ကိုမောင်းတင်ပြီးစိတ်ကိုတည်ငြိမ်စွာထားကပြစ်ကွင်းကိုချိန်နေတော်ကောင်ကြီးကတော့စားနေကြဖြစ်ဟန်ရှိပြီးတချာဟင်းလိုက်ပြီးနောက်မှာရွှေကိုတို့ထွက်ကတောင်ကုန်းပေါ်မှာထိုင်းနေတဲ့လူရှိရာကိုခါကြီးတင်နေတဲ့တလန်ချင်းရှောက်လာတယ်။မိမောင်ကသူရှိနေတဲ့နေရာနဲ့ပြစ်မှတ်ကလည်းမဝေးလာတာကြောင့်စိတ်တိုင်းကြအောင်အသေးချာချိန်နေတယ်။အဲဒီလူနဲ့မလန့်မကန်နေရာကိုရောက်တဲ့အခါတောကောင်ကြီးကပဆက်ကြီးကိုအစွမ်းကုန်ဟာကလူကိုခုံအုပ်ဖို့အားယူလိုက်စဉ်မိမောင်ကလည်းတနတ်မောင်ကိုပြစ်ချလိုက်လေတော့တယ်။အဲဒီလူနဲ့မလန့်မကန်နေရာကိုရောက်တဲ့အခါတောကောင်ကြီးကပဆက်ကြီးကိုအစွမ်းကုန်ဟာကလူကိုခုံအုပ်ဖို့အားယူလိုက်စဉ်ဒီမောင်ကလည်းတနတ်မောင်ကိုဖြုတ်ချလိုက်လေတော့တယ်။တိုင်ငနေဆိုရမ်းပေါက်ကွဲအားကြောင့်ပေါ်ထွက်လာတဲ့တနတ်တန်ကတိတ်ဆိတ်နေတဲ့ပတ်ဝန်းကျင်တစ်ခွင်လုံးတိမ့်တိမ့်တုံသွားလေတော့တယ်။တော်ကောင်ကြီးကလူကိုခုံအုပ်လိုက်စဉ်မှာပဲတနတ်ကြီးစံကကိုကိုဖောက်ဝင်သွားတာကြောင့်လန့်ခုလက်မာတဲ့နောက်ကိုလန့်ချသွားလေတော့တယ်။ဒီမောင်လည်းတနတ်ကိုကြည်မောင်းထိုးကရွှေကိုပြည့်တက်သွားရာကြက်လူတွေကလည်းနောက်မှလိုက်လာကြတယ်။မလမကန်ကိုရောက်တဲ့အခါမြေပေါ်မှာလူးလိမ့်နေတဲ့တောကောင်ကြီးကိုချိန်ပြီးနောက်တစ်ချက်ပြစ်ချလိုက်တော့မှတဖြည်းဖြည်းနဲ့ငြိမ်ချသွားလေတော့ရဲ့အဲဒီခါမှာတောင်ကုန်းပေါ်မှာချထားသူလဲကျူတူပြဲတဲ့နဲ့တတိပြန်ရလာဟန်ရှိလေတယ်အဲဒီချိန်မှာပဲသူတို့တွေနောက်ထပ်အန္တရာယ်တွေကဝင်ရောက်လာတော့ရဲ့အဲဒါကတခြားမဟုတ်တဲအတွင်းမှာပြစ်လွတ်လိုက်တဲ့မျှရံတွေကသူတို့ရှိရာကိုဝင်လာတာကြောင့်အချိန်မီရှောင်းတိန်ကအဲဒီတဲကိုပပလဲဝိုင်းမိဖို့နေရာယူလိုက်ကြရဲ့သူတို့ဖွဲ့သားတွေကအတွေ့အကြုံရှိပြီးသားတွေဖို့ခဏချင်းမှပဲရန်သူကိုပတ်ဝိုင်းမိပြီးအနေကင်းတဲ့နေရာတွေမှာနေရာယူပေးကြလေပြီ။တဲအတွင်းမှာပြစ်လွတ်လိုက်တဲ့အစိတ်လူမျှရံတွေကတော့စောစောကသူတို့ရှိနေတဲ့တောင်ကုန်းဘော်ကိုတပွဲပွဲလဲကြာနေတယ်။အဲ့ဒီချိန်မှာပဲနေမောင်ကအချက်ပေးလိုက်တာကြောင့်တဲပက်ပက်လေနေရာတွေမှာတဏ္ဍာန်တွေတပြိုင်နက်တည်းလိုပေါ်လာပြီးရောတယ်။ချက်ချင်းဆိုသလိုပဲအတွေ့မှပြစ်ခတ်မှုတွေလည်းရပ်တန့်သွားရင်အဲ့ဒါကြောင့်ရှေ့ကိုထတ်တိုးကတဏ္ဍာန်တွေကိုအဆက်မပြတ်ပြည့်ရဲနက်ကုန်းအနီကိုရောက်အောင်ဝင်သွားကြရင်တနတ်တန်လေးဆဲသွားတာနဲ့နက်ကုန်းနဲ့မှအော်ဟင်းနင်းညူတန်ပြေးလွှာနေတန်တွေကိုလည်းအတိုင်းသာကြာနေရတယ်။အထက်ရလူတွေမင်းတို့ဝိုင်းမိထားပြီတယောက်မှမလှုပ်နဲ့နော်လှုပ်တာနဲ့ထက်ပြင်းမယ်။အဲလိုအော်ဟင်းပြောဆိုကတပြိုင်နက်တည်းလိုလိုနက်ကုန်းနဲ့ဝင်သွားတော့အထက်မှာအလဲလဲအကွဲအကွဲဖြစ်နေရတယ်ကိုမြင်ရတယ်။သူတို့ကိုင်းဆောင်တဲ့လက်နက်တွေကဒူးလေးလက်နက်တွေသာဖြစ်တယ်။အတွေ့ကိုရောက်တာနဲ့သူတို့လက်နက်တွေကိုတိမ့်တာဒဏ်ရာမရသူတွေကိုဖမ်းတာတန်ရာရထားပြီးတိတ်ဆုံးနေသူတွေကိုလည်းအပြင်ကိုခေါ်ထုတ်သွားကြရင်ဒီအထက်မှာလက်ဆရာဈေးကြဆိုတာဘာလို့လဲဟဲ့ဥပန်ကောင်းအော်မေးလိုက်တယ်ကျုပ်ပဲလက်ရုပ်ကြီးအနီမှာလဲကြနေသူတို့ကလည်းလှမ်းပြောတယ်မင်းလားလက်ဆရာဈေးထဆိုတာဟုတ်တယ်မင်းကဘာရွေချက်နဲ့ဂျပန်စကန်လူတွေကိုနေမျိုးမျိုးနဲ့တက်ပြနေရလဲကျွတ်တုနေတဲ့ကိုသစိမ့်ဝင်လာတာမကြိုက်လို့တက်တာသူတို့ကိုမူးမေ့တွေ့ဝေစေတဲ့ဆေးတွေဆက်နေရလဲမင်းမဲမဟုတ်လားဟုတ်တယ်ဒါဖြင့်မင်းလောက်ထားတာတွေကိုဖြေဖို့ဆေးရှင်ပေးပါမရှိဘူးရှိလေမပေးနိုင်ဘူးကောင်းကောင်းပြောလို့ရရင်မင်းကိုအသက်ချမ်းသာပေးမယ်မရရင်တော့တခါလေးပြစ်တက်လိုက်မယ်ဥပန်ကောင်းကလည်းတနတ်ပြောင်းဝါနဲ့သူ့မျက်နှာကိုချိန်ပြီးပြောလိုက်တယ်တက်ချင်ရင်လည်းတက်မပေးဘူးဥပန်ကောင်းတနတ်မောင်ကိုတင်လိုက်တယ်အဲ့ဒီချိန်မှာပဲဦးလူဆိုင်ကအနားလာပြီးတစုံတကူကပ်ပြောတယ်အဲ့ဒီချိန်လေးမှာပဲလက်ဆရာစေထားကအနားမှာကြာနေတဲ့ဓာတ်ကိုကောက်ကန်လိုက်တာနဲ့ဥပန်ကောင်းကလည်းတနတ်မောင်ကိုဖြုတ်ချလိုက်ရလက်ဆရာစေထားမှာနောက်ကိုလန့်ချသွားကအသက်ပြောင်းသွားလေတော့တယ်အဲ့ဒီခါမှာသူ့လွယ်ထဲမှာစေတုပ်ကိုနှာယူလိုက်တယ်။အဘပြင်ဖယ်လိုက်။အဲ့လိုနောက်မှအတန်ကြာတာကြောင့်ဘေးကိုဖယ်ပေးလိုက်ရာတနတ်တန်လေးစူညံစွာပေါ်ထွက်လာပြီးအပိုင်းမိုင်ပြက်ကလွင့်စင်ထွက်ကုန်တော့တယ်။အဲ့လိုပြုတ်လို့ပြီးအထဲမှယူစရာတွေကိုယူကတဲကြီးကိုပါမီးရှို့လိုက်ရာမကြမီမှာပဲမီးရောက်ကြီးတွေထားလာတော့တယ်။နေမောင်တို့လည်းကြားသေးကြီးနဲ့ဖမ်းမိထားတဲ့လူတွေကိုစကန်းကိုခေါ်ကပြန်ခဲ့ကြတယ်။နောက်ပိုင်းမှာတော့အယူဆလွဲနေတဲ့လူသားတယောက်ကြောင့်အမောင်ဖုံးနေတဲ့ကဝေမြောင်ရွာလေးကမိတော့တင်ကြမဲ့ဒင်းထိန်နေလေတော့တယ်။ကဝေမြောင်ရွာမှာလက်ဆရာရဲ့စခန်းကိုရှင်းလင်းပြီးရတဲ့အခါမ
နက်စရာထံမှယူလာတဲ့ဖြည့်စည်တွေကိုယူပြီးဂျပန်နေစခန်းချနေတဲ့နေရာကိုနောက်တစ်ခါပြန်သွားကြ၏အဲ့စခန်းမှာထမင်းချက်တောင်းဝင်ယူထားသူတွေကမှနက်စရာစေထားထည့်ထားတဲ့သူကိုဥလူဆိုင်တို့မြေဖို့အကူအညီနဲ့ပဲအလွယ်တကူတွေ့ရလေတယ်အဲ့လူနှစ်ယောက်ကိုခေါ်ပြီးစစ်ဆေးကြည့်တဲ့အခါသူတို့တွေကလည်းနတ်ဆရာကိုကြောက်လို့လုပ်ရတာပါလို့ပြောပြကြတယ်။သူတို့ကဘာရွေချက်နဲ့အခုလိုဆေးမျိုးတွေခက်ရလဲ။ဂျပန်နေကကျုပ်တို့ရွာကိုရောက်လာတော့ကြောက်လဝါတောင်ကိုလမ်းပြပြီးတော့လိုက်ဖို့ခိုင်းကြတယ်။ဘာအတွက်တည်းလဲ။ကြောက်လဝါတောင်မှာအရေးကြီးတဲ့အလုပ်တွေလုပ်ဆရာရှိရလို့တော့ပြောကြတာပဲ။ဒီရွာလိုက်မဖို့ကြဘူးလား။လိုက်ဖို့ရင်တင်မှာပေါ့။ဘာကြောင့်လဲ။ကြောက်လဝါတောင်သွားတဲ့လူတိုင်းပြန်လာနိုင်တဲ့သူမှမရှိ啊။သွားတဲ့လူတိုင်းတင်မှာပဲ။ဒါကြောင့်လေဘသူမှလိုက်မဖို့ရကြပါဘူးဒီတော့သူတို့ကဘာလုပ်လဲရွာလူတွေကိုနှိပ်စက်ကြတယ်နောက်အလုတ်သမားနဲ့ထမင်းချက်ဖို့လူတွေအတင်းခေါ်သွားကြတယ်အဲ့ဒါကြောင့်လေနေဆရာသူတို့ကိုအားလုံးတက်ဖြစ်ဖို့အကြံနဲ့ကျွန်တော်တို့နှစ်ယောက်ကိုလည်းထည့်ပေးလိုက်တာပါမင်းတို့ကဒီမှာဘာလုပ်ရလဲကျွန်တော်တို့ကဂျပန်နေစားမယ့်အစားအစာတွေမှာအသိဉာဏ်ပြောက်ပြီးထုံထိုင်းတူဝေစေတဲ့ဆေးတွေထည့်ရပါတယ်အဲ့ဒီဆေးမိသွားရင်လည်းဘာမှလုပ်မရတော့ပဲငင်းငင်းငိုင်ငိုင်နဲ့တော်တဲ့တောင်နဲ့ရှောက်သွားနေရောလားအဲ့လိုသွားတဲ့လူတိုင်းတော်ရရဲ့ဘလူးမီတွေဆင်နေကြတွေစက်တစ်တွေနဲ့တွေ့ပြီးတိကျရလဲမနှဲတော့ပါဘူးအဲ့လိုလဲပြောပြကြရင်ဂျပန်နေကကြောက်လဝါတောင်ကိုဘာကြောင့်သွားကြတယ်ဆိုတာမင်းတို့တကယ်မသိကြဘူးနော်မသိပါဘူးတရင်ကြတာကတော့ကြောက်လဝါတောင်ရဲ့တနေရာမှာရန်နာတွေရှိရလို့တရင်ကြတယ်သူတို့အဲ့အရာတွေရှာဖို့သွားတာဖြစ်ချင်းဖြစ်မှာပေါ့အဲ့စကားကြတဲ့အခါမိမောင်တို့လည်းတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ဥပန်ကောင်ကကဲကဲအခုမင်းတို့ခိုင်းလဲဆရာလဲမရှိတော့ဘူးဆိုတော့မင်းတို့လည်းဒီအလုပ်တွေကိုဆက်မလုပ်ကြနဲ့တော့ဒီအလုပ်မျိုးတွေကအပြစ်မကင်းဘူးကျွန်တော်တို့လည်းမလုပ်ချင်ပါဘူးဗျာသူ့ကိုကြောက်လို့ဒါလုပ်ပေးရတာပါကဲဒီမှာဖြည့်စည်တွေရလာပြီဒီကနေ့ကစပြီးသူတို့စားမယ့်အစားအစာတွေမှာဒီဖြည့်စည်တွေထည့်ပေးလိုက်ပြီးတော့ကြားလားအဲ့လိုပြောပြီးဥပန်ကောင်ကလည်းစိတ်ထုတ်ကိုအဲ့လိုနှစ်ယောက်ရဲ့လက်ထဲကိုထည့်ပေးလိုက်လေတယ်တကယ်လို့ဖြည့်စည်တွေထည့်ပေးရင်တော့သူတို့တော်တော်နဲ့ပုံမှန်စိတ်ရကြမှာမဟုတ်ဘူးနောက်ပြတိရလာရင်လည်းသူတို့တွေကြောက်လဝါတောင်ကိုခိဆက်ကြမှာတေးကြတယ်။ကျွန်တော်တို့ရှာနေတဲ့တရဝါကြီးတွေကလည်းဒီနေရာတဝက်မှာပဲနေတာဆိုတော့ကျွန်တော်တို့ကအရင်ကြိုသွားရင်ရောမကောင်းဘူးလား။ကောင်းတော့ကောင်းပါရဲ့။ဂျပန်ဖွဲ့ရင်လည်းပတ်သက်ပြီးတို့တွေကဘယ်လိုဆက်လုပ်ကြမှာလဲ။အခုကျွန်တော်တို့သူတို့ကိုတွေ့ပြီလေ။မကြခင်မှာသူတို့အခြေအနေပြန်ကောင်းလာမှာပါ။ဌာနချုပ်ကတော့ဒီမှာတွေ့နေရတဲ့အခြေအနေတိုင်းအစီရင်ခံစာရေးပို့လိုက်ရမော။ကျွန်တော်တို့ကတော့တရဝါကြီးတွေကိုနှင်းတုပ်တင်ပြီးမှတာဝန်ကပြီးမှမင်းကောင်းလို့သာစီစဉ်လေ။တို့ကတော့လိုက်ရုံပဲ။ဒါဖြင့်လေချက်ချင်းခီးထွက်ဖို့ပြင်ကြတာပေါ့ထွက်တာကတော့ဟုတ်ပါပြီသူတို့ကိုရွာပြန်ပို့ပေးရမှာမဟုတ်လားဥပန်ကောင်ကဦးလူဆိုင်နဲ့မြမလေးစော်မှုတို့နှစ်ယောက်ကိုကြည့်ပြီးပြောတာကြောင့်ဒီမောင်ကလည်းသူတို့ကိုမေးကြည့်ရတယ်အဘတို့ရွာကိုပြန်နေကြမှာမဟုတ်လားအခုနေဆရာလည်းမရှိတော့အေးသွားပါပြီအဲဒီကဦးလူဆိုင်ကကျုပ်တခုတော့ပြောပြရစီမောင်ရဲ့ရွာမှာနေဆရာမရှိတော့ပေမဲ့သူတပည့်တွေကရှိနေသေးတော့ကျုပ်တို့မြေဖို့တစ္ဆာဖောက်ရပါမလားဆိုပြီးရန်ရှာမှာရှိသေးတယ်အဲ့ဒါကြောင့်ကျုပ်တို့မြေဖို့ကိုခိုင်းချင်ရခိုင်းမှာကွယ်မောင်နှုတ်နဲ့ပဲလိုက်ခဲ့ပြစေအဲ့လိုတောင်းမှန်တာကြောင့်တနာတာကြောင့်လဲလိုက်ခဲ့ဖို့အခွင့်ပြုလိုက်ရတယ်သူတို့ဖွဲ့တွေကတဖြည်းဖြည်းနဲ့လဲလူအင်အားများလာလေတော့တယ်ကျောင်းလဝါတောင်းကိုခီးဆက်ကြတော့မယ်ဆိုတော့အဲ့ဒီခီးကိုကြွံ့ကြွံ့ကျင်ကျင်သွားဘူးလာဘူးတဲ့မြင့်ဆောင်ကိုပဲလမ်းပြခိုင်းရတယ်တလန်လုံးတက်ကြွကြွရှိနေတဲ့မြင့်ဆောင်မှာကျောင်းလဝါတောင်းဘက်သွားတော့မယ်ဆိုတဲ့အခါမျက်နှာပြန်နေတော့တယ်အဲ့ဒီနေ့ကိုရိတ်မိရောလဲနေမောင်ကကျုပ်တို့ဘက်မှာလူတွေလဲတောင်းနေလက်နက်တွေနဲ့အပြည့်စုံပါလာတယ်။ဘာမှစစ်ပူစရာမရှိပါဘူး။ကျုပ်တို့မှာပါလာတဲ့တနက်တည်းကကြားရစင်နေမပြောနဲ့ဒိုင်နိုဆောလိုတရဝါမျိုးတောင်တစ်ချက်ထဲနဲ့ဖင်ထိုင်ချသွားလောက်တယ်။နေမောင်ပြောလိုက်တော့မှအနေငယ်စိတ်သက်သာရာရသွားဟန်ရှိတယ်။အဲ့နောက်မှာတော့သူတို့တွေကမိမိတို့စခန်းချရာနေရာကိုပြန်လာကြပြီးပစ္စည်းတွေကိုတင်ပြီးရောလဲရွှေကိုခရီးဆက်ခဲ့ကြတယ်။အဲ့ဒီခီးလမ်းတစ်လျှောက်လုံးမှာတော့အနီးရဲ့နောက်ဆက်ကြည်ကြည်မမတော့မတွေ့ခဲ့ကြပြီ။ကဝင်းမြောင်မကျောက်လဝါတောင်ကိုရောက်ဖို့လမ်းမှာ၄၅ညအိတ်ခကြီးလာသွားကြရတယ်။အဖွဲသားတွေအတွက်ရိတ်ခါကိုတော့စခန်းထောက်တဲ့နေရာတွေမှာအမဲပြက်ကစားတောင်းကြရတယ်။တနေ့မှာတော့မိမဥပန်ကောင်စော်ထီငမဲအောင်တို့လေးယောက်တော်နယ်ထဲကိုဝင်ခဲ့ကြတယ်။သူတို့လေးယောက်စလုံးတနက်တွေပါလာကြပြီးအိနီကမနက်ပိုင်းတစ်ချိန်လုံးလှည့်လည်ရှာဖွေကြပေမဲ့လည်းအမဲတကောင်တလေးမှပြက်ခတ်ခွင့်လည်းမရကြပြီ။အဲ့ဒါကြောင့်ပဲမောမောနဲ့ပါလာတဲ့အစားအစာတွေကိုဝင်းများစားတာပေါ့တောင်ကုန်းတစ်ခုပေါ်မှာတွေ့ရတဲ့ညောင်လန်းပင်ကြီးတပင်အောက်ကိုဝင်လာကြတယ်။အပင်ကြီးကနှစ်ပေါင်းရာနဲ့ချီပြီးတက်တန်းရှည်နေဟန်လည်းရှိတယ်။တပင်လုံးအရွက်ခတ်တွေပိတ်ဆို့ထားရနေပြောက်တစ်ချက်မထိုးတာအောင်ရှည်နေတော့တယ်။အဲ့ဒီအပင်အောင်ရောက်တော့အပုပ်နှံ့ချို့ကိုရတာကြောင့်လဲလှမ်းကြည့်လိုက်တဲ့အခါတစ်ပင်အောင်မှာတိရစ္ဆာန်တွေရဲ့အယိုးစုတွေကိုလှမ်းမြင်ရတယ်။
တင်နေတဲ့တိရစ္ဆာန်တွေကမျိုးစုံလာပြီးတချို့လည်းအယိုးကျနေတာတချို့လည်းပုပ်ပွားနေသေးပဲရှိသေးတယ်။အဲ့ဒီချိန်လေးကိုမြင်တော့နေမောင်ကထူးဆန်းလိုက်လား။ဒီပင်ရအရေးအဝါသာကောင်းသလောက်အနေရရှိပုံရတယ်။ဒီပင်ရောက်ကိုအေးစစ်စစ်ဝင်အိတ်ကျတဲ့တရဝမှန်သမျှသစုံတစ်ခုကြောင့်တေကုံကြတာဖြစ်မယ်။သူပြောလို့မှမဆုံးပြီးတစ်ပင်ကြီးအပေါ်ဘက်တစ်ကိုင်းတစ်ရွက်တွေကြားမှာကြလိကြလိဆိုတဲ့အတန်လေးပေါ်ထွက်လာတယ်။ဟင်။အဲ့ဒီအတန်ကြောင့်တနတ်တွေကိုအစင်းနဲ့ကိုင်းပြီးအပေါ်ကမော့ကြည့်လိုက်တယ်။ဒါပေမဲ့လည်းသိရွက်တွေထူထပ်စွာပိတ်တဲနေကမောင်းနေရကြောင့်ဘာမှမမြင်ရပြီ။အဲ့ဒီချိန်မှာပဲတစ်ပင်ပေါ်မှာမိုးပေါက်လိုတစ်ဖြောင်းဖြောင်းကျလာတဲ့အတန်လေးကြားရပြီးသူတို့ကောင်းပေါ်မှာစောင့်ထားတဲ့အုတ်ထုပ်တွေပေါ်ကိုကျလာတယ်။အုတ်ထုပ်တွေကိုအသီးသီးချွတ်ကြည့်တဲ့အခါအဲ့ဒီရေထီမီတဲ့နေရာမှာမီးခိုးငွေတွေထွက်နေပြီးချက်ချင်းဆိုသလိုမီးလောင်ပေါက်လိုဖြစ်သွားတော့တယ်။ဟေးဟေးဒီပင်အောက်ကနေအမြန်ထွက်ကြအပေါ်မှာအနေရရှိတယ်ကြော်ဆိုပြီးလေးယောက်သားတစ်ပင်အောက်ကနေအပြင်ကိုထွက်လိုက်ကြရင်ကြလိကြလိဆိုတဲ့အတန်လေးကြားလိုက်ရပြီးမရှိမနာမှာပဲတစ်ပင်ဘောကနေမဲမဲတရံကြီးတွေတပြုံပြုံနဲ့ခုန်ဆင်းလာလေတော့တယ်ဟာဟင်အသေးချာကြည့်လိုက်တော့အဲ့ဒီမဲမဲတရံကြီးတွေကတခြားမဟုတ်သကောဝိုင်းခန့်အရွယ်ကြီးရဲ့တော်ကြီးပင်ကူနဲ့ကြီးရဲ့လည်းဖြစ်ပေရောတယ်ဟေးအမြန်ပြေးအမြန်ပြေးကြပင်ကူနဲ့ကြီးရဲ့အစိတ်မရဲဘယ်တော်ဝါမှမခံနိုင်ဘူးချက်ချင်းတည်နိုင်တယ်လွတ်အောင်ပြေးကြဟဲ့ပြောပြောဆူဆူနဲ့ပဲလင်းယောက်သားတစ်ပင်အောက်ကနေထပြေးရလေတော့တယ်ဒါတော့မှအပင်အောက်ရောက်လာတဲ့ပင်ကူနဲ့ကြီးချိုးကနောက်ကနေပြေးလိုက်ကြသေးတယ်မမီလို့သားကြံခဲ့ခြင်းလည်းဖြစ်လေတယ်အဲ့တစ်ပင်ကြီးနဲ့အတော်ဝင်းတဲ့နေရာရောက်မှပဲသူတို့ရင်နာကြတယ်သူတို့ရောက်သွားတဲ့နေရာကတောင်နှလုံးအလယ်မှာရှိတဲ့ရှုသပွဲဖြစ်နေတဲ့နေရာလည်းဖြစ်တယ်အဲ့နေရာရောက်တဲ့အခါမြေပေါ်မှာထင်းနေတဲ့ခြေရာကြီးတစ်ခုကိုတွေ့ရတယ်ခြေရာကြီးမှာပြတ်နှစ်ထွားကြော်ခန့်ကျပြီးအလျားတထောင်ခန့်ရှိတဲ့ခြေရာမျိုးလေးဖြစ်တယ်။အဲ့ခြေရာကြီးမျိုးကိုလမ်းမလေးတစ်ချိန်မကတွေ့ခဲ့ကြတာမို့တယောက်မျက်နှာတယောက်ကြည့်လိုက်တယ်။နောက်တော့တနတ်တွေကိုအစင်းနှင်းပြင်ပြီးအဲ့ခြေရာတိုင်းလက်ခဲချရာတောင်ကုန်းတကုန်းရှိရာကိုရောက်တော့တင်းပြတ်တဲ့တော်ရည်နဲ့တစ်ခုကိုရလိုက်တယ်။လှမ်းကြည့်လိုက်တော့တစ်တော်အုတ်တင်းရှိရာဘက်မှပိန်းငယ်ပင်ကြီးတစ်ပင်ကိုလည်းလှမ်းမြင်ရတယ်။စားရကံကြုံလို့မုတ်စိတ်ပြားဆွဲတာပဲ။ရှေ့မှာပိန်းငယ်ပင်ကြီးရောတွေ့ပြီ။အခုရတဲ့အနံ့ကပိန်းနေသည့်မဲ့ကရတဲ့အနံ့မဟုတ်လားဟုတ်တယ်လေအခုနေမမောပမ်ပမ်နဲ့ပိန်းနေသည့်မဲ့တလုံးလောက်သာကောက်ရလို့ရတော့ဟန်ကြတာပဲဒါပေမဲ့သတိလည်းထားကြအောင်စောစောကတွေ့ရတဲ့ခြေရာကြီးကအဲ့ဒီဘက်ကိုတက်သွားတာမဟုတ်လားတယောက်ကသတိပေးတာကြောင့်လေးယောက်သားသတိဝရိယနဲ့ပိန်းနေပင်ကြီးရှိရာတောင်ကုန်းဘော်ကိုတက်ခဲကြတယ်တောင်ကုန်းဘော်ရှိပိန်းနေပင်ကြီးအောင်ရောက်တော့လေလေးယောက်သားအမောမပြေနိုင်အောင်ဖြစ်သွားကြတယ်ဘာဖြစ်လို့လဲဆိုတော့ပိန်းနေပင်ကိုသာမြင်ရပေမဲ့လေအပင်ပေါ်မှာအသည်တလုံးမှမတွေ့ရပြီ။အပင်အောက်တစ်ဝိုက်မှာတော့ပိန်းနေသည့်အမဲ့ခွန်နဲ့ပြန့်ကျဲနေရကိုလည်းလှမ်းမြင်ရတယ်။ဒါပြင်နေရာတစ်ဝိုက်မှာလည်းကြီးမားတဲ့ခြေရာကြီးတွေပြန့်ကျဲနေရကိုတွေ့ရတယ်။ဥပန်ကောင်ကတော့ခြေရာကြီးတွေကိုစိတ်ဝင်စားစွာလိုက်ကြည့်နေပြီ။ဒီခြေရာတွေလောက်ဆိုရင်အကောင်ကကြီးလေကြီးအမြင့်ရလဲ၆ပေအောင်ရော့မယ်မထင်ဘူး။ပိန်းနေသည့်မဲ့တွေကိုအာလုံးခူးဆသွားတာဒီတရဝါကြီးတွေပဲဖြစ်ရမယ်။တတိစားတယ်ဆိုတော့ဘလူးတော့မဖြစ်တာသိကြသွားပြီ။ကျွန်တော်တို့ထင်တဲ့အတိုင်းအိုးရင်ဦးလို့ခေါ်တဲ့တောလူတွေဖြစ်ဖို့တော့များတယ်။ဒီတရဝါကြီးကလည်းလူလောက်နေပါအတိညာရှိတဲ့တရဝါတွေဆိုတော့ကြောက်စရာတော့ကောင်းတယ်။အဲ့ဒါထက်ပိနေသည့်အနတ်သာရပြီးမစားလိုက်ရတော့အတော်လေးနာတယ်။မပူပါနဲ့ကွာ။မင်းတို့တွေစားဖို့ကြံပါသေးရဲ့။ဘာမှလည်းပါရဲ့။အပင်တိုင်းမှာလည်းအသီးဆိုလို့တလုံးမှမကြံပါလား။ဒီနေရာမှာတိရစ္ဆာန်တွေညံဘလောက်ကောင်းကောင်းလူရဲ့အတိညာမမီသေးဘူးဆိုတော့လက်တွေပြတ်ရသေးတာပေါ့။ဟိုးမှာပိနေပင်ရဲ့အခြေ2000လောက်မှာရေကြီးကြီးပွက်တက်နေတာတွေ့လား။တွေ့ရဲ့အဲ့ဒီမြေပွားပွားကိုရင်းမမဲရိုက်နေဝိုင်းအောင်နေရတော့သတိပြုံမိလားတွေ့မိရဲ့ပိန်းနေခွန်နေကြနေလို့ရှင်နေအောင်နေရမဟုတ်ဘူးလေရုတ်တရက်ကျင်တော့ဒီလိုပဲထင်စရာရှိရဲ့ကဲညီကြီးကိုတွားထုတ်ကြည့်လိုက်မင်းတို့စားဖို့ပိန်းနေတီကျန်နေပါသေးရဲ့ဟင်ညီကြီးကမှဘသူကလာဝတ်ထားတာလဲပါအဲ့ဒါလူတွေအတွက်လက်တင်ကဝတ်ပေးထားတဲ့နှုတ်ဝတ်တဲ့သီးလို့ခေါ်တယ်ကဲတွားဖို့ပြီးတော့ယူလာခဲ့ကြအဲ့လိုပြောတာကြောင့်စောတိနဲ့ငမဲအောင်တို့ကလည်းပါလာတဲ့ကပ်ပါနဲ့ဓာရီနဲ့တူကြည်ရမြေကြီးအောင်2000ခန့်အနက်မှာပိန်းနေပင်ရဲ့အမြင့်ပင်စီမှာကပ်တည်နေတဲ့မြေအောင်ပိန်းနေသည့်မြေကြီးတလုံးကိုရကြတယ်။အဲ့ဒီပိန်းနေသည့်ကိုပဲခွဲပြီးလေးယောက်သားအမောပြင်းစားတောက်ကြရလေတယ်။အဘပြောတဲ့အတိုင်းနှုတ်ဝတ်တဲ့ပိန်းနေသည့်ဆိုတဲ့အတိုင်းပဲအရသာကလည်းခါတိုင်းသိရတဲ့ပိုကောင်းလာတယ်ပြော။အဲ့လိုစားတောက်နေစင်မှာပဲနေမောင်ကမိမိနောက်ဘက်ကနေမတင်ကားဝဲရအတန်တန်ကြားလိုက်ရတာကြောင့်တနတ်ကိုကောက်ကိုင်းပြီးဖြတ်ခနဲလှည့်ကြည့်လိုက်တဲ့အခါတောထဲမှာပေါင်လုံးရွယ်ခန့်ရှိတဲ့တစ်ကိုင်းပြက်ကြီးတစ်ခုပြန်ဝဲထွက်လာတာကိုလက်မြင်ရတာကြောင့်လေးယောက်သားဘေးကိုလွတ်အောင်ရှောင်ပေးကြိုက်ရတယ်။လေးတောင်ခန့်ရှိတဲ့တစ်တောင်ပိုင်းကြီးကစောစောကသူတို့ထိုင်နေတဲ့နေရာကို
ဝုန်းကနေဆိုပြီးအချိန်နဲ့ကြာလာတယ်။ဒီမောင်လေးတနက်ကောင်မောင်းတင်ပြီးစိုးစိုးကတက်လုံးကြီးထွက်လာတဲ့နေရာကိုလှမ်းပြလိုက်တယ်။တိုင်းကနေဆိုအဲ့နေရာဘက်ကဆူဆူဝါဝါအော်တန်နဲ့ကြားလိုက်ရကြောင်းကျန်လူတွေကပါတနက်တွေကိုကောက်ယူပြီးအဲ့နေရာကိုဝိုင်းပြစ်ကြတယ်။တတိုင်းတိုင်းနဲ့တနက်တန်နေရာလေးစုညာစွာပေါ်ထွက်လာတယ်။အတန်တွေကလည်းတော့ရရခတ်မှုကြောင့်ပဲ့တင်တန်နေလိုက်တာနေတယ်။ခ
เอ็งเนี่ยก็จะพิเศษดูตาใจอ่ะเลี้ยงใจนี่เนี่ยแต่เป็นเจ้าจีบมาตุยเสียทุกข์ตุยใจอะไรตุยเสียที่ก้าปุ๊บปุ๊บนี่นี่ชินีเดียจ้าตุรกีไล่เตะตั้งแต่จีจ้ามาเสียทุกข์ที่มาตัวเจ้าตุยอะไรตุยเสียที่ก้าเลยตัวเองก็สุดเจ้าใจเทนเจนี่เก๋แต่ยังยัดตัวบนนอปอเลยสลายตัวมั้งล่ะเดี๋ยวก้าเลยไม่ได้ที่ได้วันไหนรู้เราไม่เต๋อสักครั้งผมจะมีมาดูเอ็งไม่มีอะไรใจนอปูก้าไหมที่ตัวว่าจีเดียเป็นเนี่ยที่สานี่หร
ဒီတော့ဝါမျိုးတွေကအမျိုးတွေကြီးသလားတကောင်ထည့်ရင်အုပ်စုလိုက်ဝါမျိုးရန်ရှာလေးရှိရဲ့အဲ့လိုပြောနေစမှာပဲတောင်းတဲ့ထဲကနေတဝူဝူနဲ့တနေရာကနေတနေရာအချက်ပေးတဲ့အတန်တွေကြာရတာလေးယောက်သားအိမ်နေရာကနေတောက်ချောင်းကိုအလင်းမြန်ပြန်ခဲကြာရလေတော့ရဲ့တကယ်တော့သူတို့ဖြစ်ကခါချင်းအုံကိုတောင်းတဲ့ထိုးတယ်လို့မျိုးပြအုံကိုကဲနေပြပေါတယ်လို့မျိုးဖြစ်တော့ရဲ့ သူတို့စခန်းချရာကိုပြန်ရောက်ပြီးကျန်လူအလုံးကိုလည်းတတိဝရယာနယ်နေဖို့ပြောပြပြီးညဘက်ရောက်တဲ့အခါစခန်းပတ်လည်ရှိတော်နေတဲ့နေရာမှာတောချောက်တလို့ဆူဆူဝါးဝါအတန်တွေကိုကြားကြရတယ်။အဲဒါကြောင့်စခန်းပတ်လည်မှာမိဘုံတွေပို့ထားပြီးဘသူမှလည်းမအိတ်ကြပဲထိုင်ဆောင်နေကြတယ်။မျက်နှာပိုင်းရောက်တဲ့အခါအရေးတက်ကလည်းပေါ်လာတာနဲ့နေနေကလည်းကြာဆင်းလာတယ်။အိတ်ချိန်မှာပဲတော်ရဲကအော်ဒန်တွေလည်းတိတ်ဆိ
ကြောင့်ရာယီထိုးထားတဲ့တဲရီတော့ကြိုကြကုန်တော့တယ်သူတို့အတွက်ကန်ကောင်းတဲ့ချက်ကဘသူမှမအိတ်ကြပဲမိဘုံနှစ်ပေးမှာထွက်ထိုင်နေရကြတက်တာရရသွားခြင်းလည်းဖြစ်တယ်ခတ္တာကကြောက်တုံးကြောက်ခဲတဲ့စခန်းဘောကိုကြာလာပေမဲ့လည်းနေနေကြနေရကြဘယ်နေရာကထွက်လာမှမသိရပဲအားလုံးမှာတစ်ပင်နေနေပဲကြောက်တုံးကြီးရဲ့နေဘေးကိုပြေကနေကြရတယ်တချို့ကတနက်နေ့ပြန်ဖြစ်ဖို့တပြင်းပြင်းဖြစ်နေရကြောင်းမိမော
နေကြရရင်တညာလုံးတဝုံဝုံနဲ့ကြနေတဲ့ကြောက်တုံးကြီးတွေကအာယုံသက်ချိန်တော့မှပဲကြက်သွားနေတယ်။စကန်တစ်ခုလုံးမှလည်းကြေမွားပြက်စီနေပြီးဆင်တွေကတော့တော်တော်ဝဲဝဲနေရရောက်နေရကြောင့်တက်တာသွားရင်အရှိပတ်မှာအာယုံတက်လို့အလင်းရောင်ရလာတော့မှအပြင်ကိုပြန်ထွက်ပြီးပြန့်ကျင်နေတဲ့ပစ္စည်းတွေကိုပြန်သိမ်းကြရရင်အိမ်တော်မှာတော့မနက်စာကိုဖြစ်တယ်လို့စီစဉ်စားတော့ကြပြီးအနည်းရထူးထူးတွေကိုဝတ်ပြီးနှင်းတော်နေတယ်မှာပဲခရီးဆက်ကြရလေတယ်။အိမ်လိုလာရလမ်းတစ်လျှောက်မှာတော့ဘလို့အနေအနောက်ရှက်မှမတွေ့ရတာကြောင့်လဲတော်ရော်တယ်။မနက်ပိုင်းနေအောင်ကြီးတက်လာတဲ့အချိန်ရောက်တော့တောင်ကျောတစ်ခုပေါ်ကိုရောက်ပြီးအဲ့တောင်ကျောပေါ်ကလမ်းကြီးငယ်တွင်တွင်စီးနေတဲ့ချောင်းတစ်ချောင်းနဲ့ဂရင်းပြင်တစ်ခုကိုအပေါ်စီကနေလမ်းမြေရရင်နေအောင်ကြီးတန်းထားတဲ့အဲ့ချောင်းလေးကိုအပေါ်ကလမ်းကြီးရဲ့ခါငွေရောင်တောက်နေတဲ့မွေးတကောင်နဲ့လဲတရန်တူလိုက်ကျွန်တော်တို့ကိုဘလူးနေရလိုက်လို့တေပြည့်ရှင်ကြီးပြေးခဲ့ရတာအဲ့ဒီတောင်ပေါ်မှာပေါ့မြင်းဆောင်ချောင်းကလေးရှိရာဘက်ကိုလက်ညှိုးထိုးပြရင်ပြောတယ်အဲ့ဆိုတောင်ပေါ်ကနေပြေးလာတာဆိုတော့ကျောက်လဝါတောင်နဲ့လည်းမဝေးလာတော့ဘူးပေါ့ဟုတ်တယ်မဝေးတော့ဘူးဒီချောင်းလေးတိုင်းအပေါ်ကိုတက်တဲ့ရှိုးလန်းတစ်ခုရှိရဲ့အဲ့ဒီလမ်းကနေအပေါ်ကိုတက်သွားလို့ကန်းထိပ်ပေါ်ရောက်တာနဲ့ကျောက်လဝါတောင်ကိုလှမ်းမြင်ရပြီဒီလိုဆိုတော့လေဒိုးရှာနေရဲ့လူဝင်နေရဲ့နေရနေရနဲ့လည်းမဝေးလာတော့ဘူးပေါ့ဟုတ်တယ်တော်တဲ့မင်းစီးစရာမျိုးထားခဲ့ရဘယ်နေရာမှာလဲအဲ့တောင်ချေနားမှာပဲအဲ့လိုပြောဆိုပြီးအားလုံးကိုလည်းသတိဝရိယပို့ထားကြဖို့မှာကြပြီးရှိုလန်းတိုင်းချောင်းရှိရာကိုဆင်းသွားကြရင်ချောင်းကမ်းမှာရောက်တဲ့အခါအတော်နေမြင့်နေပြီးနေနေကွဲကအရေးတက်လည်းမရှိတော့ပြီချောင်းပေးမှာတောင်ပြန်းရှိရဲဆိုပေမဲ့လည်းဘေးတစ်ဖက်တစ်ချက်မှာတော့တစ်ပင်မြင့်ကြီးတွေကအုံဆိုင်နေလေတယ်အဲ့နေရာရောက်တော့လဲဥပန်ကောက်ကအပေါ်ရောက်ရင်ရေရဖို့လွယ်ချင်မှလွယ်မယ်ဒီတော့ဒီမှာပဲရေဖူးတွေပြည့်အောင်ဖြည့်ကြစင်တွေကိုလည်းရေးချပေးလိုက်ကြရဲ့အဲ့လိုပြောတာကြောင့်ချောင်းကမ်းမတင်နေရမှာခေတာစကန်းချာကြရဲ့အဲ့ကဥလူဆိုင်ကကျုံမင်းမလေးကရေချိုးချင်နေဆိုလို့ဟိုဘက်နာကတစ်ချုံအကွယ်လေးကိုလိုက်ပို့ပြစေအဲ့လိုပြောပြီးမြေဖို့နှစ်ယောက်ထွက်သွားကြရဲ့အားလုံးကတော့သူတို့မြေဖို့ကိုဂရုမပြုမိကြပဲကိုယ်လုံးနဲ့ကိုယ်ရှုံနေကြရဲ့ခဏကြာတော့သောဆက်တင်နေရမှာဆူဆူဝါဝါအော်တန်တစ်ချက်ချလိုက်ရတာကြောင့်လှမ်းကြည့်လိုက်တော့တစ်ပင်တပင်ပေါ်မှာအ
Ani yang terawat di tengah ga, dua jurnal sosial arago lembaga jang ni mawle tengah go kau lade. Huma luwe ni jis selan ibi, jauh sobi enya go pihdoai. Tu malam kango yau deka, luwe ni jika le cangsa ma ye cuni de somu go letupane swayubi tipe mago pihda doai. Ni maw tengah ne cengai pemele, luwe ni gue ni jang cikwe matabi. Cumi mali padabi, cumi mali padabi. Keja bau biya. Ailo ulu sah ohine de. Nima, dorang tiba cini gula cido asal nara mudah ya Robi. Tapi mele, semua sura mikliye odang guru tete cahaya. Ela jangle, sekarang cahaya gua pilih labi, cecen sekarang tembi selai bu pilih cai. Di dalam wajah, jangle wadang tawai masro, mikliu enyau kau dah bintene. Jualai dajang nima nule, sekarang tembi cecen lai cai. Tapi mele seni panaya jang, apa gua dah sulang gua kakak kakak daya jangle. Achei to cha ma apo gu yao chai. Turu yao toye niya ga, niya zin tao niu trang cho ye, anapa ni nami phebi, chao la wa taong gu lem ni niya re niya le phebi. Apoi taare ma, chao la wa taong lu ta nami cha bubi, akku ma ya bu miyam pu ra chao, ta an ta o phebi ni chai. Si siya li chenge ya bhe niya ma le. Ehi taong chi na ma. Ta phe jano ru dui, ehi taong chi ti ma toa be. Long jong si cha ye niya ma sakhan cha bi, achei ni sao ti yo ma kao la ba. Ehi kao ne. Ela chang le, Jauh lewat tahunnya, malam kan tenaga si guru dua mahni ayu jai. Seni guru apa yang malu tapi, eh ni ama si caya awsi seni aja bima ni mau nuri le. Lain dua guru seni jami, jauh lewat tahun jigo seni jai. Turu sekian caya ni ane, jauh lewat tahun kalle mawi tapi, turu ne dua mian sana palaya, mian sana turu pune lai la jenga, aja ne lai la ke jenle cepi le. Tuga, dekelo kuen tayen yang nari guru tiaw tiaw siapa yu bo si guru tay. Pertama-tama, sesi ini lazimnya bagi atau kenyai ni aku yau deka ayu jani bipede bagi langgul esarui ay. Tapi no ye papa, sesi ini aku lembang lai lai ay. Di ni amatu atau kenyai la, ho ayu a tu lang mabe. Kamiya luwe ni ne dulu terbi la rau be ni ale. Siu ne ne tanya deh. Tangji ne mani mui lang ma. Ayu dia kamiya terbi la rau. Jangan le sesi ini aje ni aku tiga no bukan me. La, dulu di jangan ni ada tanya ya. Ni mau piala deka. Yesa ma ane nge dron dwa li di. Ayin dakao la sen ka, ay niya ma luwe ni yin e yin saan duya ra cha, akku dakao le ay lo duya ma go chao ni di. Dago ye miye ni mao ka, pa ma ma chao pa ne, zanoro ma tana di para be. Dike lo luwe ni yin e duya le, tu te ku te so cha ra po. Ay lo piala do ma a shi toa han shi ye. Yesa trap ji la sen ka, si siya ta kaya ne dwe niya do jange ye niya go yao te ka, jisi pya siya re mi bo ma ta sa si pyan jye niya go duya bi, ay niya ne ma lam ka ma, ผมจะไปเจอเต้ซงนี่แหละเราจะลองกูด้วยไอ้เอาเวสาริกาสบยานี่ไปไม่เลยเนี่ยสาวกังสวามไม่มีดีเลยจ้าจ้าเสียใจตากี้ยายเราไหมทุกวันที่เอาเวสาริกมันมีเลยจ้าพี่น้องเนี่ยกลับมาเลยไม่ติดวูไอ้ลูกพี่เอาไปไล่ชายค่ะมันแล้วมันก็โดนเสด็จเนี่ยมาน้องลูกพี่เอาไปลองกูด้วยไอ้ที่เป็นจิตเป็นอามาเช่นเช้ามากันไปที่เป็นเนี่ยยังตะขันทายไปมันชูมาลาเต้ซงนี่ลูกพี่เอากูด้วยไอ้เต้ซงตุเรียเวสาริกจีบอยู่เลยเนี่ยสาวก้า สิ่งที่เราต้องยอมสละที่ทำอยู่เองไอ้ลูกพี่อะไรเจ๊ไอ้ใช่ไหมเว้ยที่เป็นตัวแม่พ่อมาออดันเตะเตะจ้าลายยาจ้าแล้วจีไรจ้าที่ใครที่ใครจ้ามาอันนี้ยาวแต่ในทุกคนเช็คเนื้อด้วยลายยาจ้านิมาวนุรีเลยลูซูเควีลายใจลูกวันนี้จีเอ๋เล่เทมาโฮมิงคลีชินีเอ๋ตอนนั้นเนี่ยยังไม่พิจารณาเนาะไอ้ลูกเล่มาลายยาเดย์นิมาวเนี่ยงั้นไม่เอาการจะช่วยพี่เจ๊แต่ช้าดูดีกันเลยเนี่ยเอาจะช่วยต้องเอาจะช่วยคุยด้วยตัวใจนิมาวสิมาร
ตัวเนี่ยก็ตัวนั้นเทียวเด็กค่ะเชิดลงลงมีสิ่งเช่นนี้ไล่ตัวยาอันนี้ไงจ้าเลยค่ะมันแล้วก็มาช่วยเตปิ้งจีเตปิ้งเอ๊ะแต่การตีอยู่เด็กก็เพ่งคู่วิถีนี่เลยลูกวินิจิตกังก็มันแล้วก็มาช่วยเตปิ้งจีเอ๊ะก็ยังตะกุนนบีก็วิ่งกันไล่จี นี่มาก็มาเลยตุลาธรรมะไม่ใช่เดียเอ๊ะยังไม่เป็นเนาะงั้นไม่เอาเลยตัดไปเลยเจ้ลูเวนิจิกาอาการชิลาราจ้าเบงกิลิโก้และเด็กผ่านเนี่ยพัทยากลิเดียโก้อาตาไปท้าตะลุเล็บเช่นนี้เอ๊ะใช่มาเบ้ตัวเวเวเนียปากันเนี่ยตั้งแต่จะพอทัวร์ไลน์จะเป็นมามาไทยเนี่ยลูเวนิจิกาเลยเอ๊ะตั้งแต่จะอยากไปก็เลยจีเนบีขณะจ้ารอด้วยลองจ้าเนี่ยหน่วยจูจิโก้และเด็กผ่านเนี่ยกลายมีอากูเซนไลน์เอ๊ะใช่มาเบ้ตัวเวอควรกลางเล็บเช่น
ီတဝက်ကြော်ကြော်ခံရောက်တဲ့အခါ
ni mao ga tit pin kwe ga ni phyak khane thwa lai de a khu chin ni ga lu win ni ji twan a paw pyan tat lo ma ya raw be aw ko ya pho da sin ya raw ma phye ya tu yet ni ye niya ne ni tat ni la de ni mao sait ko nyi aw tha bi ta nat mao ko tin bi phit kwin ko chain ne a thi ga ga main khle ko ma thi bo le a ye ji ye nwe jo ma lu win ni ji ya ko le chain cha le de ma twen law ji phyak ga cha le le ni de တချိန်မှာတော့သူရှိရဘက်ကိုကြောရောက်လာတာနဲ့လေတနတ်မောင်ကိုဖြုတ်ချလိုက်တယ်။ကော်တိုက်ရန်အားလီတရှိဂရီရဲ့ပြင်းထန်စွာပေါက်ကွဲတံကအုံကနေပေါက်ထွက်လာပြီးကြည်စံကလည်းလူဝင်ကြီးရဲ့ကြောကိုဖောက်ထွက်သွားလေတော့တယ်။လူဝင်ကြီးမှာပြုတ်ကျမလာပဲနဲ့လေးထဲမှာတန်လန်းကြီးဖြစ်နေသေးတယ်။ဒါပြင်မိန်ကလေးကိုလည်းဖတ်ထားမြဲဖတ်ထားတယ်။ဒီမောင်ကနောက်ထပ်ကြည်ထိုးပြီးမောင်းတင်လိုက်တယ်။ညွှန်ကျူကတပတ်လဲလာပြီးသူ့ဘက်ကိုမျက်နှာရောက်လာတဲ့အခါဦးခေါင်းကိုချိန်ပြီးနောက်တစ်ချက်ထပ်ဖြစ်တယ်။ဒီတစ်ချိန်တော့မခံနိုင်တော့ဘူး။လူဝင်ကြီးမှာနှွေချိုးပေါ်မှာတီအီရှော့ကြလာပြီးမြေပေါ်ကိုဘိုင်းကနေပြုတ်ကျလာလေတော့တယ်။ဒီမောင်တို့နှစ်ယောက်ကတနတ်ကိုကြည်ထိုးမောင်းတင်ပြီးအနာရောက်အောင်ပြေးသွားတယ်။လူဝင်ကြီးမှာတနတ်တန်ရနှစ်ချက်ကြောင့်လည်းမလုံနိုင်တော့ဘူး။မြေပေါ်မှာပက်လက်ကြီးအသက်ပြောင်နေကသူ့လက်ထဲမှာတော့မင်းကလေးကိုလက်တစ်ဖက်နဲ့ဖတ်ထားမြဲဖတ်ထားတယ်။မင်းကလေးကလည်းတတိလင်းနေတယ်။ဒါပေမဲ့လေသူမအလွန်ကံကောင်းလာရင်တကယ်လို့သာလူဝင်ကြီးကမှောက်ရကြပါကသူ့ကိုယ်လုံးကြီးနဲ့ပြီးပြီးသူမကံကောင်းနိုင်မှာတော့မဟုတ်ပေလူဝင်ကြီးတေးတာတေးကြပြီဆိုတော့လေအနာကတ်သွားပြီးသူ့လက်မောင်းကြမှတတိမိနေတဲ့မိန်းကလေးကိုခက်ခက်ခဲခဲဆွဲထုတ်ရလေတယ်လူဝင်ကြီးရဲ့မျက်နှာကိုအနိကတ်တွေ့ရတော့မှဘလူးတကောင်လိုကြောက်မက်ဖွယ်ရမျက်နှာအနေထားမျိုးလည်းရှိတယ်တေးဆုံးနေပြီဖြစ်ပေမဲ့လေသူ့မျက်လုံးတွေကမိန်းကလေးကိုကြည့်နေစေပဲရှိသေးတယ်မိပေါင်းနဲ့ငမဲအောင်တို့လည်းတတိမိနေတဲ့မိန်းကလေးကိုမိမိတို့ကိုယ်ပေါ်မှာအဝတ်စားတွေကိုချွတ်ပြီးဝတ်ပေးကစခန်းကိုခေါ်လာခဲ့ကြလေတော့တယ်။စခန်းပြန်ရောက်တော့စိုးမူဆိုတဲ့မိန်းကလေးကိုတတိပြန်ရအောင်တော်တော်ပြုစုပေးရတယ်။ဒါတော့မှတတိပြန်ရလာတဲ့အခါဂရောင်ကရန်းနဲ့လဲထထအော်နေသေးတယ်။ဦးလူဆိုင်ကတော့မြင်းမာလေးကိုပြန်ရအောင်ကဲတင်းလာတဲ့ညီမောင်တို့အဖွဲ့ကိုလည်းကျေးဇူးတင်မဆုံးအောင်ရှိနေတော့တယ်။မောင်ရင်ပြန်ကယ်လာလို့သာမြန်ပေတော့မဟုတ်ရင်ကျုပ်မြင်းမာလေးဘဝတော့ဒုက္ခပါပဲကွယ်။တခြားလူတွေကိုတွေ့ရနဲ့ချက်ချင်းတက်ပြပြီးသူ့ချက်မှမတက်ပဲဘာကြောင့်သွားလျာပွေခေါ်နေတယ်လဲမသိဘူးမိမောင်ပြောလိုက်တယ်လူဝင်တွေကဒီလိုပဲကွလူတွေကိုတက်တယ်ဆိုတာသူတို့ဒုက္ခရအောင်လုပ်တယ်လို့ရန်ညွှန်းရန်စားရှိတဲ့သူတွေမှသာတက်ပြတာသူတို့ဘာမှအနည်းမပေးရလို့ဆိုရင်အနည်းတော့မပေးပါဘူးဒါဖြစ်ဒီမိန်းကလေးကသူတို့ဘာအနည်းမှမပေးဘဲနဲ့ဘာကြောင့်ခေါ်သွားရတာလဲဒီလိုပဲဟေးလူဝင်ထီးကလူမိန်းမကိုတွေ့ရင်ခေါ်သွားပြီးမရလုပ်ပြီးပေါ့နေလူဝင်အမကတော့လူယောက်ျားကိုခေါ်သွားပြီးလင်းဖြစ်ပေါင်းတယ်။ဟင်အဲ့လိုပေါင်းလို့ရလို့လား။ရပါတယ်။လူဝင်နဲ့လူနဲ့ပေါင်းလို့ရတဲ့ကလေးတွေရောရှိကြတယ်။အဲ့စကားကြတော့လေအားလုံးကအံ့ဩသွားကြတယ်။အခုကြုံမြင့်မလေးကိုခေါ်သွားတာတက်ပြဖို့မဟုတ်ပါဘူး။မရလို့ပေါင်းဖို့အတွက်ခေါ်သွားတာ။ဒါကြောင့်လဲသူသွားတဲ့နေရာနေခေါ်သွားတာပေါ့။အစကတည်းကတက်ဖို့ဆိုရင်နေရာမှရင်တက်တော်တာကြပေါ့။ဦးလူဆိုင်ပြောလိုက်တယ်။ဒီလိုဖြစ်ရင်ကျုပ်တို့ဖွဲ့ကသူတို့နဲ့ရန်ညှို့ရန်စားမရှိပါပဲ။ဘာကြောင့်တလန်းလုံးလိုက်ပြီးတော့ရန်ရှာနေရတာလဲ။ဥပန်ကောင်ပြောလိုက်တယ်။လူဝင်တွေကသူတို့နဲ့ရန်ညှို့ရန်စားမရှိဘဲနဲ့တော့အเจ้าမရန်ရှာလည်းမရှိပါဘူး။ဒီဖွဲ့ထဲမှာပါတဲ့လူတယောက်ယောက်ကသူတို့ညှို့ထားတဲ့လူပါလို့သာဖြစ်မှာပါ။အဲ့လိုပြောလိုက်တဲ့အခါဥပန်ကောင်နဲ့နေမောင်တို့ကလည်းမလဲမကဲမှရှိနေတဲ့မြင့်ဆောင်ကိုတစ်ချက်လှမ်းကြည့်လိုက်ရမြင့်ဆောင်ကလည်းကောင်းကောင်းထားတယ်။နေမောင်ကတော့ကိုမြင့်ဆောင်ခမရလူဝင်ကြီးနဲ့တွေ့တော့ကတနက်နဲ့ဖြစ်ခဲ့တယ်မဟုတ်လား။ဖြစ်ခဲ့တယ်။ထိသေးလား။အဲ့ရတော့မသိလိုက်ဘူးဆရာ။ခမည်းဖြစ်တဲ့တနတ်ကြည်စံမှန်နေဆိုရင်တော့ဒံရရတဲ့ရမဟုတ်ရင်တော့တေးမှာပဲအဲ့ဒါကြောင့်လဲသူတို့တွေတဲကြီးမဲကြီးလိုက်ပြီးရန်ရှာနေရဖြစ်ရမယ်ဒီတိုင်းမှရင်တော့အခုမင်းလဲလူဝင်ဒီတကောင်ကိုပြစ်တက်ခဲ့ပြီမဟုတ်လားတို့အတွက်အနေရပိုကြီးလာနိုင်တာပေါ့ဥပန်ကောင်ကလည်းဝင်ပြောလေတယ်အခုမှတော့နောက်မဆုတ်သားတော့ဘာရေတွေ့ကျင်တဲ့တရဝါတွေ့ပါစေတော့စော်ရတော့မှာပဲနေမောင်ပြန်ပြောလိုက်တယ်ဒါအရင်မကြည့်ပါဘူးအခုချိန်ကစပြီးတို့ဖွဲ့သားတွေတတိဝရီယာပို့ထားကြမှာဖြစ်မယ်လူဝင်ကြီးဆိုတာအညို့သိကြည့်ပြီးကလစားချေရလဲမြန်နေတို့စကံကိုအုပ်စုလိုက်ဝင်မတိုက်ဘူးလို့လည်းမပြောနိုင်ဘူးဥပန်ကကြိုတင်ပြောထားတဲ့အတိုင်းပဲညဘက်ရောက်တဲ့အခါလူဝင်ကြီးအော်တန်နေကြရပြီးသူတို့စကံချရအနည်းကိုရောက်လာကတစ်တုံးတစ်ခိုင်းနေကြောက်ခဲကြောက်တုံးနေနဲ့လာရောက်ပြခဲ့ကြရင်သူတို့တွေမှာကြောက်ကူတွင်ရောက်နေကြလို့သာတော်ရော်တယ်ဒါတော့မှမလဲမကဲမှရှိတဲ့ကူပါဝါကိုကြောက်တုံးကြောက်ခဲကြီးရဲ့တဝုံဝုံနဲ့ကြာနေတာကိုလည်းလက်မြင်ရလေတယ်အိမ်လောက်သာမကားသေးပဲတနေရာကနေတနေရာအချက်ပေးတဲ့တွေကိုလည်းအတိုင်းသားကြရရဲ့တဝူတဝူဦးနဲ့တန်တိုတန်ရှင်မျိုးမျိုးနဲ့တနေရာစီမခွဲအော်နေတဲ့အတန်တွေကြတဲ့အခါလူဝင်တွေကနှစ်ကောင်သုံးကောင်ထက်မနေလာဘူးလို့လည်းခံမှန်းကြရဲ့
ฉันเอากูบ้าว่าหนาวเนเน่ตัวบีอาเชนี่จีไรเอาไหมเอ๋ลูอาพ่อเรียกมาปาลาเรอีจอสุดูกากูบ้าว่าอยากเอาตัวตายกูบ้าว่าก็อยากได้ค่ะตัวยันนี่เนี่ยนี่ก็พวกคนเนี่ยแต่มีก็อยากเอาตัวกูเปล่าจ้าราจางงจีไรจ้าตัวเล็กที่พันเนี่ยตัวเนี่ยอยากเอาตัวกูก็ตัวจ้าราจางเลยก็อยู่จีไรเจ้อเมลี่เอ๋ลูออกาเล็กเทมาอยากเอาก็เปล่าเลยจ้าราเจ้เอ๋แต่จ้าราจ้ามีมันเนี่ยอุบะกาวนุเลยแต่เนี่ยตัวกายมีเพื่อจ้าราจ้า
လက်ပြက်ကြီးတစ်ဖက်ဖြစ်နေရကိုလည်းတွေ့ရရင်အဲ့ဒီအချိန်မှာပဲသူတို့ရဲ့နေရဲ့အနည်းကိုပုတ်ပုတ်ဆိုပြီးအတံမြီကအရာဝတ္ထုနှစ်ခုကျလာပြန်တာကြောင့်ပြီးအောင်နဲ့ထိုးပြီးယူကြည့်လိုက်တဲ့အခါကြက်မှတ်ဖွဲကောင်းလာတဲ့လူဝင်နေရဲ့မျက်လုံးကြီးနှလုံးကိုတွေ့ရတာကြောင့်ပုံမထိတ်လန့်သွားကြရင်ဟင်ဒါရီယာနေ့လယ်ကကျွန်တော်တို့ပြစ်တက်ခဲ့တဲ့လူဝင်နေကြီးရဲ့ကိုခန္ဓာအစိတ်ပိုင်းတွေဖြစ်ရမယ်သေချာတာပေါ့ကောင်းလေးယာဒါတို့တွေကိုမျက်လုံးမျက်လုံးချင်းလက်လက်ချင်းတုံ့ပြန်မယ်ဆိုတဲ့စိန်ခေါ်မှုပဲသူတို့ထဲကတကောင်သေးတယ်လို့တို့တွေလည်းအဲ့လိုပြန်တက်မယ်လို့ပြောတဲ့သဘောပေါ့ကွာဥပန်ကောင်းလည်းမှတ်ချက်ချလိုက်တယ်နောက်တနေ့မနက်လေးနဲ့ခါပဝင်းကျင်ကအတန်တွေကလည်းငြိမ်သွားလေတယ်တို့ဘယ်လိုလုပ်ကြမလဲဒီဟူထဲမှာကြာကြာဆက်နေလို့လည်းမဖြစ်ဘူးအပြင်မှာစင်နေလွတ်ထားတာလည်းရှိသေးရာတော်ကြာဒီတရဝါကြီးတွေကလူတွေကိုရံမှုလို့မရရင်တော့စင်နေကိုရံမှုမှခတ်နေမယ်ဒီလိုဆိုတော့လေသူသေးကိုသေးထွက်တိုက်ကြတာပေါ့ဗျာမကောင်းလားကောင်းတော့ကောင်းတယ်ဒါပေမဲ့အရင်လုပ်လို့တော့မဖြစ်ဘူးဘလို့ပြန်တိုက်ရမယ်ဆိုတာအားလုံးတိုင်ပင်ကြသေးရပေါ့ကြောဆိုပြီးအသေးစိတ်တိုင်ပင်ကြရင်သူတို့တွေကနေတော်မြင့်တော့မှပဲတနတ်တွေကိုအစင်းနေပြန်ကအဖွဲလိုက်အပြင်ကိုပြန်ထွက်ကြရင်တောင်ရင်နဲ့ရိတ်ခါရှာရင်ကြောက်လဝါတောင်ရှိရာကိုဆင်းသွားကြရင်ကြောက်လဝါတောင်မှာမြေကြီးတွင်းကနေအပေါ်ကိုလူလက်တစ်ဖက်ထိုးထွက်နေတာနဲ့လည်းတရန်တူလာရင်ကြောက်တောင်ကြီးရဲ့ပေါ်မှာကြောက်ဆုံကြောက်ချော်နေကလက်ချောင်းနေတရန်အပေါ်ကိုထွက်နေခြင်းဖြစ်ရာတိယုံနဲ့ပဲဆက်ဆုပ်ရွှန်ရှာပွဲကောင်းလာပြီကျောက်လဝါကြီးရဲ့အောက်ဖက်တောင်ကြီးတစ်ဝိုက်မှာတော့ဂူပေါက်ကြီးတွေကိုလည်းတွေ့ရတယ်။အဲဒီဂူပေါက်တွေအနီးမှာလည်းလူဝင်ကြီးခြေရာတွေကိုတွေ့ရတာကြောင့်လူဝင်ကြီးတွေကအဲဒီဂူတွေအတွက်မှာခိုးအောင်နေထိုင်မယ်လို့လည်းခံပန်းမိကြတယ်။သူတို့တွေကဂူပေါက်ဝတွေကိုစိတ်ဝင်စားစားကြည့်နေစဉ်အနောက်ဘက်ရှိတောထဲမှာအတန်တန်ကြားလိုက်ရတာကြောင့်ဖြတ်ခနဲလှည့်ကြည့်လိုက်တဲ့အခါနေရောင်ကြီးတွေထိုးကျနေတဲ့တစ်ချုံတစ်ချုံအတွက်မှာနေရဲနေတဲ့မျက်လုံးပြူးပြူးကြီးနှလုံးကိုအရင်မြင်လိုက်ရတယ်။အမတ်တမဲမို့ကြောင်မိကြည့်နေစဉ်တစ်ချုံတွေနောက်ကနေတဖြည်းဖြည်းထရက်လာတဲ့လူဝင်နေကြီးရဲ့ကိုလုံးအပေါ်ပိုင်းကိုလည်းလှမ်းမြရယ်လူဝင်နေကြီးကတာမန်လူထက်နှစ်ဆခံမြင်ပြီးကိုလုံးကိုထဲကလည်းကြီးမာထွားကြိုင်လာရယ်သူတို့ကိုမျက်လုံးပြူးပြူးကြီးရင်နဲ့လှမ်းကြည့်နေရမှာပဲသူ့ရဲ့ရင်ပတ်ကြီးကိုလက်ကြီးနှစ်ဖက်နဲ့ပြန်ပြန်ညာပြန်ထုရဲစူးစူးဝါဝါအော်ဟင်းနေရယ်အဲ့လိုအော်နေရမှာသူ့ရဲ့ရင်ပတ်ကိုလက်ကြီးနှစ်ဖက်နဲ့ထုနေရတဘုံဘုံမြည်တန်ကြီးကိုလည်းအတိုင်သာကြနေရယ်အဲ့ချိန်မှာပဲနေမောင်ကတနက်နဲ့ပြစ်ဖို့ထိုးချိန်လိုက်ရဥပန်ကောင်းကလည်းတနက်ပြောင်းကိုဆွဲဖယ်လိုက်တယ်။မပြည့်တဲ့နေမှာသူကြည့်ရတာတို့ရံမှုတင်ပုံမရဘူး။တခုခုကိုမကြည့်မနဲ့နဲ့ပြောနေတဲ့ပုံမျိုးပေါ်နေတယ်။သူပါလုံးမလဲဆိုတာအသာကြည့်နေလိုက်။တို့ရံမှုမဲ့ပုံပေါ်မှာပဲစော်တန်တဲ့ဆိုတာပေါ့။အဲ့လိုပြောလိုက်တာကြောင့်နေမှာမပြည့်ဖဲနေလိုက်တယ်။လူဝင်နေကြီးကအနေငယ်ကြတဲ့အထိသူ့ရင်ပတ်ကြီးကိုလက်သီးဆုပ်တွေနဲ့ထူလိုက်။အော်လိုက်လုံနေရခဏကြာတော့တော်နဲ့ထဲမှာနောက်ထပ်အော်တန်တွေကိုဆက်တိုက်ကြိုင်လာရတယ်။အဲ့ဒီနောက်ထပ်ရောက်လာမဲ့ဇန်နဝါရီရမှာတို့ရံမှုမဲ့ကောင်တွေဖြစ်မယ်။ဒီကြဆိုဒါဆိုဒီကောင်ကြီးရောဘလို့လုပ်မလဲထားလိုက်ပေါ့သူကတို့ရံမမမဟုတ်ပဲမပြစ်ပါနဲ့မင်းတနည်းရပြစ်သက်ထားတဲ့လူဝင်နေရှိရဲ့တစ်ခေါက်ကိုပြန်သွားကြရအောင်ထားလိုက်ပေါ့သူကတို့ရံမူတာမှမဟုတ်ပဲမပြစ်ပါနဲ့မင်းတနည်းရပြစ်သက်ထားခဲ့တဲ့လူဝင်နေရှိရဲ့နေရာကိုတစ်ခေါက်သွားကြရအောင်အဲ့လိုပြောဆိုကအဲ့ဒီနေရာကနေလှည့်ထွက်ခဲ့ကြရင်နောက်ပတ်မှာကြံ့ရစ်ခဲ့တဲ့လူဝင်နေကြီးအော်တန်နဲ့တခြားလူဝင်နေရဲ့အော်တန်တွေကိုလည်းကောင်းကောင်းကြားနေရတယ်ဒီနေ့ကစိုးမူဆိုတဲ့မိန်းကလေးကိုကယ်ရင်လူဝင်ဒီတကောင်ကိုပြတ်တက်ခဲ့တဲ့နေရာကိုရောက်တဲ့အခါအဲ့ဒီနေရာမှာတွေ့ခွက်ကြီးတွေကိုသာတွေ့ရပြီးလူဝင်ဒီကြီးရဲ့အလောင်းကိုတော့မတွေ့ရဘူး။တည့်ရွက်တစ်ဖက်တွေပေါ်မှာကျနေတဲ့တွေ့ခွက်ကြီးတွေကမချောက်တွေ့ပဲအဲ့ဒီနေရာမှာရွှေကောင်တွေတဝဝနဲ့ဝိုင်းအောင်နေရာကိုလည်းတွေ့ရတယ်။မနေ့ကနေမောင်ပြတ်တက်ခဲ့တဲ့လူဝင်ဒီကြီးပဲရောက်သွားပြီလေ။အသက်မသေးသေးလို့များထထသွားရောသလား။မဟုတ်ဘူးကမနေ့ကပြတ်တက်ခဲ့တဲ့လူဝင်ဒီကြီးကမရှိတော့ဘူး။ညတော်ကဒုက္ကူပဝကနေပြစ်သွင်းထားတဲ့ခြေပြက်လက်ပြက်တွေမျက်လုံးတွေကအဲ့လိုဝင်ကြီးရဲ့ကိုခန္ဓာအစိတ်ပိုင်းတွေဖြစ်ပေါ်များတယ်။ဥပန်ကောင်ပြောပြနေစင်မှာပဲသူတို့ရဲ့နေရနေရာရဲ့ဘေးပတ်လည်ရှိတစ်တော်တွေအတွက်မှလှုပ်ရှားတန်းတွေကြားလိုက်ရပြီးမရှိမနှောက်မှာပဲတစ်ပင်နေနောက်ွယ်ကနေလူဝင်နေကြီး၄-၅ယောက်တပြိုင်နက်တည်းထွက်လာတော့ကိုမြင်လိုက်ရတယ်လေထွီထွီထူးထူးစဉ်းစားမနေတော့ပဲတနက်တွေနဲ့ပြစ်ကြရလေတော့တယ်။လူဝင်ကြီးရဲ့ထွက်လာတဲ့နေရာကမဝေးလာတာကြောင့်လဲတနက်တွေနဲ့ပြစ်ကြရင်မှာပဲလက်ကြီးတွေကိုဆန့်တမ်းပြီးစူးစူးဝါးဝါအော်ရင်နဲ့အနာကိုရောက်လာကြတယ်။လူတတိုင်းနဲ့လူဝင်တွေရဲ့အနီးကပ်တိုက်ပွဲကလည်းကြောက်စရာကောင်းလာရင်ဒ
อันนี้ก็มาตั้งแต่เนี่ยเจ้าคุยมาตาราจ้าถ้ากับป้าเองเนี่ยทุกคนใจใครไปไม่เลยเอ้ยอาจจะมันยาราจ้าบลูมาที่ยามูเล่ไม่ใช่เว้ยลูเวนี่เอ๋ก็บอกมาอ่ะไม่ใช่จริงๆใช่เนี่ยจ้าถ้าเนี่ยเขาลูเล่เนี่ยแล้วเนี่ยทูลูเล่มาป้าเอาเช่นเนี่ยนิมาโนไปมาไอ้ยี่เนี่ยสาบอยู่เนี่ยเว้ยลูเวนี่เอ๋ก็ตั้งแต่ก็เจ้าตาจ้าตั้งแต่กันท้าดูเล่มาตั้งแต่ดูก็ลูยูเว้ยไปมาเพียงอย่างใหญ่โตเพียใจไอ้เ
တာခြေတော်နှစ်ချောင်းကနေဆွဲပြီးတစ်ပင်နဲ့ကန်ရိုက်တာတွေနဲ့ရရဆက်ဆက်လက်တက်ပြကြရင်မိမောင်နဲ့ဥပန်ကောင်းတို့နှစ်ယောက်မှာသူတို့လက်ထဲမှာတနက်တွေကိုလူဝင်ရေလက်ကိုအယောင်မခံပဲအခွင့်ရေရတာနဲ့တကောင်ပြီးတကောင်ပြတ်တက်ကြလေတယ်။သူတို့နှစ်ယောက်ကိုင်းတဲ့46 rifle တနက်ကြီးစံထိမှန်တဲ့လူဝင်ရေလက်မခံနိုင်တော့ပဲနဲ့လဲလဲကြသွားကြလေတယ်။ဒီတော့မှအကြက်လာပြီးနှစ်ယောက်သားတက်ညီလက်ညီပြစ်ကြရလူဝင်နေကောင်တေဆုံးသွားတော့လဲကျန်လူဝင်ရေကလည်းတော်ရင်ကိုဝင်ပြေးသွားကြရင်မိမိတို့စီမှာတနက်တန်တွေကြာရကြခဏကြာတော့လဲတခြားဖွဲ့သားတွေရောက်လာကြရင်အချိန်နဲ့ငိန်သွားမှစစ်ဆေးကြည့်လိုက်တော့လူဝင်နေတကောင်တေဆုံးသွားပြီးသူတို့ဘက်မှာလူ3ယောက်တေဆုံးသွားရင်တနက်ချို့လဲရိုက်ချိုးဖျက်ဆီးခြင်းခံလိုက်ရရင်နောက်တော့တေဆုံးသွားသူတွေကိုအဲ့ဒီနေရာမှာပဲမြေမြုပ်တကြိုးပြီးမိမိတို့စခန်းကိုပြန်လာခဲ့ကြလေတယ်။ညောင်ပိုင်းချိန်ဖြစ်တာကြောင့်လရောင်ကကြောက်လဝါတောင်တဝိုက်ကိုကြည်ကြဲပါပါကြာစင်းနေတယ်။ပတ်ဝန်းကျင်တစ်ခုလုံးမှာလဲတိတ်ဆိတ်ငြိမ်သက်လျက်ရှိနေပြီးတခါတည်းမှာတော့မြင့်ငတ်တဲ့အော်တန်အစာရှာထွက်လာတဲ့တောကောင်ကြီးတွေရဲ့ဟိဟောက်မှန်ဖီတန်တွေလောက်သာကြာရတယ်။လမောတက်ချင်းရောက်တဲ့အခါလရောင်ကလည်းကြောက်လဝါကြီးပေါ်တက်တဲထိုးကြလာရ။ကြောက်လဝါကြီးရဲ့လက်ကလေးချောင်းမှထွက်လာတဲ့အရေးတစ်ခုကဂူပဝတက်တဲ့စီကိုထိုးကြနေတယ်။ရုတ်တရက်ကြည့်ရင်လဲလက်ချောင်းကြီးကဂူပဝကိုညွန်ပြနေရနဲ့လဲဒူလာပေးတယ်။အဲ့ဒီအချိန်မှာပဲဂူပဝမှာမဲမဲတရံတွေထွက်လာခဲ့တယ်။အဲ့ဒီတရံတွေကတခြားမဟုတ်ကိုယ်ထဲမှာခိုးအောင်နေတဲ့လူဝင်ကြီးတွေလည်းဖြစ်တယ်။လူဝင်ကြီးကလင်းငါကောင်ခန့်ရှိပြီးသူတို့ကမိမောင်တို့စခန်းချနေတဲ့ကူဘက်ကိုသွားကြရင်ကူဘဝနဲ့နေရဲ့နေရာကိုရောက်တဲ့အခါကြောက်တုံးကြောက်ခဲတစ်တုံးနေနဲ့ကူဘဝကိုလှမ်းပြကြရင်အနေငယ်ကြအောင်ပြစ်ပေမဲ့လည်းအတွင်းကဘလို့မှတုံ့ပြန်မှုမပြုံမှန်းသိတဲ့အခါတဖြည်းဖြည်းနဲ့လည်းအနာကိုတိုးကပ်သွားကြရင်အခုချိန်ထိကူထဲမှာတော့ဘလို့လှုပ်ရှားမှုမှမတွေ့ရသေးအတွင်းကလူတွေကတော့မော်မော်ပန်ပန်နဲ့အိပ်ပျော်နေကြဟန်လည်းရှိတယ်အဲ့ဒါကြောင့်လူဝင်နေကြီးတွေမှာတစားတစားရဲလာပြီးကြီးမားတဲ့ကြောက်တောင်တွေတစ်ခိုင်းတွေကိုကင်ဆောင်ပြီးဂူအတွင်းကိုရရဲတင်းတင်းဝင်သွားကြရင်သူတို့တွေဂူအတွင်းဝင်သွားတော့မှဂူပန်းဝတ်နဲ့မလန်ကန်မှာစောင့်ဆိုင်နေကြတဲ့မိမောင်တို့အဖွဲ့သားတွေထွက်လာကြရင်သူတို့လက်ထက်မှာလည်းတနတ်တွေအစင်းနဲ့ကင်ထားပြီးမိမောင်ကဂူပန်းဝတ်ကိုသွားပြီးမိုးမခတ်စခန်းမှာယူဆောင်လာတဲ့လက်ပစ်ပုံးတစ်လုံးကိုဖြုတ်ပြီးပြစ်သွင်းလိုက်တယ်။ဝုံကလုံးဆိုတဲ့လိုင်ကောင်းတန်ကြီးပေါ်ထွက်လာပြီးမရှိမနှောက်မှာပဲအထဲမှာဆူဆူညံ့ညံ့အတန်တွေကြာရတယ်မိကုံငွေတွေအလုံးလိုက်အပြင်ကိုထွက်လာပြီးအဲ့လိုပြစ်ထည့်ပြီးနေမောင်ကနောက်ဖက်နားမှာရှိတဲ့ကြောက်တုံးကြီးတုံးနှစ်ပေးကိုပြေကပ်ပြီးတနက်ကိုအစင်းတင်ပြင်ထားလိုက်တယ်။မကြမီဂူအတွင်းမှာလူဝင်ကြီးလေးကောင်အပြင်ကိုပြန်ထွက်လာတယ်။တတိုင်းတိုင်းဆိုပြီးတပြိုင်နက်တည်းပြစ်လိုက်တဲ့တနက်တန်တွေကလည်းစူညံစွာပေါ်လာလေတော့တယ်။ထွက်လာတဲ့တနက်တန်တွေကစူညံစွာပေါ်ထွက်လာတာနဲ့တည်းဂူထဲမှာထွက်လာတဲ့လူဝင်ကြီးတွေလည်းဖျို့ဖျဲနဲ့အလဲလဲအပြိုပြိုဖြစ်သွားလေတော့တယ်။တချို့မှာလဲဂူအတွင်းမှာတွေကလက်ပြပုံးမှန်ကတန်ရလလာဟန်ရှိပြီးအခုလိုအင်အားကောင်းတဲ့တနတ်တွေနဲ့ထိမှန်လိုက်တဲ့အခါမဟန်နိုင်တော့ပဲလဲကြသွားလေတော့တယ်။အဲ့ဒီခွင်ရည်ကိုအမိယာယူရာမိမောင်တို့ကလည်းရှေ့ကိုတိုးသွားပြီးချက်ကောင်နေရာတွေကိုတနတ်နဲ့ချိန်ပြီးအနီးကပ်ပြစ်ချလိုက်တဲ့အခါတရဝါကြီးလေးကောင်မှမဟန်နိုင်တော့ပဲလဲကြသေးဆုံးသွားလေတော့တယ်။အဲ့ဒီခါမှာဂူအတွင်းကိုဝင်ကြည့်တဲ့အခါဂူအတွင်းမှာလဲလက်ပြပုံးထမ်းကြောင့်လူဝင်ဒီတကောင်သေဆုံးနေရာကိုလည်းတွေ့ရတယ်။အဲ့ဒီထဲမှာမှလူဝင်ကြီးတွေကပါအပြင်ကိုဆွဲထုတ်လာပြီးအဲ့ဒီလူဝင်ကြီးအလောင်းတွေကိုကြောက်တောင်ဆုံးမှကြောက်တွင်ကိုပြစ်ချဖို့စီစဉ်နေကြ၏အဲ့ဒီလိုအလောင်းရှုံနေကြမှာပဲသူတို့ဖွဲ့နဲ့တူလိုက်လာတဲ့လူတယောက်ကတခြားသူတွေမယိမ်မိအောင်စခန်းကနေတိတ်တဆိတ်ထွက်ခွာသွားတာကိုတော့သူတို့တွေမမြင်လိုက်ကြပြီအဲ့ဒီလူကလည်းတခြားသူမဟုတ်ညင်ဆောင်ပဲဖြစ်တယ်ညင်ဆောင်ကအကြံနဲ့လိုက်လာသူပြပြီးအခွင့်အရေးကိုစောင့်နေသူလည်းဖြစ်တယ်အခုကကြောက်လဝါတောင်မှလက်ချောင်းကြီးညွှန်ပြတဲ့ကူပဝါကိုတွေ့ရပြီးအထဲမှာလည်းလူဝင်ကြီးရေမရှိတော့လို့သိရတဲ့အခါအဖွဲနဲ့ခွဲပြီးတယောက်တည်းအဲ့ဒီကူပဝါရှိရာကိုလာခဲ့ခြင်းဖြစ်တယ်။သူကစေးစရာတာခရရနဲ့လိုက်လာစဉ်ကလေးကကြောက်လဝါတောင်မှလက်ချောင်းကြီးအရေးကြတဲ့ကူပေါက်ထဲမှာအင်္ဂလိပ်တွေမြုံနှံထားခဲ့တဲ့ရန်နာတွေရှိတာကိုသိထားပြီးဖြစ်တာကြောင့်အဲ့ဒီရန်နာတွေကိုတယောက်တည်းယူပြီးထွက်ပြေးဖို့အကြံနဲ့လာခဲ့ခြင်းလည်းဖြစ်တယ်။အဲ့ဒီကူရှိရာကိုလည်းစောစောကလာရောက်အရေးကြခြင်းကအသေးချာမှတ်ထားတာကြောင့်လဲအလွယ်တကူဝင်ရောက်လာနိုင်လေတယ်။အပြင်မှာလင်းနေပေမဲ့လည်းဂူရဲ့အတွင်းပိုက်မှာကမှောင်နေပြီးသ
ตุสีมาแล้วในแต่มีแต่ละเต็มปาลาราจ้ากูด้วยไม่ก็แล้วทัวร์จีไรจ้ากูก็จอดแต่เชี่ยเลี้ยงเฮชิบีอดด้วยแล้วเดชเอามาหรอป้ามาไม่ดูยาบีอืมโหพ่อเลยสอดเท่าไรจ้าลูกวันนี้เราคงเล่าไปเท่เนี่ยเนี่ยสาวตบจ้าสาวจีไรไม่ยัยตุสีมาไก่เนี่ยจ้าตั้งแต่ละปาลาบีตุก้ามีอย่างก็อาบอยู่บีกูด้วยไม่ก็เวลาแค่เลยกูก้าจีไม่ยาวเลยเลยโปรเจลาเลยเลยเชียบีมีบ่มาเลยลูกวันนี้เชียร์เลยก็ด้วยใจยัย ไอ้ลูกเนี่ยด้วยไม่ตัวนี้ยาวเด็กค่ะอายุสุบายยาวนี่เลยลูกวันนี้นักการเงินเลยด้วยยาลีเลยไอ้ที่อยู่สุดเด็กก็ลูกเดียวเนี่ยเต็มท่าเดียวเจ้าของนี่ประมาณเต็มท้ายลูกวันนี้เนี่ยเส้นนี้ลูกเวทเตี้ยตุลุเต็มใจมาเปลี่ยนใจจ้าลามเดียวไอ้ลูกนี่ก็จอมเวลาเลยค่ะมีอย่างเอามาทุ่งเส้นในตะวันจีตะการเงินเลี้ยงยาเจ้าเที่ยงด้วยและเทมากันท่าในตะนาโกเลยก็อยากจะเปลี่ยนใจเชื่อมามีเนี่ยในตะวันจีก็จะทำให้ลูกวันจีตะการเลี้ย
ไอ้ราจังแต่เนี่ยสิลาบีอันนี้ก็โตตัวแค่ไหนไอ้ที่ข้ามาเนี่ยสาวตบบ่าวตัวเลยเนี่ยนี่ยาร์ลูเวนจิกาแต่สิลูเวนตะกำเข้าไปเจ้าดงก็ลูเวนตะนั้นทุเลาทารีเอเยอร์จีเล็บเชเปเลยฮู้โตว่าดีเอ๋งาตะเกะแต่สิลูเวนตะกำเทมิโอแล่นว่าไปไอ้ลูเตวีอันนี้ก็กระเบิดจีเดียค่ะไอ้เจ้าอยู่แต่ลูเวนจิกาแต่สิลูเวนเนี่ยถ้าดาวโปจีเนบีเยี่ยนี่เด็กกันเนี่ยจังเสียงยาลูเวนจีตะเพื่อเพื่อนเลยไอ้ลูเวนจี
ီပဲ။ဟင်အထဲသားဖို့လမ်းလည်းမရှိတော့ဘူး။ဟိုစည်းစရာပြောထားတဲ့ဒီကူထဲမှာရန်နာတွေရှိရဲဆိုတာဘယ်နေရာမှာရှိရမှာလဲ။ဟုတ်ရောဟုတ်ရဲ့လားမသိဘူး။တိုက်စာဖက်ရနားထောင်မှာဥษาရနုံနုံစည်းစာဖက်ရနားထောင်မှာယောဂါပြောင်းနုံနုံဆိုတဲ့စကားဆိုတော့ငါစည်းစရာပြောတာရောမဟုတ်တာရောအဟုတ်မှတ်နေရောသလားမသိဘူး။အဲ့လိုတယောက်တည်းတွင်ရင်အဲ့လိုဝင်ရုပ်ကြီးဘေးပက်ပက်လေးနေရာတွေကိုလိုက်ကြည့်ပေးမယ်လေ။ဘာမှအခြေအနေကမထူကြပေ။အဲ့လိုလိုက်ကြည့်နေစဉ်ဂုဏယံတနေရာမှာကြောက်သားပေါ်မှာထွင်ထားတဲ့စာချုပ်ကိုတွေ့ရတယ်။စာတွေကကြောက်သားပေါ်မှာထွင်ထားတာကြောင့်မညီမညာနဲ့အကျဉ်းစိတ်အကွာအဝေးကလည်းမညီပေ။ထွင်ထူထားတာကြပြီဖြစ်တာကြောင့်ဖုံတွေတက်နေပြီးဖုံတွေကတုတ်တယ်ပြီးမီးရောင်နဲ့ထိုးကဖက်ကြည့်လိုက်တော့အောက်ပါအတိုင်းတွေ့ရတယ်။လူဆိုတာဝင်တိုတက်တယ်။ရင်ကိုခွဲကြည့်ရင်ရတာတွေမလို့မလို့တာတွေနဲ့နာတာခံခန့်ရှိကြတယ်။ညာရှိတယ်လို့သာစဉ်းစားอยู่ပေါ့။ဖျားတဝက်လို့လူတဝက်စားအပယ်မလားကိုအဲ့လိုစာသားတွေလည်းဖြစ်လေတယ်။မြင့်ဆောင်မှာစာကိုတင်စာရှင်စာလောက်သာဖတ်တတ်သူမဟုတ်အဲ့ဒီစာတွေကိုဖတ်ပြီးအတိပယ်ကိုနားမလဲပြီ။အချိန်ချိန်ထပ်ဖတ်ကြည့်ရောလဲတန်ဝေကလင်ကားလို့လို့တရားစာလို့လို့ထင်မှန်းနေမိရဲ့။အဲ့ဒါကြောင့်စိတ်ပြက်လက်ပြက်နေပဲဂူအတွင်းကပြန်ပေါ်ပြန်လိုက်တာနဲ့သူ့ကိုယ်ဘောကိုအရေးမဲကြီးတစ်ခုတားလိုက်။ဟင်အလန့်တကြားနဲ့လှမ်းကြည့်လိုက်တော့အပြင်ဘက်ကနေအတွင်းကိုတလန်းချင်းဝင်လာတဲ့မေမေတရန်ကြီးကိုလှမ်းမြင်ရတယ်။သူ့လက်နေမီနဲ့ထိုးကြည့်တဲ့အခါကျမတ်ဖွယ်ရမျက်နှာအသွင်ပြင်းနဲ့လူဝင်ကြီးတကောင်ကိုလှမ်းမြင်ရတာကြောင့်လက်နေမီကိုဘေးချပြီးတနက်ကိုကောက်ကန်လိုက်တယ်။မြင်ဆောင်အတွက်ထွက်ပေါက်မရှိတော့ဘူး။ဂူလန်းတစ်လျှောက်လုံးလူဝင်ကြီးကပိတ်ထားတယ်လို့ဖြစ်နေတော့ကမထူတော့တာမို့တနက်မောင်ကိုဆွဲတင်ပြီးလှမ်းပြစ်တယ်။တနက်တန်ကလည်းဂူအတွင်းမှာဟိန်ထွက်သွားတယ်။တနက်ကြီးစံကလူဝင်ကြီးကိုထိဟန်ရှိပြီးနောက်ကိုအနေငယ်ရိုင်းသွားရင်ဒါပေမဲ့လည်းလေကြာမသွားပြီ။မောင်းတင်ပြီးတော့လည်းနောက်တစ်ချက်ထပ်ပြစ်တယ်။စောစောကလိုပဲနောက်ကိုအနေငယ်ရိုင်းရုံသာရိုင်းသွားပြီးရှေ့ကိုတိုးမြဲတိုးလာတော့တယ်။နောက်တော့မြင့်ဆောင်ကလည်းနောက်တစ်ချက်ထပ်ပြစ်တော့တနတ်ထဲမှာကြည်စံမရှိတော့ပြီ။တချောင်းချောင်းနဲ့အဲ့ဒီချိန်မှာပဲလူဝင်ကြီးကအနားကိုရောက်လာပြီးသူ့လက်ထဲမှာတနတ်ကိုဆွဲယူပြီးနန်းရံနဲ့ရိုက်ချိုးလိုက်တယ်။မြင့်ဆောင်ကြံ့ရမရတော့ပဲအပြင်ကိုပြေးထွက်ဖို့အတွက်ကြံခဲ့တယ်။ဒါကိုရိမ့်မရဲ့လူဝင်ကြီးကသူ့ကိုထွက်ပေါက်မပေးတော့ပဲလိုက်ဖမ်းနေတယ်။မြင့်ဆောင်ကလူဝင်ရုပ်ကြီးကိုပတ်ပြေးဖို့ကြံရအဲ့လိုပြေးဖို့ပြင်လိုက်စင်မှာပဲအမောင်နဲ့မှသူ့ခြေထောက်ကိုတစုံတစ်ခုကဖမ်းဆွဲလိုက်တယ်လို့ဖြစ်ကဘိုင်းကနေပြစ်လဲကျသွားတယ်။တကယ်တော့သူ့ခြေထောက်တစ်ဖက်ကလူဝင်ရုပ်ထုကြီးရဲ့ခြေထောက်တစ်ဖက်ကြားရဲကိုညှက်သွားကလဲကျသွားခြင်းလည်းဖြစ်တယ်။အဲ့ချိန်မှာပဲဒဏ်ရာရထားတဲ့လူဝင်ကြီးကအနီးကိုရောက်လာပြီးသူ့ကိုဆွဲယူလိုက်ကကျင်းလောင်စွာအော်ဟဲလိုက်တယ်။အဲ့နောက်မှာတော့မြင့်ဆောင်ရဲ့ဦးကောင်းကိုလက်နှစ်ဖက်နဲ့ဆုပ်ကိုင်ကဇက်ကိုချိုးလိုက်လေတော့တယ်။မြင့်ဆောင်ရဲ့အာကနေအော်တန်ကိုတော့အပြင်ကဘလို့မှမကြားနိုင်ကြတော့ပြီ။မိမောင်တို့တွေမှာလူဝင်နေကြီးတွေရဲ့အလောင်းကိုကြောက်ထဲပြစ်ချပြီးဂူဝမှာပဲမိဖို့တွေဖိုကနာကြတယ်။မိမိတို့အဖွဲ့သားတွေကိုစစ်ကြည့်ရကမြင့်ဆောင်ပြောင်းနေရကြအောင်အနီးဝန်းကျင်ကိုလိုက်ရှာတော့မတွေ့ရတာကြောင့်လဲတနေရာမှာအနေရနဲ့တွေ့နေပြီလားလို့လဲစိတ်ပူနေမိကြတယ်။အဲဒီကဥလူဆိုင်က "तू ဒီနေရာတဝိုက်မှာရှိတော့မယ်မထင်ဘူး။ကျောင်းလက်ဝါတောင်တနေရာမှာရှိရဲ့လူဝင်ကူတဲ့ကိုအရင်သွားနေရောပေါ့။ဟင်အဖဘလို့သိရလဲ
Jauh di tengah kau ngau di bawah. Tuah sendang yang apa? Kau wei miao ni sendang ngau wei ramam hoda. Oh, dah jauh. Tuah di pui ni lai lara tu mac jenis ye. Belu jenis apa? Di jauh la wadau ma. Ingli di leda ka yau tak ada yang nari si esra tu ti bang ya. Dah jauh le dia lai lara. Tu dua ane yang nari esra ti ane temen lai lara be. Tapi jauh la wadau ma. Ingli di leda ka yau ke yang nari si esra amma me bo. Jauh di ada lada. Eh, dengar amma me pi ma ba. Di lada jauh esra. Hau deh soi nama, dah cari dia yuda yau yau bawa apa ye? Mereka naik laut dengan dia dulu. Apa apa jauh di lobi orang nale? Mau yang lobi ni dah mele? Di kuliah mah, luar ni esin ya, betul apa yang mana? Kuliah pun mau jauh ni. Di ni ada wajib lah, betul mah melayu cakap. Tapi, ada khusyuk ni awak apa hati ya bo? Ulu sah, kau ni jai? Tapi ni tua caya. Aku tua lu ramai tenderu. Menapa ni muda cenglam tua maya mah? Pasang leba. Ada mah, beku bawa wajib mesra ada di nama. Tapi kalau yang nari sih esok nama, ni sama ayam tuan ni besar, tuan yang itu tuan yang makan bila, sembuhane. Tuhlo ye cenderung ni, tapi kalau yang nari sih ni nama tu sama tu nama u, ulu sah, si elak ejar ni ni. Ela cang, ini ni malu kongsi ame ejar ame, bilau yang sekarang jauh ni be cengkong cai. Mana lengan ni ya? Tuhlo sekarang cai ni ane, nengen wira ni asik ane, tanah tanah caya ni ni. Eh, berapa je tanah tanah ni balik? Di dalamnya mah, lenda kain ni na, doa doa kau ni ne, sesing ye doa lepoi bersih ye. Melayu musuh ibu cerita tanah tanya macam ni aula, bapa ibu cie, di tanah tanya ada mahu hilau, doa itu di luar tayar leme. Ayuh biar suka, mana bayang tercelo, ayuh kubang wa anak mabe cebok sah tau jabi, doa ni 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 lari kama, sekarang alam tengah, ayuh ni akan itu kejai. Jauh lewat tau, tanah ayau do, ni mumi teh dia jauh le, kita sah jai. Ayo sahni kama, si ni ni ka cara la cak, ni yang jigo memilih apa ni ni? Oh, di cengca mabe, ni ni ya cara la cak. Muda luma, ni yang jigo memilih ya no akap mabe. Ulu sah, si pusa apa la cak? Ayo apa ni ya mabe, ni pon dia cak ni dia ka, si ni ni cak tapi, ni yang jigo lelian sah apa la? Muda cak yau do, ni ni lomba ken tapi, tengkai tu cama ni yang jigo le thosen la? Ayo cara la ni yang jigo. Jangan bawa jauh lewat di bawah tu jalan ni ya. Ayat dia nak lemah tu jalan ni ini dia. Kita kuyak wago tu jalan ini. Ayatnya tu way malay. Tercakap kubau di leh sih. Ayat luhun kuwe. Baca so. Jom lagi datang. Alat tenar dua go seni jambi. Ayat kuasiya go seni dua jai. Tuh yau dua leh cemabe. Ni yang jika tipen tipian tu kune kue dua raja. Ni yang jika jam jau dua leh. Ayat luhun kubau way yau deka. Tuhlo luye dia mac cuko tanah tu betabi asam kain tabio, tercukar aku kudun kau wengai cai, kudun yau deka, yupi senjat pika tesong ni dia mian saulang kau ayen tu yabi, ateh kau samun tua deka, luwe yau di ani mac leca tesong ni de, luwe ni di dekang kau le tu cai, mian saulno luwe ni di leca ni tiap pia me, ho luwe di ale tu tanah ni pia lo tiap apa pia ni, amyo amyo pia ni cai, ni kau pia taja, kudun mac liyau ka atan ten si ni aja le. Layam nyala de, luwen yau jigo cibio le, jangan terobsesi cai. Aje mabe ni muka, kudun ka sari ko semen sasane, biar ne toka pergi ni le. Lu sura wento tade, jengo kweje ye, jarari malu, malu rari ne, nada kangkai si cai. Nyeri telo da senza yupo, payat terwalu, lu terwasa, abe malau. Aje sari le pade, uban kau kalle naya labi, aje sari ko semen sasa pergi ni le. Aje mabe. Tuduh ni ko ulu sange yau laya. Di sari ada banyak hari lepa. Ni mami laje, eh ada cuma tiwau. Sehingga biasa itu Inggris dua terlarang a, cuma dia yau panagai. Inggris dia ada kolabi, biasa itu tengkai ni suwaroli. Di kuda itu biasa itu tuan bebio. Atau nama ni alangko tanah ni biasa bebio, jauh dia biasa cai. Juga lo kengkang lo pakongu dah mami ada mesti kebu. Tapi di kuda mah yang nari tari ni ane, di luar yau di, betul tu kene sura apa mesti ubo. Ulu saya kangkap jaya, mesti bawa kue. Enam malam ni malu rile, naya masa rigo atat-atat panaya mabe, tujuan esalun rigo teripu milai. Esalun rika, acah esalun ini, nenge cebi hita jenai cete. Enaja, sabai ma ye mici esalun rigo teripu pelai teka, aku lule polali doi. Luwe jinti kue, jen nari sih. Payat walu, lu tua saba, ay lule pelai de. Hobi, di sa dai soye, ingli dua muke ye naga. Di luwen yau di, jempat tema si ni de, kui cik jaya. Ayo pia suka, luwen ji ye jempat wai ma lai lai cik ye ka, anwar ku go dua abi, ari anwar ku pergi cik lai dua ma,
အထက်မှာရွှေငွေရန်နာတွေကိုတွေ့ကြရတယ်။သူတို့တွေကဝမ်းတန်အားရနဲ့အဲ့ရန်နာတွေကိုအပြင်ထုတ်ချရကတတော်များများကလက်ဝယ်ရန်နာတွေလည်းဖြစ်တယ်။ဒိုးနဲ့ထိုက်လို့ဒိုးရတာပဲ။တခြားနေရာတွေလည်းတည်တည်ဆတ်ဆတ်ကြည့်ကြပါဦး။ပြောလိုက်တာကြောင့်လူဝင်ရုပ်တည်ရဲ့နေရာနှံကိုလိုက်လံရှာဖွေတဲ့အခါနောက်ဘက်ကျောက်တောင်နေရာမှာနောက်ထပ်အံဝတ်တစ်ခုကိုတွေ့ရပြန်တယ်။အဲ့ဒီထဲမှာတော့ဘုံးတွေလက်ပြဘုံးတွေနဲ့ပောက်ကွင်းစီနိုင်တဲ့လက်နက်ပစ္စည်းမျိုးစုံကိုလည်းတွေ့ကြရတယ်။အင်္ဂလိပ်တွေကသူတို့တွေထွက်ပြေးရောလက်နက်တွေရောရန်နာပစ္စည်းတွေရောဒီကူထဲမှာထည့်ထားခဲ့တာဖြစ်မယ်။နောက်မှအေးစစ်စစ်ရောက်မှလာယူဖို့စီစဉ်ရှိပုံရတယ်။ဘာပဲဖြစ်ဖြစ်ရန်နာပစ္စည်းတွေရောလက်နက်တွေရောရလိုက်တာတို့တွေအတွက်ကံကောင်းတာပေါ့။အဲ့လိုပြောဆိုနေစမှာပဲအပြစ်ဘက်ကတနတ်တန်တွေစူညံစွာကြားလိုက်ရတယ်။တနတ်တန်တွေကမိမိတို့ကိုပဝတ်မှာရောတခြားနေရာတွေကပါအဆင်မပြေကြနေရတယ်။ခဏကြာတော့အပြစ်ဘက်ကတယောက်ကလည်းအထဲကိုဝင်လာတယ်။ဘာဖြစ်ကြလဲဟဲ့ဂျပန်နေလိုက်လာပြီဆရာကြီး။သူတို့ကကူပဝတ်ဝိုင်းထားပြီးသူတို့တွေကစပြက်လို့ကျွန်တော်တွေကပြန်ပြစ်ရတာ။ငါထင်တဲ့အတိုင်းတော့မှန်းနေပြီပဲ။ဒီဂျပန်တွေသူတည်တနာလုပ်ငန်းကိုအကြောင်းပြပြီးတော့ရန်နာတွေလိုက်ရှာနေတာဖြစ်ရမယ်။ဘယ်လိုလုပ်မလဲဆရာကြီး။တို့နိုင်ငံရန်နာပစ္စည်းတွေကိုတော့သူတို့လက်ထဲဘင်းနီးနဲ့မှအပမခံနိုင်ဘူး။သူတို့ကမိတ်ဆွေလိုမဆက်ဆံရင်တော့အနာကတ်တို့အကက်ခံမနေနဲ့စော်သာစော်ကွာ။အဲ့လိုပြောလိုက်တဲ့အခါအဲ့လူကလည်းပြန်ထွက်သွားပြီးအပြင်ဘက်မှာတော့တနတ်တန်တွေအော်ဟစ်တန်တွေနဲ့ဆူညံလျက်ရှိနေတယ်။ဘယ်လိုလုပ်မလဲဒီမှာ။ဒီကောင်တွေကတော့သူတို့အလွတ်ပေးချင်မယ်မထင်ဘူး။ဒီရန်နာတွေကိုယူပြီးတို့တွေကိုရှင်းပြချင်တဲ့သဘောပဲ။ဒီတော့လေသူတေကိုသေးစော်ချတာပေါ့ဗျာ။အဲ့လိုပြောဆိုပြီးရန်နာပစ္စည်းတွေကိုကြော့ပေါ်ဤတလုံးထဲကိုဆူထဲကထိမ်မှပိတ်ချလိုက်တယ်။အဲ့ချိန်မှာပဲကူပဝါဘက်စီကနေလောင်ချလက်နက်တွေနဲ့ပြစ်ခတ်ရမှပေါ်ထွက်လာတဲ့ပောက်ကွဲတံမျိုးကိုလည်းကြားလိုက်ရတယ်။ဒီကောင်တွေမှာအဝိပြစ်လက်နက်ကြီးပါလာပုံရတယ်။ဘယ်လိုလုပ်မလဲ။တက်နိုင်သလောက်တော့ခံပြစ်ကြည့်ကြရသေးရပေါ့။မရတော့မှပဲတမျိုးကြံကြမယ်။ဆရာသူတို့တွေကလောင်ချရင်းနဲ့စောနေကြတာ။ကြားရင်တော့ခံနိုင်မယ်မထင်ဘူး။အပြင်ဝါဘက်မှာပြေးဝင်လာသူတွေထဲမှာတော့ဦးလူဆိုင်နဲ့စောမှုတို့မြေပိုးလည်းပါလာကြတယ်။ကျုပ်မှတ်မိတာတစ်ခုရှိရဲ့။ရန်နာတွေလာထားစင်တော့ကဒီကူထဲမှာတခြားကိုထွက်တဲ့ထွက်ပေါက်တစ်ပေါက်ရှိတယ်ဆိုလာပဲရှာကြည့်ကြပါလားအဲ့လိုပြောလိုက်တာကြောင့်ဂူတွင်းဘက်မှာအပေါက်ဖြစ်နိုင်တဲ့နေရာမှန်သမျှကိုလိုက်လံကြည့်ရှုနေကြတယ်။အဲ့ဒီချိန်မှာပဲအပြင်ဘက်မှာပြစ်ခတ်တန်တွေကလည်းဤတထန်နီလာတယ်။ဂူပါဝါမှာပောက်ခွဲတန်တွေအဆက်မပြတ်ကြားနေရပြီးဂူတစ်ခုလုံးမှလည်းတိမ်တိမ်တုံနေတော့တယ်။ခဏကြာတော့အော်ဟစ်ဆူညံတန်တွေကြားရပြီးကြီးစံတွေကအထဲကိုဝင်လာရကျောက်တုံးကျောက်ဆောင်တွေပင်နာမှာနေရာယူထားလိုက်ရတယ်။ဂျပန်တွေကလည်းဂူတွင်းကိုတော့အယံမဝင်ရဲကြပြီးဝင်လာတာနဲ့လေအတွင်းမှာပြစ်လိုက်တဲ့ကြီးစံတွေကပြစ်မလွဲဖြစ်နေရကြောင်းဝင်လာသူမှတ်သမျှကြီးစံမှန်ပြီးလဲကြသွားလေတော့တယ်။နေမောင်တို့တွေမှာကျောက်တုံးကျောက်ဆောင်နေနောက်နဲ့လူဝင်ကြီးနောက်မှာဝင်နေလို့သာတက်သားရရနေကြခြင်းဖြစ်တယ်။အဲ့လိုဝင်နေရမှာပဲဂူထဲဝင်လာတဲ့ရန်သူတွေကိုလည်းမလွတ်တမ်းပြစ်ချနိုင်တာကြောင့်ရန်သူတွေကလည်းအတွင်းကိုမဝင်ရဲပဲအပြင်ကနေလက်နက်ကြီးနဲ့သာပြင်နေတယ်။ခဏကြာတော့ဂူနေရာအနှံ့ပြားမှာမိရောက်တွေထားလာတော့တယ်။ဘယ်လိုလုပ်ကြမလဲပါကြရင်လွယ်ပါမလားမတက်နိုင်ဘူးမတည်ခင်တော့ခံချရမှာပဲအပေါက်လိုက်ရှာနေရလဲမတွေ့သေးဘူးထင်တယ်ဦးလူဆိုင်ကအထင်းနဲ့ပြောတာဆိုတော့ဟုတ်တယ်မဟုတ်မဲအခုထိတော့ဘယ်နေရာမှမတွေ့သေးဘူးအဲ့လိုပြောနေစဉ်အပြင်မှဝင်လာတဲ့လောင်ချာကြီးစံတကူလူဝင်ရုပ်ကြီးကိုလာရောက်ထိမှန်ရအယုတ်ကြီးလဲလှုပ်သွားလေတော့တယ်ဟင်ဒီကြောက်ရုပ်ကြီးကလှုပ်နေပါလားဝိုင်းတွန်းကြည့်အောင်အဲ့လိုပြောပြီးလူအင်အားနဲ့ဝိုင်းတွန်းတဲ့အခါတဖြည်းဖြည်းနဲ့လှုပ်လာတယ်ဆက်တွန်းကြည့်ရဲ့အခါဘေးကိုရွေ့သွားတယ်အဲ့ဒါကြောင့်အားရှိလာပြီးကျိုးစားပြီးတော့ဆက်တွန်းကြည့်လိုက်တဲ့အခါဘေးကိုအတော်ရွေ့သွားတော့အောက်ဘက်မှာအပေါက်ကြီးကိုတွေ့ရတယ်။ဦးလူဆိုင်ပြောတာမှန်နေဟိဒီမှာအောက်ကိုဆင်းတဲ့အပေါက်ကြီးကိုတွေ့ရပြီ။ဥပန်ကဝမ်းသာအားရအောင်ပြောလိုက်တယ်။မိနဲ့ထိုးကြည့်တဲ့အခါအောက်ဘက်ကိုဆင်းတဲ့ကြောက်လေကတိတိကိုလည်းတွေ့ရတယ်။အဲဒါကြောင့်မိမိလူတွေကိုခေါ်ပြီးအစီအစဉ်တွေကိုပြောပြလေတယ်။ဟေးဒီမှာတွေ့ရတဲ့လက်ပစ်ပုံတွေဒိုင်နမိုက်တွေကိုထုတ်ကြ။ပြီးရင်ဒီကူပဝါတဝိုက်မှာဒိုင်နမိုက်တွေကိုဆင်းထားခဲ့ကြ။ကျန်တာတွေကိုတော့ထည့်ယူလာခဲ့ကြ။အဲ့လိုပြောပြီးကြောက်လေကားတိုင်းအောက်ကိုဆင်းခဲ့ကြတယ်။ပေ20ခန်းအောက်ကိုရောက်တဲ့အခါမြေပြင်တနေရာကိုရောက်သွားတယ်။အတွင်မှာမောင်းနေရကြောင့်ဘယ်နေရာမျိုးရောက်သွားတာကိုမသိရပေမဲ့လည်းလှိုင်ကောင်းတစ်ခုတွင်ရောက်နေမှန်းတော့ခံမှန်းမိရဲ့။မလက်မကန်နေရာစီကရေစီးတံကိုကြားရပြီးမြေပြင်ပေါ်ကိုမိအောင်နဲ့ထိုးကြည့်ရကလက်ဖြံရိုးခြေဖြံရိုးတွေကိုတွေ့ရတယ်။လူအယိုးတော့မဟုတ်ပေ။လူရိုးထက်အလုံးရောအရွယ်စားပါကြီးတဲ့အယိုးတွေလည်းဖြစ်တယ်။ဒီမှာလည်းအဲ့ဒီရိုးတစ်ချောင်းကိုကောက်ယူပြီးအင်းကြီးတစ်ထည်နဲ့ပတ်ကားမိရှို့လိုက်တော့ပဝင်းကျင်ကိုလည်းအတန်တင်းမြင်နိုင်တဲ့မိတို့ဖြစ်သွားလေတော့တယ်။အဲဒီကမှသူတို့ရောက်နေတဲ့နေရာကတသွင်သွင်စီးနေတဲ့စံချောင်းတစ်ခုနဲ့မဝေးလာတဲ့နေရာမှာရောက်နေမှသိရလေတယ်။ဟုတ်ပြီ။ရေရထွက်ပေါက်ရှိတဲ့နေရာကိုစီးလေရှိရဆိုတော့ဒီရေစီးချောင်းတန်လိုက်သွားရင်တော့ထွက်ပေါက်ရှိတဲ့နေရာကိုရောက်မှာတော့သိကြရဲ။ဒါဖြစ်ရင်ရန်သူတွေနောက်ကနေဆင်းလိုက်မလားခဲ့အမြန်သွားကြဆိုဒီလောက်လည်းစိတ်မပူပါနဲ့ကွာ။ဒီကောင်တွေဂူထဲကိုလည်းမဝင်ရဲပါဘူး။တကယ်လို့ဝင်လာလို့ရှိရင်လဲဂူထဲရောက်ရင်ဒုထောင်ခဲ့တဲ့ဘုံတွေပေါက်ပြီးဒုက္ခတွေ့မှာပဲ။
เอ้ยลูกพี่สุก้าช่วงยุติอากูเซ็งเกจัยแล้วกูก็ตัวเจ็บีตอนนี้ยาวเด็กค่ะอายุสุดเดียวปนี้อากูตัวยาราจ้ามียาวเนี่ยเดชาที่เด็กค่ะลูเวนี่เดียอายุสุดเดียวเช่นเดียวกูเลยเอ้อไปยาตัวยาเลยเลยฮะลูเวนี่ยุ่งยังไงบ้างล่ะเฮ้ยแต่ลูเวนี่เดียไม่ว่าจะทำไงเสียเนี่ยเด็กอันนี้ตัวเจ้าใจเสียก็มียาวอย่างต่อจากเดิมลูเวนี่เยอะเลยตีได้ขามาตัวเต้นใจมาลาวิตีจ้าบงยาเลยเอ้ยลูกพี่สุก้าเนี่ยก็เนี่ยสั่งเลี้ยงชาวโตอันนี้เนี่ยเราจ้าเราเลยชีวิตวัววันนี้สิจ้าเนี่ยเดี๋ยวจะก่อนทว่าเปล่าเชียก็ยาวตาจ้าเลยเลยแต่แกเนาะตัวทว่าตัวเนี่ยจะก่อนทว่าเปล่าก็ลูเวนกูเปล่าเนี่ยเลยมาเวลาเนี่ยมาเชียตัวก็ไอ้เนี่ยก็เนี่ยทว่าไปลูเวนเปล่าเชียก็เรียกว่าส่วนเนี่ยนับประการเนี่ยเจนได้ตัวใจไอ้เนี่ยก็ยาวเด็กค่ะจะเป็นเนี่ยแล้วนะการท้าตัวเด็กค่ะลูเวนกูป้าก็เตจิเมจิพิคานียาโกเลมีเนียไอ้ตนนัตตันวิโกเลสุญญาสวาจานียาบีตุโรริกาลิวเดเนียริมาสังไซกาอาจารย์นี่ก็สังจีนิเซมาเบจะเป็นนี่ก้องสาวเนี่ยเพื่อกาตนนัตวิการมีกูดวงก็เวนตัวราโกเลแลมีไอ้กูป้าว่ามารอตนนัตการท้าตัวในยาวตรงยาวสังเพียเดตาจังเกย์ไอ้เจนี่ก็มีนอนิมากาทับยี่จวนเจเนสโอเวเน่แลนทูกังลาเรคอนดารุเนียโกคอบีกูป้าว่าชิยาโกลิวสวาตัวใจเจ้าตรงนี้ติเป็นเอกกาเกวอยู่วิไอ้เนี่ยก็ยาวเด็กค่ะนี่มองก็เลยเช็คคะแนนคงตรวจตัวบีแล้วนักการท้าตัวเดียวก็พิการไล่เจ้ไอ้เช่นนี้ก็มีเนาะจันนี่ก็เลยตั้งแต่ด้วยก็พิการพบพิการไล่จานเนี่ยจันนี่อาศัยก็ทั่วหลายทับยันจันแล้วเนี่ยแล้วแต่ชาวโลกเดียวก็เล่นอยู่ก็ที่มาบีจันเดียวก็รอเจ้าก็พาเวนตัวราจาแต่อันตอนนี้เลยเลี้ยจ้าตัวลีร้อยนี่มองก็ไล่เจ้าลูกก็เลยตั้งแต่ชาวลูกจะชอบพิการเลี้ยจ้าตัวบีตั้งแต่ก็พิการพบจูซานเนี่ยนิมังกาจ้าก็เสียทบีเลี้ยบิงก็เชื่อใจตัวมาเป็นยิ่งจ้าตัวเลยเนี่ยอาเชนี่เรียนยิ่งตัวเลยค่ะจ้าลูเรโก้เล็บยาบีคนละยาขณะจ้ารออุบันกาโนยาวไหลยาวลานี่เลยปาลาเรบงเนี่ยเล็บยาบงเนี่ยก็กูป้าวันเนี่ยจะทำยามยามาชาทาไลบีท่านนายสนิทใจเนี่ยก็มีโชว์ไลเจทีเด็กข้าเราไม่โน้ตเลยไปบอกว่าอุบันกาจีนัสสวายเยียวไลบีกูป้าวันเนี่ยมันแล้วมันก็มาชีเร่เจ้าตัวเนี่ยติดเป็นเนี่ยนามาเนี่ยอยู่ไรใจไอเชนมาเป็นกูดูมาเบียสิกาเนี่ยเจ้าท่านเนี่ยปอกเวทันวิโกเลยจ้าลายใหญ่อัตวิมาเลยนิมานุท่องท่าเกเรไม่รู้กันเลยปอกเวเลยบีอัตวิมาสาวนี่ตุริการอตั้งแต่วิโกกูบ่าวว่าชี้ยาโกเชิงลายใจกูดูไปมาทว่าหลานเอ็มมีกงวยเนี่ยดูสุสุเนี่ยเนี่ยอดันวิโกเลยจ้าลายใหญ่ขณะเราจ่ายค่ะอัตวิโกพิจารณาเลยเชิดันโชโกจ้าลายจ้านิมานุเลยกูบ่าวว่ามาชาท่าเอ็มไม่รู้โกเชิงบีตั้งแต่วิเนี่ยเจ้าลายใหญ่ปอกเวมูเลยพี่ปอลาลีดอยไอ้ปอกเวมูเลยจ้ากูป้าว่ามาเจ้าต้องเจ้าเคเรียบโยจาลาบีกูป้าว่าไปตัวลีรอยดาบเย่อัตวินปากาอัตันนี่เลยยิงแต่ตัวลีรอยชื่อหนาวยอไม่มีปงนี่ปอกดานเองอัตยาลุยรอกิสาริโกมิเทเนอันนี้เงี้ยจ้าเชนีสังจีเบียเมเลยมาทูจารอมาเบอัตเทวินตัวดูเด็กโออาลงตีส่งตัวบีโลดาอยู่สายเฉียบรอยไอ้ที่เชนมาเบติดต่อได้เดี๋ยวมาทัวร์ลายลุยเด็กโอเล่นยาราจ้าจีไลเด็กค่ะอุทาพงเชนข้างสาวเนมุมข้างติดต่อสักครั้งมามิมิโดลูเรพเชนยาริโกเลเนียร์อันนี้ก็ยาวเด็กค่ะเสมาตองยาลูจีอุปยันกติปายาลูจีอุปหันเจ้าตะลงยาลูจีอุปังคาเบกวิมยาลูนเมโซตุนเคเรกันยิมยาลูยาลูจีรัตตาสุตุโกบาตุยัยตุโรเนดูยาลูยาดาจูเลปาลายาอันน่าก็ยาวดอเลอุทาพงเชนก้าบลูเลกังเลอาทิตย์นี้ก้าวยังละก้าวมาเลยจะให้ชาไกเนจะเป็นพ่อยารอไอ้กูเรียาวเนบีงาตีบีบาบีกว่าตุรุวาตุติตนาลงเงาอาจารย์ปยาบีอ่ะตะคุกุเล่าดอเมสุราซอยยาเย่บีบาเลยกวีมยาวยาเย่าดอเลยทีเดจีอุตตะกะอาจารย์สมปยาปยาเรามาตุรุยาเย่จักกุตียาเราเลยท่านาจักกาลุยาตุรุโอสิยเนปัตเตเรลุวัชเดลุงเย่ลุเทนิจาราตุรุวาเจนารีนักกุไลเคจาราโอนิมานเนอุบันกาโนการอกวีมยาวเดจีเตตาปาลาโกเมโนเลอลงแอนออเนเรเอริกากวีมยาวเดจีกาจุกุถวมเลจาบานะเอเยอมองเยโนเนเจ้าอู้เนี่ยเจ้าอู้อัตเทมาบีพิเคราเรียวตั้งแต่บุไลลาลาบ้าไอ้ยังน้องว่ารอเจ้าตัวเดียวเราง่ะนั่นเสียสิท่าสุเรนดูเจ้าลูกตัวใครเนี่ยตั้งเล่ายาลาบ้าอะคุณตัวไม่ใช่หรอเจ้าตัวเดียวเราง่ะไอ้ยังลงมาเข้าดอกว่าอู้ประตูเว้นเว้นประตูเป๊ะทั่วทั่วช่วยตะก้าอู้เลยอันนี้เพื่อนท้าไล่ป้าบีช่วยยันหน้าเมียอู้เลยกวีมยังลูกมาขอรอเว้ยกันยิมยังลูกเว้ยยังขอบุตั้งมาไล่ป้าบีก้าวหน้าบ่ตัดจี้อ่ะทีลูกสุรเลยอารมณ์ก้าวหน้าบ่ไอ้น้องว่ารอเสมาตั้งยาตัวจี้กติปายาตัวจี้เจ้าตัวลงยาตัวจี้ลูกกันเลยตัวนี้จะมาดูข่าวเป็นนี่เลยบอลลูนี่ลูเวนี่เด็กก็เชื่อเล่นตัวเต็มไปอาจารย์เจสุเต็มจ้าวันวันพี่สุใจไอ้ลูกพี่เลยค่ะนี่มองก้าที่จะว่ายกันอ่ะแต่ที่รู้เท่านั้นล่ะบอลลูนี่มาหาป้าวมาเลเซียสักการ์เนี่ยโอ้ยอุตส่าห์ลูกเขาเลยตัวลูกจีบ้าแต่แกรอลูเวนจีลูกพี่เลยย่าไปโอ้เจ้าตัวขนาดกว่าจีจี
မျက်နှာပေါက်ကကြောက်စရာနဲ့ရရဆက်ဆက်လူတွေကိုလိုက်တန်နေရောဘလူးလိုချင်းမိရပေါ့ကွယ်တော်လူတွေကလူသားနဲ့တိရစ္ဆာန်တွေရဲ့အတောင်လုံးဝမစားပါဘူးတိတိတူနဲ့တိရတွေပဲစားတာဒီတော်လူတွေကခွန်အားကြီးတဲ့လောက်အသိဉာဏ်နဲ့လူလောက်နေပါရှိရဲ့တကယ်ဆိုရင်တော်လူတွေကဘသူကောမှရံမှုလည်းမရှိပဲသူ့မိသားစုနဲ့သူသူ့အဖွဲ့နဲ့သူအေးချမ်းချမ်းနေလို့ရှိရတဲ့တော်ဝါတွေပါဟင်ဒီလိုဖြစ်ရင်လူတွေကိုဘာကြောင့်ရရဆက်ဆက်လိုက်တန်နေရလဲကွယ်သူတို့တွေကမိသားစုပေါ်တန်ရွှန်စင်ကြီးတဲ့လောက်အဲ့ဒီမိသားစုတွေကိုနာကျင်အောင်ထိခိုက်အောင်ဒဏ်ရာရအောင်တရားလုံးမရင်တော့အညှို့ကြည့်တတ်တယ်ကလစားလေးခြေတက်တယ်သူတို့ကိုဒဏ်ရာအနာတရားဖြစ်အောင်လုပ်သွားရင်လဲအဲ့လူကိုမတွေ့တွေ့အောင်လိုက်ရှာပြီးကလစားခြေတက်ကြတယ်အခုဒီရိုးမာတွေမှာဖြစ်ခဲ့တဲ့ကိစ္စတွေကလည်းတောလူတွေကိုလူတွေကစပြီးအနေရပြုမိလို့မိဖို့မဆုံးဝုံးမဆုံးအနေရတွေပေါ်လာတာပါတခြားမကြည့်နဲ့စင်မတောင်ကမြင့်ဆောင်ကစီးစရာတွေနဲ့လမ်းပြလိုက်သွားရင်လူဝင်ဒီကောင်ကိုတက်တက်နဲ့ပြစ်ခဲ့တယ်ဒါကြောင့်လဲကြံနေလူဝင်ဒီကသူ့နောက်ကိုလိုက်လာရင်ရွာတွေကိုရောက်လာပြီးတော့လူတွေကိုလိုက်ပြီးအနေရပြုကြတာပါအော်ဒါကြောင့်ကိုမြင့်ဆောင်တယောက်တော်ရဲကပြန်ပြေးလာပြီးရတော့မှရွာမှာဆက်မနေရတော့ပဲမော်ဘီဘက်ထိဆင်းပြေးရတာသူ့အဖြစ်နဲ့သူကိုလူပဲဖြစ်ဖြစ်တိရိစ္ဆာန်ပဲဖြစ်ဖြစ်ကြီးငယ်ငယ်တည်းမဟုတ်ပါဘူးကို့ကိုနာကျင်ထိကြိုက်အောင်လုပ်မယ်ကို့မိသားစုကိုထိကြိုက်အောင်ပြိုကွဲအောင်လုပ်လိုက်ရင်အသက်ကိုပဓာနာမထားပဲရရဆက်ဆက်တုံ့ပြန်တိုက်ခိုက်ကြပါရဲ့အဲ့လိုနေမောင်ရှင်ပြတော့မှအားလုံးလည်းသဘောပေါက်သွားကြပြီးလူတယောက်မကောင်းမှုကြောင့်အပြစ်မဲ့တဲ့လူတွေအကြမ်းမဲ့တေးသေးပြက်စီကြောင့်အပြစ်မဲ့တဲ့လူဝင်ကြီးရဲ့လေမျိုးတုံလူမတဲတိတ်ကျဲပြက်စီမှုဖြစ်ကြတာကိုလည်းစိတ်မကောင်းဖြစ်ကြရဲ့အဲ့ဒီနောက်မှာတော့ဒီမောင်ကဂူထဲကရလာတဲ့ရန်နာတွေကိုဥထံပုံရှင်လက်ကိုအလိုက်တယ်ဥထံပုံရှင်ကလည်းရန်နာတွေကိုကြည့်ရင်မင်းတို့ဒီရန်နာတွေကိုဘယ်လိုရှာတွေ့ကြရလဲဂူထဲမှာတိုက်စာလို့လို့ဘာလို့လို့အညော့စာတခုတွေ့ရနဲ့အဲ့ဒီညော့တိုင်းလူဝင်ရုပ်ကြီးရဲ့ရင်ပတ်ထဲကနေရခဲ့ရအဲ့ဒီလူဝင်ရုပ်ကြီးဘယ်သူလောက်တာလို့ထင်လဲကျွန်တော်မသိဘူးဆရာကြီးအဲ့ဒီလူဝင်ရုပ်ကြီးရဲ့လက်ရရှင်ကတခြားတော့မဟုတ်ဘူးဟောဒီကဥလူဆိုင်ပေါ့ကွယ်ဥလူဆိုင်ဟုတ်လားဒီမောင်ရောဥပန်ကောင်းပါအံ့ဩသားကြရင်ဟုတ်တယ်ဥလူဆိုင်ဆိုတာတခြားတော့မဟုတ်ဘူးမင်းတို့နှစ်ယောက်ကိုအကူအညီပေးနိုင်မို့ငါလှုပ်ပေးလိုက်တဲ့ငါရဲ့မိတ်ဆွေတွေပဲဆရာကြီးရဲ့ကျွန်တော်တို့နားလည်အောင်လဲရှင်းပြပါအောင်ဒီလိုလေဥလူဆိုင်ကအင်္ဂလိပ်တွေရန်နာတွေလာဖွဲ့တော့သူပါပါလာခဲ့တယ်လူဝင်ရုပ်ထုကြီးကိုထုပြီးဂျန်နာတွေထဲတာသူတို့အဖွဲ့တွေပဲပြီးတော့မှအင်္ဂလိပ်တွေကပြစ်တက်ခဲ့ရအဲ့ဒီလိုတက်တော့အားလုံးတည်ပြီးသူတယောက်ကတော့ကန်ကောင်းထောက်မှပြီးအသက်မသေးပဲနဲ့ကြံနေခဲ့တယ်အင်္ဂလိပ်တွေထွက်သွားတော့မှကိုနေရံပေါ်မှာစာရင်ထွင်းတက်ခဲ့ရာဒါနဲ့တော့သူကအစတည်းကဒီเจ้าမျိုးဘာကြောင့်ဖွင့်မပြောခဲ့ရလဲဒါကလည်းငါ့ရဲ့အစီအစဉ်တွေပဲမင်းတို့အစွမ်းစာရင်ဘလောက်ရှိလဲသိကြလို့တမင်မပြောခိုင်းခဲ့ရာတက်လဲတက်နိုင်ပါပြီဆရာကြီးရဲ့ဓာတ်ထက်သူကရောဆရာကြီးကပဲထည့်ပေးလိုက်တာလားနေမောင်စောမှုဆိုတဲ့မိန်းကလေးကိုချီးရဲမေးလိုက်တယ်။သူကတော့ဥလူဆိုင်ရဲ့မြင့်မလေးအစ်စ်ပါရုပ်တိရှိအောင်လို့သူ့ကိုပါတမင်ထည့်ပေးလိုက်တာအဲဒီခါစောမှုဆိုတဲ့မိန်းကလေးကကျမရဲ့တက်ကိုခဲခဲ့တဲ့အကိုကိုလည်းကျေးဇူးတင်ပါတယ်အပြောင်းလဲနေစကားဆိုတဲ့မလိုပါဘူးညီမရဲ့တို့တွေကခီးသွားပေါ်သွားပတ်တွေပဲဒီလိုပဲကူညီရမှာပေါ့မင်းတို့မြေဖို့ရဲ့အကူအညီပေးမှုတွေကလည်းတို့အတွက်အများကြီးထောက်ပံ့ရပါတယ်အဲ့လိုနေမောင်ပြောလိုက်တယ်အဲ့ဒီကဥထံဖုန်ရှင်ကနေမောင်ရဲ့သူတို့မြေဖို့ကအရင်ကတော့အထက်ပိုင်းကတစ်တော်စခန်းတွေမှာနေကြတာအခုဒီကပြန်သွားရင်တော့တို့ရဲ့မိုးမခတစ်တော်စခန်းမှာပဲခေါ်ထားမလားလို့စိတ်ကူထားတယ်မကောင်းလားအဲ့လိုမေးတဲ့အခါဒီမောင်ကအဖြေမပေးခင်မှာပဲဥပန်ကောင်းကကြုံစီစီအမူအရနဲ့ကောင်းနေစရာကြီးကောင်းနေဒီစီစဉ်ကောင်းနေဒီမောင်လည်းအဝေးကြီးကိုသွားလဲစရာမလိုတော့ဘူးခုစခန်းထဲမှာနေဆိုတော့လေချင်ပတ်ချင်ရင်တော့ချိန်မရွေးသွားလဲလို့ရတာပေါ့ဟာအဘလည်းဗျာလူပြိုကြီးဒီမောင်ရဲ့မျက်နှာမထားတတ်တဲ့အမူအရနဲ့ရွက်ကိုရွက်ကန်ဖြစ်သွားတဲ့အမူအရကိုကြည့်ပြီးကြံဖွဲ့သားတွေကလည်းတဝါဝါတဟားဟားနဲ့ရီလိုက်ကြလေတော့တယ်ချစ်ပရိသတ်များရှင်အခုနားဆင်နေရတဲ့ဇလန်းလေးကိုပရိသတ်များအားလုံးလည်းကြိုက်မြတ်တတ်လိမ့်မယ်လို့ယုံကြည်မိပါတယ်။နောက်ရက်တွေမှာလည်းဘလိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာလေးတွေဇလန်းလေးတွေကိုတင်ဆက်ပေးအောင်မလဲဆိုတာစောင့်မျှော်နားဆင်ပေးကြပါဦးနော်။ A Story Entertainment Channel ကနေတင်ဆက်ပေးခဲ့တာတွေကိုအမြဲတမ်းနားဆင်ခြင်းနဲ့ဆိုရင်တော့ Channel လေးကို Like and Subscribe လေးလုပ်ထားပေးဖို့လည်းမမေ့ကြပါနဲ့နော်။